တမအရစွာတတ္တရဆောင်ခန်းကြီးတ္တအငရဲ့တ္တမှလေဒါဝိမင်းကြီးဒီအတက်ကြီးရင်ွေဩသောခအဝုချုံွေမနှွေးနိုင်တိုးဖြစ်ွေจွรတို့ကအသက်ပြိုသောကညာကိုအရှင်မင်းကြီးအဖို့ရှာပရစေသူဒီမင်းကြီးကိုခတ်စားွေပြုစုပါစေအရှင်မင်းကြီးကိုနှွေးစေခြင်းဟံရင်တွင်တော်၌အိပ်ပါစေဟုျောက်ကြ၏ သူတို့နေကြီးအစင်းလှသောအပြိုမှကူဤတွေလဖြီတလျှောက်လုံးတွင်ရှာ၍ရှုနေမျိုးသူအဘိ षेक ကိုတွေ့သည်ဖြင့်အထံတော်တို့ဆောင်ခဲ့ကြဤထိုမိမှသည်အလွန်အစင်းလှဤရှင်မြင်းကိုလည်းလှုပ်ချွေပြုစုလေဤတို့ရတွင်ရှင်မြင်းတိမ့်တော်မမှုအငေးငားမှ30ထို့နောက်ဟာခိတားအဒိုနိယားသည်ရှင်မြင်းလှုပ်မြီခုအကြံရှိလေ ကူကူချိမြှောက်၍ယထာမြန်းနှင့်မြင်းများကို၎င်းမိမိရှိ၌ပြည့်ရသောလူ90ကို၎င်းပြင်းစင်လေ၏ခမည်းတော်ကတင်သည့်အပေကြောင့်ဤတို့ပြုသည်နည်းဟုသူစိတ်နာအောင်တခါမျှမပြောစဘူထိုသူသည်အစင်းလဲအလွန်လှ၏အဘရှလုံငီလဲဖြစ်၏သူသည်စေရုရသားယောဘရေပရောဟိတ်အပြာတာနှင့်တိုင်ပင်၍ သူတို့သည်အဒိုနိယရဲ့ဘက်မှနေကြ၏ယေဘုဟိစာတုယောရဒတ်သားဗေနာယပရော့ဖက်နာတန်ရှိမိယေဤအစရှိသောဒါဝိဤမူကြီးမတ်ကြီးများမူကားအဒိုနိယဘက်သို့မဝင်ကြအဒိုနိယသည်အင်ယုန်ကေလမြို့နယ်အတွင်ဇောဟေလက်ၸောင်းနားမှသူနွားမှဆ[]{၍ဆူဖြိုးသောအကောင်တို့ကိုတတ်ပြီးလင် ရှေမ िय ္တံမိမိညီများနှင့်ရှေမ िय ္အီကျွံယူရာလူများအပေါင်းတို့ကိုခေါ်ဖိတ်လေ၏ပရောဖက်နာသန်ဗေနာယမူကြီးမကြီးမှဆတော်ညီရှောလမုန်ကိုကမခေါ်မဖိတ်အငရ၁၇မှ၂၀ထိုအခါနာသန်သည်ရှောလမုန်အမိဘာသေဘထံသို့သွား၍ဟာဂိအီတာအဒိုနိယားသည်ရှေမ िय ္လုက္ကျောင်းကိုချားပြီလော တို့အရှင်ဒါဝိဒ်ဒီမတိပါတကားယခုမှတင်းဤအသက်နှင့်ရှောလမုန်ဤအသက်ကိုချမ်းသာစေခြင်းဟာကျွန်ုပ်ဒီအကြံပေးပြရစေဒါဝိမိကြီးထံသို့ဝင်၍အိုအရှင်မင်းကြီးကိုရောကတင်းဤတန်ရှောလမုန်ဒီနာအရာ၌စိုးဆံ၍နန်းထိုင်ရမည်ဟုကိုရောချုပ်မအား쟁ဆိုးတော်မူပြီးမဟုတ်လောတို့ဖြင့်လင်အဒိုနိယားဒီအဘဲเจ้าစိုးဆံရပါသည်ဟုရှောက်လော သို့တော့အထံတော်၌ရှောက်ရှင်တွင်ကျွန်ုပ်တွင်၍တင်းဤစကားကိုထောက်မှီဟုအကျံပေးသည့်အတိုင်းဘာသေပ္ပသည့်ရှင်မြင်းရှိရာအခမ်းတဲသို့ဝင်လေ၏ရှင်မြင်းသည်အလုံးအို၍ညှုနေမျိုးသူအဘိဆက်သည့်လှုပ်ကျွေးလျက်နေ၏ဘာသေပ္ပသည့်ဥချ၍ရှင်မြင်းအားရှိခိုးလင်ရှင်မြင်းကအဘဲအလိုရှိသည်နည်းဟုမေးတော်မူ၏ဘာသေပ္ပကလည်းကြုံမှတခဲ ကိုရောကတည်ဤတားရှောလမုန်ဒီနာအရာ၌စိုးဆံ၍နန်းထိုင်ရမည်ဟုကိုရော၏ဘုရားသခင်ထာဝရဘုရားကိုတိုင်တ ị ၍ကိုရောချမအားခြင်းဆိုတော်မူပြီးယခုမှအဒိုနိယသည်စိုးဆံပါ၏ကိုရောအရှင်မင်းကြီးလဲတည်တော်မမူအဒိုနိယသည်တိုးနွားမှဆက်၍ဆူဖြိုးသောအကောင်များတို့ကိုတတ်ပြီးလင် မင်းကြီးဤတော်အပေါင်းတို့နှင့်တကွာရေပြ roh ိတ်အပြာတာဘိုလ်ချုပ်မင်းရွာဘဒုဂူခေါ်ဖိတ်ပါ၏ကိုရော့ဂျွန်ရှောလမုန်ကူကမခေါ်မဖိတ်ပါအိုးအရှင်မင်းကြီးကျွန်မအရှင်မင်းကြီးအရာ၌ဆိုးဆံ၍အဘဲတူသည်နန်းထိုင်ရမည်ကိုမိန်တော်မူမည်ဟုဤကြေလမျိုးသားအပေါင်းတို့သည်ကိုရော့ကူမျော်ကြည့်လျက်နေကြပါ၏ အငင်းစတေမံနစနေကနဲ့တိုးမဟုံးဂျမအရှင်မင်းကြီးဒီဘိုးတော်ဘီတော်တို့နှင့်အတူချင်းဆက်တော်မူသောအခါကျွန်တော်မနဲ့ပန်းရှောနှမုန်ဒီရာဇဂုဏ်ခံရတော်သူဖြစ်ပါလိမ့်မည်ဟုပြောလေ၏ထို့သောအထံတော်၌ရှောက်ဆင်တွင်ပရောဖက်နာသန်ဒီဝင်လေပရောဖက်နာသန်လာပါသည်ဟုရှောက်ကြ၏နာသန်ဒီလည်းရှေ့တော်သို့ရောက်တော်အခါဥချပြတ်ဝတ်လျေအိုးအရှင်မင်းကြီး ကူရောကံငှာအရာ၌အဒိုနိယဆိုးဆံ၍နန်းထိုင်ရမည်ဟုမိန်တော်မူသော်သူသည်ယင်းစင်းသွာ၍ဆူဖြိုးသောတိုးနွမ်းမြတ်တို့ကတက်ပြီးလျှင်မင်းကြီး၏တားတော်အပေါင်းတို့ကို၎င်းဘုံမြားနှင့်ရစ်ပရောခိတ်အပြံသားကို၎င်းခေါ်ဖိတ်ပါ၏ သူတို့ဒီအဒోနိယားရှေ့မှာစားတော့လေအဒోနိယားမင်းကြီးဒီအသက်တော်ရှင်စီတရီခုကျွေးကြော်လေယခုရှိကြပါ၏ကိုရောဂျွန်အကျွန်ုပ်ယေဘုဟိစာတုယောရဒတ်သားဘေနာယကိုရောဂျွန်ရှောလမွန်ဒုဂုကမခေါ်မဖိတ်ပါအရှင်မင်းကြီးအရာ၌အဘယ်သူနန်းထိုင်ရမည်ကိုကိုရောဂျွန်အားပြတော်မူမူပဲဤအမှုကိုအရှင်မင်းကြီးစီရင်တော်မူပြီးလောဟုလျှောက်လေ၏ အင်းင်းသယ်ရှိမှာ၄၀ဒုခဓာဝိမင်းကြီးကဘာတရှိပတ်ကိုခေါ်ခဲ့ပါဟုမိန့်တော်မူသည့်တိုင်ဘာတရှိပတ်သည်လာ၍ရှေ့တော်၌ရပ်နေ၏ရှင်မြင်ကလည်းငါအသက်ဝိညာဉ်ကိုခတ်သိမ်းသောဒုက္ခတေကကယ်နှုတ်တော်မူသောသာရတ်ဘုရားအသက်ရှင်တော်မူသည့်အတိုင်တင်းဤတာလျှောလုံ undi ငါအရာ၌ဆိုးဆံ၍ငါကိုယ်စား နန်းထိုင်ရမည်ဟုဣသေလအမျိုး၏ဖျားသခင်ဒါရုပီယောငါတိုင်တည်၍တင့်အားကျိန်ဆိုသည်နှင့်ယင်းငါပြုမည်ဟုတဖန်ကျိန်ဆိုတော်မူ၏ဘာဒရှိမသည်ဥချပြတ်ဝတ်လျေရှင်မင်းအားရှိကိုလျေအရှင်ဒါဝိမင်းကြီးသည်အသက်တော်အရှင်မြေရှင်စီတရီဟုမွဲ့ဆို၏ဒါဝိမင်းကြီးကလည်းယေဘရဟိဇာတို့ပရောဖက်နာသန် ຢອດຕະຕາປິນຍາຢາດູກໍຂໍໃຫ້바후ແມ່ນໍມະດີຕາຍຕ ુર ຸດີຊີດໍດູວິນລະຈະອີຊີມຽງກາແລເຕນໍອຊິນອີຈຸນຍານກູຂໍໄວງັດຕາຊໍລົມມຸງກູງາອີເມຍລາດໍບໍມາຊີ້ຊີແທກີຫົມຍູໂຕສ່ອງຕົວຈາລໍຢິບໂຣຮີໄຊາດູເນໂປເຟນາທັນດີທູມຍຸມມາເບດເດປີ້ໄວອີດຣີລາຊີມຽງອະຍານາຍຊີ້ມຍောက်ປີ້ຫຼິ တဘို့မဟုတ်၍ရွှွန်လဘူမင်းကြီးသည်အသက်တော်ရှင်စီတ ्री ဟုကြွေးကြော်ကြတော့ထိုနောက်တင်တို့လိုက်လျေငတ်သားသည်လာ၍နန်းထိုင်ရမည်ငှာကိုယ်စားရှင်ပြန်ဖြစ်ရမည်ထိုသူကိုဣဒရေလမင်းယူရမင်းအရာ၌ငာခန့်သားသည်ဟုမိန်တော်မူ၏ယောဒတ်တာပင်ရကအာမင်အရှင်မင်းကြီးကိုးွယ်တော်ဖျံသခင်သာရဖျားသည်လေထိုသူမိန်တော်မူပါစေသော အရာပြပြည်အရှင်မင်းကြီးဘက်မှရှိတော်မူသည့်နိတူရှောလမုန်ဘက်မှရှိတော်မူပါစေသောအရှင်မင်းကြီးဒါဝိဒ်ဤယာဆပလင်ထက်တာရောဤယာဆပလင်ဒီတာ၍ဘုံချီမိအကြောင်းစည်ရင်တော်မူပါစေသောဟုရှင်ဘင်ကိုပြန်လျှောက်လေ၏ထိုအခါယေဘုဟိုက်စာတုတ်ပရိုဖက်နာသန်ယောဒတ်တာဘေနာယခေရတိလူပေလတိလူတို့သည်ထွဲ့၍ရှောလမုန်ကိုဒါဝိမင်းကြီးဤ မြင့်လာပေါ်မှာစီးစေလေဂိဟိုလ်မျိုးတို့ဆောင်းတွားကြ၏ယေပရိုဟိဇာတို့သည်တဲရိုတဲကစီဘူးကိုယီ၍ရှောလမုန်ကိုဘိတ်သိပေးပြီးမှသူတို့သည်တဘိုးမှောက်၍ရှောလမုန်ချင်းသည်အသက်တော်ရှင်စေသတည်းဟုလူအပေါင်းတို့သည်ဟစ်ကြ၏လူအပေါင်းတို့သည်တီးမှုတ်လျက်နောက်တော်တို့လိုက်၍မြေကြီးကွဲမတတ်ရှိသည့်ဒိုင်းအောင်အလုံးဝမ်းမြောက်သောအပံကိုပြုကြ၏ အငယ်58မှ58အဒోနိယားနှင့်သူအပေါင်းဖော်တို့သည်စားသောက်ပွဲပြီသောအခါသူအတန်ကိုကြားချင်တပိုးမုတ်တန်ကိုရွာပကြားလျှင်တမျိုးလုံးအုပ်အုပ်ချက်ချက်ပြုတံကအဘယ်သို့နိဟုမေးစဉ်ပင်ယေဘရုဟိအပြာသားဤသားယောနတန်သည်လာလျှင်အဒోနိယားကဝင့်ပါသင်သည်လူကောင်းဖြစ်ပြီကောင်းသောဒရင်ကိုကြားပြောလိမ့်မည်ဟုဆိုလျှင်ယောနတန်ကအကယ်စင်စက်ငါတို့အရှင် ဒါဝိမင်းကြီးသည်ရှောလမုန်ကိုရှင်ဘရင်ရာ၌ခန့်ထားတော်မူပြီးရှင်ဘရင်သည်လည်းယေဘုဟိစာတုပရောဖက်နာသန်ယောဧဒတ်တာဘေနာယခီယတိလူပေလတိလူတို့ကိုရှောလမုန်နှင့်အတူဆေလွတ်တော်မူ၍မြင်လာတော်ပေါ်မှစီးစေကြပါပြီးယေဘုဟိစာတုနှင့်ပရောဖက်နာသန်တို့သည်ရှောလမုန်ကိုဂိဟောမြို့၌ယာဇဗိသိိပေးပါပြီး သူမျိုးမှာဝမ်းမြောက်စွာလာပြန်၍တမျိုးလုံးအိုးအိုးချဲ့ချဲ့သောအတံကိုကိုလိုချမ်းရပါ၏ရှောလမုန်ဒီလည်းရာဇပလင်တော်ပေါ်မှာထိုင်ပါ၏ရှင်မင်းဣကျွန်တို့ဒီလည်းဒို့အရှင်ဒါဝိမင်းကြီးကိုကောင်းချီးပေးခြင်းငှာတော်၍ဗျာဒခင်ဒီရှောလမုန်ဣနာမကိုခမည်းတော်ဣနာမထက်သာ၍ချီးမြှောက်တော်မူပါစေသောသူဤရာဇပလင်ကိုခမည်းတော်ဣရာဇပလင်ထက် တရွေဘုံကြီးမြေအကြောင်းစီရင်တော်မူပါစေသောခုလျှောက်လင်ရှင်မြင်းတီတလုံးတော်ပေါ်မှဥချလေငါသည်ကိုမျက်စိဖြင့်မြင်စေခြင်းကငါနန်းပေါ်မှထိုင်ရသောသူကိုယနေ့ပေးသနာတော်မူသောဣဒရိနာမြို့၏ရှင်မြင်းသာရတ်ဖရာဒီမိဂလာရှိတော်မူစေတည်းဟုမိန့်တော်မူခြင်းကိုအဒေါနိယအာပြန်လျှောက်လေ၏259 53 သူခားအဒိုနိယားနှင့်ပေါင်းဖော်သောလူအပေါင်းတို့သည်ကြောက်ရွံ့သဖြင့်ထား၍တယောက်တည်းရှာစီတွားကြ၏အဒိုနိယားသည်လည်းရှောလမုန်ကိုကြောက်သဖြင့်ထားတွား၍ရစ်ပလီဥချိုတို့ကို깟လျက်နေ၏အဒိုနိယားသည်ရှောလမုန်မိကြီးကိုကြောက်၍ရစ်ပလီဥချိုတို့ကို깟နေ ရှောလမုန်ကြီးဒီကျွန်တော်ကိုမကွက်မြင့်ပြီးအကြောင်းယနေ့ချိန်ဆတော်မူပါစေဟုဆိုချောင်းကိုရှောလမုန်အားလျှောက်ရတော်ရှောလမုန်ကသူဒီလူကောင်းဖြစ်ရင်စံကြီးတဲ့ပင်မြမြေတို့မကြရအပြည့်ရှိရင်အသေးခံရမည်ဟုအမိန်တော်ရှိ၍လူကိုစေလွတ်တဲ့ဖြင့်အဒိုနိယတ်ကိုရစ်ပလင်မှခေါ်ခဲ့တဲ့တိုင်းသူဒီလာ၍ရှောလမုန်ကြီးရှိမှဥချလေ၏ရှောလမုန်ကလည်းတည့်အိမ်တို့သွားလို့ဟု မိန်တော်မူ၏။ခံကြီးနှင့်အငဲတက်မှဆင့်နှင့်ဒါဝိဒ်၏အိဋ္ဌဆရောက်ရသောအချိန်ဤသောအခါဒါရိုရှောလမုန်ကိုပြဉ္ညာထားတော်မူディガンမြေကြီးသားအပေါင်းတို့ဤတောရံလမ်းတို့ငာတောရမည်တို့ဖြစ်၍အာယူလော့ရောက်ကြဤဂုံတတ္တိရှိလောဒါဝရဖျားသည်ငာအာဖြာတိပီတော်မူディガン တိတံမီဒီဒီစိတ်နှလုံးအကျွင့်မဲ့ငါရှိမှတမတရား၌ကျင်လေချင်းကမိမိတို့တွားရလန်းကိုသတိပြုလေဤခေလန်းနိုင်ငံရာဇပလင်ပေါ်မှာထိုင်ရသောတိအမျိုးမင်းယူမပြည့်ရဟုမိန်တော်မူသောစကားတော်တည်ဝိတင်းဒီပြုလေရာရာတွားလေရာ၌အောင်မြင်၏အကြောင်းတိပြားသခင်သာရတ်ပြားဤလန်းတော်တို့လိုက်၍ မောရှေဤပညတိကျမ်းလိုက်ပါတော့စည်ရင်ထုံးဖြဲ့ကျက်တက်တည်ခံကျက်ပညတိအရတော်တို့ကိုဆောင်လျှောက်စီခြင်းဟာမှားထားတော်မှုသောစကားကိုနားထောင်လောဇေရုရယာသားယွာဘသည်ငါ၌ပြုတော်မှုဤဒေလဘိုလ်ချုပ်နှစ်ပါးနေယဤသားအာပနရေတဤသားအာမတ၌ ပြူတော့အမှုဒီဟုသောသူတို့ကိုတတ်၍စစ်မတိုက်ဖဲစစ်အသွေးကိုတွန်းလောင်းသည်ဖြင့်မိမိဝတ်သောခန်းစီမိမိနင်းသောခြေနင်းတို့ကိုစစ်အသွင်းဖြင့်လူတော်အမှုကိုတင်တည်သည်ဖြစ်၍တင်၌ပညာရှိသည့်တိုင်စည်ရင်လေသပင်းဖြူသောထိုသူ၏ဥကုန်းကိုမရဏနိုင်ငံတို့ငြိမ်ဝတ်စွာမဆင်းဆေနှင့်ဂိလပြီသားဗန်စီနှင့်ဤသားတို့ကိုကချီးစပြု၍သပွေးတော်၌စသောလူစုတဲတို့ ဝင်စီလိုတင့်အကိုအမရှိလုံးကြောင့်ငါပြရတော့ခါသူတို့ဒီထို့တို့တော့ယေຊုကိုပြု၍ငါထံသို့လာကြ၏ငါသည်မဟာနေမြို့သို့တောသောနေ၌ငါ့ကိုကြံန်းစွာချိန်စေသောသူဗိယံမင်းအမျိုးဘာဟုရင်ယဝတာဂေရဤတာရှိမိသည်တင့်လဲ့၌ရှိ၏သူသည်ငါ့ကိုခီဥချိုပြုအပ်သောနှံယော်ဒန်မြစ်နားသို့လာသောအခါ တင်းငူငါမကွ့မြက်ဟုသာရဖျားကိုတိုင်တီပဲငါချင်းဆိုတော်လဲထိုသူကိုအပြစ်မရှိတော့သူကဲ့သို့မမှတ်ရပဲတင်ဒီလိမ္မာတော်သူဖြစ်၍သူ၌အဘယ်သို့စီရင်တဲ့သည့်ကိုတည်သည့်နှင့်ညီသဘင်းဖြူတော်ထိုသူဤကောင်းကိုအတေတက်ချင်းအဖြင့်မရဏနိုင်ငံတို့ဆင်းရဲလို့ဟုမှားထားတော်မူပြီမာဒဝိဒိ ဘုရုပိရိုတို့နှင့်အိပျော်၍ဒါဝိမြို့၌တင်းကြွခြင်းကိုခံတော်မူ၏ဟေဗျုန်မြို့၌9နှစ်เยรูซาเล็มမြို့၌33နှစ်မင်းပြု၍ဣသရေလနိုင်ငံကိုအနှစ်40စိုးစံတော်မူ၏ရှောလမုန်သည်ခမည်းတော်ဒါဝိ၏ယာဆပလင်ပုံမှထိုင်တော်မူ၍အာနာရောဒီအမည်တည်း၏အငယ်73မှ25 သူနေ ah ာဟာဂေဒာအဒိုနိယသည်ရှောလမုန်ဤမေရောဘာဒရှိဘတ်ထံသို့တွား၍ဘာဒရှိဘတ်ကတင်းဒီမိတ်ဆွေဖွဲ့လျက်လာတလို့ဟုမိလင်မိတ်ဆွေဖွဲ့လျက်လာပါ၏ပြောเสียသည်စုံတစ်ခုရှိပါသည်ဟုဆိုသောမေရောကပြောပါဟုပြန်ဆို၏အဒိုနိယကလည်းနိုင်ငံတော်သည်ကျွန်ုပ်လက်သို့ရောက်သည်ကို၎င်း ဤကြိလအမျိုးသားအပေါင်းတို့သည်ကျွန်ုပ်ကိုရှင်မြင်းအဖြစ်၌ချီးမြှောက်ခြင်းသည်အကြောင်းကို၎င်းမေတော်တိပါဟီထို့သောလင်နိုင်ငံတော်သည်ကျွန်ုပ်လက်မှလွေ၍ညီတော်လက်သို့ရောက်ပါပြီထို့သောထာဝရပြားအလိုတော်ရှိယခုမှသဇုံတခုသောစုကိုမေတော်၌တောင်းခြင်းပါဟီမငင်းပါနိဟုဆိုလင်မေတော်ကပြောပါဟုဆို၏ သူကလေရှောလမုမင်းကြီးဒီရှုနေမျိ म म ုးသူပြီးလျှက်ကိုကျွန်ုပ်အားပေးစားတော်မူမည်အကြောင်းရှောက်ပါတော့မင်းကြီးဒီမေရုတ်ကိုညင်းတော်မမူနိုင်ဟုဆိုလေတော့ဘာသေဘကကောင်းပြီးတင့်ဖို့နားတော်လျှောက်မိဟုဆိုပြီးမှအဒိုနိယအဖို့နားတော်လျှောက်အံ့သောငါရှောလမုမြည်ထံသို့တွားဤရှင်မြင်းဒီမေရုတ်ကိုခီးဥကျို့ပြုအပ်တော်ငါထား၍ဥချပြီးမှ ပလင်တော်ပေါ်မှာထိုင်တော်မူ၏မေရိုထိုင်ရာဘုစီ၏သူဒီလက်ရတော်ဘက်မှာထိုင်နေ၏ထိုအခါမေရိုကငယ်သောစုတန်းတခုကိုတောင်းကျင်သည့်ဖြစ်၍မငင်းပါနှင့်ဟုလျှောက်လင်ရှင်မြင်ကမိခင်တောင်းပါ چنانچہ မငင်းပါဟုမိန့်တော်မူ၏မေရိုကလည်းရှုနေမြို့သူအဘိဆက်ကိုနောင်တော်အဒိုနိယားအား ဘေဇရရမူပါဟုတောင်းလေတော့ရှောလမုန်မင်းကြီးကအဒေါနိယာဖို့ရှုနေမျိုးသူအပြီးရက်ကိုသာအပေးချောင်းတောင်းရသည်နီနိုင်ငံတော်ကိုလည်းသူ့အဖို့တောင်းပါလော့သူသည်ကျွန်ုပ်နောင်တော်ဖြစ်၏သူနှင့်ရှင်းပရိုဟိတ်အပြာသာဇေရုရအီတာဂျောဘာဖို့တောင်းပါလော့ဟုမေရွန်အားပြန်ပြောပြီးမှ တပင်းအဒေါနိယဒီထိုသို့တောင်းတော့မိမိအသက်သေးစေခြင်းခံမတောင်းမီလျှင်ဘရားခင်ဒီငါအာထိုမြတ်မကပြုတော်မူစေတည်းငါကိုမြဲမြံစေသည်ဖြင့်ငါခမည်းတော်ဒါဝိဤရာဇပလင်တော်ပေါ်မှာတည်ဝိဂရီတော်နှင့်အညီငါနေရန်နန်းတော်ကိုပေးတော်မူသောဒါဝိဒ်ဘရားအသက်ရှင်တော်မူသည့်အတိုင်းအဒေါနိယဒီယနေ့အသေးခံရမည်ဟုဒါဝိဒ်ဘရားကိုတိုင်တီး၍ ချင်းစုပြည်မှာယောရဒာသားဗေနေယ ாகு ဆေလွတ်၍အဒိုနိယာကိုသေအောင်လုပ်ကြံလေ၏။အငယ်၂၆မှ35ယေဘုဟိအပြာသားကိုလည်းရှင်မင်းခေါ်၍တင်သည်အနတုတ်မျိုးတင်ပိုင်သောမြည်သူတော်လော တင်ဒီအသေးခံတိုက်တော်လေးယခုငားမစီရင်အချောင်းမှုကသာဝရရှင်ဗျာသခင်၏တေတတော်ကိုငါခမည်းတော်ဒါဝိရှေမှထမ်းနေပြီငါခမည်းတော်စင်းရဲခံလေယာယာ၌တင်ဒီစင်းရဲခံလေပြီဟုမိန်တော်မူ၏သာဝရဗျာသည်အလိအမျိုးကိုအကြောင်းပြု၍ရှီလောမြို့၌မိန်တော်မူသောစကံပြည့်စုံပြီအကြောင်းရှောလမုန်သည် အပြာသားကိုသာရတ်ဖျားထံတော်၌ရစ်ပရောဟိတ်မဖြစ်စေခြင်းကနှင်းထုပ်တော်မူ၏ယောဘမူကားအဘရှလုံနောက်သို့မလိုက်တော်လေအဒోနိယားနောက်သို့လိုက်တော်သူဖြစ်၍ထိုတဲ့င်းကိုကြားတော်အခါသာရတ်ဖျားဤတဲတော်သို့ပြည်၍ရစ်ပလင်ဥဂျိုတို့ကို깟နှင့်၏ယောဘသည်သာရတ်ဖျားဤတဲတော်သို့ပြေးပါ၏ရစ်ပလင်နားမှရှိပါသည်ဟုရှောလမုန်ကြီးအားပြောတော်အခါယောဘကိုလှုပ်ကြံလို့ဟု ယောတတပင်ရကုစေလွတ်တော်မူ၏ဘေနရသည်သာရပြည့်တဲတော်သို့တဝ၍ရှင်မြေခေါ်တော်မူသည်ဟုဆိုလင်ယောဘကငါမတော်ဤအရမအသေးခံမိဟုဆို၏ဘေနရကလည်းယောဘသည်ဤသို့ပြံပြောပါ၏ဟုနားတော်လျှောက်လေသောရှင်မြေကအပြစ်မရှိသောသူဤအတက်ကယောဘတတ်သောအပြစ်နှင့် နာမဆွေငှအဆွေမျိုးကင်းစင်မိအကြောင်းတုစကားအတိုင်းပြုလို့တုကိုလောက်ချံ၍တင်းကြောလို့သူဒီမိမိထက်သာ၍ဖြောက်မှောက်ကောင်းမြတ်တော်သူဤဂရိလာဘူဂျုနေရီသားအာဘနာနှင့်ယူဒာဘူဂျု ရေဒိုင်တံအာမတာကိုမခီးတော့ဒါဝိမတိပဲတိုက်၍ဓာနဲ့တတ်တော့အပြစ်ကိုဒါဝရဖျားဒီသူဤခေါင်းပေါ်သို့တဲ့ရောက်စေတော်မူမီထိုသူတို့အသွေးဒီရွာဘကောင်းတာမည်တို့ဤခေါင်းပေါ်မှာအစင်တဲ့ရောက်ပါစေဒါဝိနှင့်သူဤဆွေတော်မျိုးတော်နန်းတော်ရာဇပလင်တော်၌ခေါရဖျားပြီးတော်မူသောငြိမ်ွက်ချင်းအမည်တဲ့ရောက်ပါစေဟု မိန်တော်မူသည့်တိုင်ရောရတ္တာဘေနာရတိတွားပြီလင်ယောဘကူတိုက်တက်၍တောရယောဘနေရအိမ်၌တင်းချိုလေ၏ဘိုလ်ချုပ်ယောဘအာ၌ရောရတ္တာပေနရာကို၎င်းအပြာတာအာ၌ရစ်ရောဟိစာတုကို၎င်းရှင်မြင်ခံထာတော်မူ၏36မှ56တပန်းရှင်မြင်သည်ရှိမိကိုခေါ်ပြီလင် သင်သည်ယေရုရှလင်မြို့တည်းမှအင်္ကူဆောက်၍နေရမည်မြို့ပြင်သို့ထွက်၍အပေရက်ကိုမြတ်မတော်နှင့်မြို့ပြင်သို့ထွက်၍ခေရုန်ချောင်းကိုကုလင်ကုသောနေ၌အသေးသက်ချင်းကိုအမှန်ခံရမည်ဟုတတိနှင့်မှတ်လောသင်အသွေးသည်သင်ကောင်းပေါ်မှာတဲ့ရောက်စေဟုမိန်တော်မူသောရှမိကအမိန်တော်ကောင်းမှီအရှင်မင်းကြီးမိန်တော်မူသည့်အတိုင်းကိုရော့ဂျွန်ပြုပါမည်ဟုပြန်လျှောက်၍ เยรูซาเล็มမျိုး၌ကြာမြင့်စွာနေလေ၏။တို့အရတွင်သုံးနှစ်လွန်သောအခါရှီမိอีกဂျောနှစ်ယောက်တို့သည်ဃာတမင်းကြီးမခာတာအခိတ်ထံသို့ပြေး၍ဃာတမျိုး၌ရှိចောင်းကိုရှီမိသည်ကြားလေတော့ထား၍မြဲကိုကုန်ဤတင်ပြလျှင်ဂျွန်တို့ကိုရှာအပ်သောအခါဃာတမျိုးအခိတ်ထံသို့တွား၍ဂျွန်တို့ကိုခေါ်လေ၏။ထို့သို့ရှီမိသည်เยรูซเล็มမြို့မှ ကတာမြို့တို့တွားွေပြန်လာကြောင်းကိုရှောလမွေမင်းကြ ए, ီးကြားလေတော့ရှိမိကိုခေါ်ပြီးလင်းဒီမျိုးပြင်းတို့ထွဲ့၍အခြားတပါသောအ얏တို့တွားလင်တွားသောနေ၌အသေးသက်ချင်းအမှန်ခံရမိကိုတတိနှင့်မှတ်လို့ဟုဒါရတ်ဖျားကိုတိုင်တီလျက်တင့်ကိုငားချင်းဆူစီ၍တတိပေးသည်မဟုတ်လို့ သင်ကလေကျွန်တော်ကြဲတော့အမိန်တော်ကောင်းပါသည်ဟုဝန်ခံသည်မဟုတ်လို့တို့ဖြစ်၍ဒါရတ်ဖျားဤတစ္ဆာတို့ကို၎င်းငာမာထားသောပညာကို၎င်းအပေကျုံမဆောင်တည်းဟူမိန့်တော်မူပြီမှတဖန်တင်သည်ကိုနှစ်တည်းတည်းအတိုင်းငါခီးတော်ဒါဝိ၌ပြုဘူးသောဒူးရိုက်ရှိသမြတ်ကိုတင်သည့်ဤတင်ဤဒူးရိုက်အပြစ်ကိုဒါရတ်ဖျားသည်တင့်ကောင်းပေါ်သို့ရောက်စေတော်မူ၏ရှောလမုမင်းကြီးသည် မင်္ဂလာရှိ၍ဒါဝိအီရာဇပလင်တော်တီထာဝရပြားရှိတော်၌အစဉ်အမြဲတည်ပါစေသတည်းဟုမိန်တော်မူပြီလင်ရောရတတ်တာဘေနာရတိအမိန်တော်ကိုခံ၍ပြင်တို့ထွက်ပြီလင်ရှိမိကိုသေးအောင်လောက်ကြံနေ၏ထို့သောနိုင်ငံတော်တီလျှောမှုလက်၌တည်၏ခံကြီးတုံးအငယ်တက်မှ၄ ရှောလမုန်ဒီအေဂုတ်ထုဘာရော့ဘီရင်နဲ့မိတ်ဆွေဖွဲ့လျက်သမိရောနေစုံဖဲ့၍နန်းတော်ဗိမာန်တော်ယေရုရှလင်မြို့ယိုးကိုမပြီမီတိုင်အောင်ဒါဝိမြို့၌နေရန်ပြီတော်မူ၏ထိုကာလ၌ထာရဘရား၏နာမတော်အဖို့အင်းတော်ကိုမတီးသေးသောကြောင့်လူများတို့သည်မြင့်သောအယက်တို့၌ရစ်ပူသောတက်ကြ၏ရှောလမုန်ဒီထာရဘရားကိုချီး၍ ကမီရိုဒါဝေဤစီရင်ချက်တို့ကစောင်းလျှောက်တတ်ဤတို့အရတွင်မြင့်သောအရတ်တို့၌ရစ်ပူဇော်၍နန္ဒဘောင်ကူမီးရှို့ဤတျန်ယောခာရှင်မြင်းသည်ရစ်ပူဇော်ခြင်းငှာအလုံးမြင့်မြတ်သောအရတ်ဤဟုသောခီးဘောင်မျိုးတို့တွား၍ထိုရစ်ပလင်ဘောင်မှာမီးရှို့ရာရစ်တထံကိုပူဇော်လေ၏။အငယ်ငါးမှ၅ သူမြို့၌ထာရပရားသည်ညအခါအိမ်မက်တွင်ရှောလမုန်အားထင်ရှားလျက်ငါပေးရမည်စုကိုတောင်းလို့ဟုဘုရားသခင်မိန့်တော်မူ၏ရှောလမုန်ကလည်းကိုရောဣဇုန်အကျွန်ုပ်၏အဖဒါဝိဒ်၏ရှေ့တော်၌သဘောဖြောက်၍တမန်တရားဖြောက်မှတ်ခြင်းတရားအတန်ကြင့်တီးညင့်၏သူ၌များစွာသောကြီးစုကိုပြုတော်မူပြီးယင်းတွင်ရှိသည့်အတန် တူဤယာဇပလင်မမှာထန်ရသောတအားကိုသူ့အားဘေးတနာတော်မူသည်။ဖြင့်သူ့အဖို့ယေရှုတရားကိုဆောက်ရှောက်တော်မူပြီးယခုမှအကျွန်ုပ်ဤဖျားသခင်သာရပ္ျာကိုရွဂျွန်ကိုအဖဒါဝိဤကိုစံရှင်မြင်းအရာ၌ခံထမ်းတော်မူပြီးတို့ရတွင်ကျွန်ုပ်သည်သူငယ်ဖြစ်ပါ၏ထွဲဝင်ချင်းဟံမတတ်နိုင်ပါရွေးချယ်တော်မူ၍အရင်အတွက်အားဖြင့် အတိုင်းမတိများပြားစွာသောကိုရိုအီလူမျိုးကြီးအလယ်၌ကိုရော့ဂျွန်ရှိပါ၏။တို့ဖြစ်၍ကိုရော့ဂျွန်သည်ကိုရိုအီလူတို့ကိုတရားစီရင်နိုင်ပြီအကြောင်းကောင်းမကောင်းကိုပိုင်းခြား၍တိတတ်သောဉာဏ်ကိုပေးသနားတော်မူပါ။ဤမျှလောက်များစွာသောကိုရိုအီလူတို့ကိုအဘဲသူသည်ကိုလိုလျောက်တရားစီရင်နိုင်ပါမည်။ဤခုတောင်းလျှောက်၏။ထို့သောရှောလမှုတောင်းလျှောက်သော ပတနဇဂါကိုထရပြာဒီနှစ်တက်တော်မူ၏ဘုရားရှင်ကလည်းတင်သည်တာရှည်သောအသက်ကိုမတောင်းစီးစင်ကိုလည်းမတောင်းရန်သူတို့၏အသက်ကိုလည်းမတောင်းတရားစီရင်ငန်းတတ်နိုင်သောညံကိုသာကုအဖို့တောင်းလျှောက်သောကြောင့်တင်တောင်းလျှောက်သည့်အတိုင်းငာပေး၏ရှေးကာလ၌တင်နှင့်တူသောဒုတိယမျက်မဖြစ်နောက်ကာလ၌မဖြစ်နိုင်အောင်ညံပညာနှင့်ပြည့်စုံသောစိတ်ဝိညာဉ်ကို သင်အားနာပီထမလာပါတင့်နဲ့တူသောရှင်မြေတယောက်ကိုမြတ်တင့်လက်ထက်နိုင်မရှိစေခြင်းကသင်မတောင်းသောစုစီးစင်ဥ္စာဂုံတရေကိုငါပီတင့်ပတ်တဝီကျင်ဒီတိုင်ငါလန်းတို့လိုက်၍ငါစီင်ချက်ပြဉ ्ञ တရားတို့ကိုဆောက်လျှောက်လင်တာရှိသောအသက်ကိုယ်လေငါပေးမိဟုမိတ်တော်မူ၏ရှောလမုန်ဒီနိုး၍အိမ်မက်ဖြစ်မှန်းကိုသိ၏တဖန်ယေရုရှလင်မြို့သို့တွား၍ ဒါဥရပြားဤပရိဉ္ချင်တေတ္တာတော်ရှိမှရက်လေမိရှုရာရစ်မေတ္တာရာရစ်တို့ကိုပူဇော်၍ကျွန်းအပေါင်းတို့အဖို့ပွဲကိုစီရင်တော်မူ၏အငယ်66မှ28ထိုအခါပြိတ္တဆာမိမ့်မနှစ်ယောက်ဒီလာ၍ရှေ့တော်၌ရက်လေမိမ့်မတစ်ယောက်က"အိုရှင်ကျွန်တော်မနဲ့ဤမိမ့်မဒီတိန်ဒီနေကြပါ၏တိန်ဒီနေလျှက်ကျွန်တော်မသည်သားမျက်နာကိုမြင်ပါ၏" တုံးရဲ့လုံမတဖန်းဤမိမ့်မသည်တန်းမြေနာကိုမြင်ပါဤထိုအေ၌အဘဲဧသည်မြတ်မရှိသူနှင့်ကျွန်တော်မနှစ်ယောက်ဒီသာရှိပါဤဤမိမ့်မသည်ညအခါမိမိတန်းငယ်ကိုဖိ၍အိမ်မီသောကြောင့်တန်းငယ်သေးပါဤတန်းကောင်းရ၌သူသည်ထား၍ကျွန်တော်မအိပ်ပျော်စဉ်အခါကျွန်တော်မတန်းငယ်ကိုယူ၍မိမိရင်ခွေ၌ထားပါဤ တွင်တားငယ်အသေးကောင်းမှုကကျွန်မဤရင်ွယ်၌ထားပါဤနာနှင့်အချိန်၌ကျွန်တော်မဒီတားငယ်ကိုနှုတ်တိုက်မိထသောအခါတားငယ်သည်တေလျဖြစ်ပါဤတို့ရတွင်ကျွန်တော်မဒီတေသောသူငယ်ကိုစေ့စေ့ကြီးရှုသောအခါကျွန်တော်မဖွမ်းမြင်သောတားမဟုတ်ပါဟုရှောက်ဤအခြားသောမိမကလည်းမဟုတ်ဘူးအသက်ရှင်သောသူငယ်သည်ငါသာငတေသောသူငယ်သည် ရိဟိတံဖြစ်သည့်ဟုညင်းလေ၏အရင်မိမ့်မကလည်းထို့သောမဟုတ်တေသောသူငယ်သည်တင်ဤသားအသက်ရှင်သောသူငယ်သည်ငါသားဖြစ်၏ဟုဆိုလေ၏ထို့သောရှိတော်၌ရှောက်စုကြလင်ရှင်မြင်ကားမိမ့်မတယောက်ကအသက်ရှင်သောသူငယ်သည်ငါသားတေသောသူငယ်သည်တင်ဤသားဖြစ်၏ဟုဆိုလေတယောက်ကထို့သောမဟုတ်တင်ဤသားတည်ပြီးငါသားအသက်ရှင်သည်ဟုဆိုသည်ဖြစ်၍ ဒါယူခဲ့ဟုမိန်းတော်မူသည့်အတိုင်းဒါကိုရှေ့တော်သို့ယူခဲ့ကြ၏ရှင်မင်ကလည်းအသက်ရှင်သောသူငယ်ကိုခွေ့၍"ထိုမိမ္မာတို့အာတယောက်တဝက်စီပေးတော့ဟုမိန်းတော်မူသောအသက်ရှင်သောသူငယ်ဤအမိသည်မိမိသားကိုအလွန်တနာ၍"ဩရှင်အသက်ရှင်သောသူငယ်ကိုမတတ်ပါနှင့်ဤမိမ္မာအာပေးတော်မူပါဟုတောင်းပန်လေ၏အခြားမိမ္မာကငားမပိုင်စေနှင့် တင်လဲမပိုင်စီနှင့်ခွဲပါလီစီဟုဆို기ထိုအခါရှင်မင်းကအတဲ့ရှင်သောသူငယ်ကိုမတတ်နှင့်အရင်မိမ့်မအားပြေတော့သူသည်အမိမှန်သည်ဟုမိန်တော်မူ၏ထိုတို့ရှင်မင်းစီရင်တော်မူသည့်အရာကိုဤဒေလမျိုးသားအပေါင်းတို့သည်ကြတိကြသောအခါတရားစီရင်စီခြင်းကဘုရားသခင်ပေးတော်မူသောညဏ်နှင့်ရှင်မင်းပြေဆောင်ကြောင်းကိုသိမြင်၍ကိုယ်တော်ကိုကြောက်ရွံ့อยู่ကြ၏ ယီလီအငယ်1မှ6ရှောလမုန်၏သည်ဣသရေလနိုင်ငံလုံးကိုစိုးစံလျက်နေတော်မူ၏မုဒော်မတ်တော်မူကားယေဘုဟိဇာဒုသားအာဇရိရှီရှာသားအေလိဟောရနိအဟိယတ်တို့သည်ဇေယေတော်ကြီးဖြစ်၏အဟိလုတ်သားယောရှဖတ်သည်အတွင်းဝင်ဖြစ်၏ ယောဒတာပင်ယန်တီပိုချုပ်မင်းဖြစ်၏ဇာတို့နှင့်အပြာတာတို့သည်ရေပရောဟိတ်ဖြစ်၏နာသန်တာအားစရိတီဝွန်စီ၏အုပ်ဖြစ်၏နာသန်တာစာပုတ်တီမင်းသားအရာနှင့်တိုင်းမတ်ဖြစ်၏အဟိရှာဒီနန်းတော်အုပ်ဖြစ်၏အာဗဒတာအဒိုနိယန်ဒီအခွန်တော်ဝွန်ဖြစ်၏ကိုနေမစကူ သောဏမ وندی ဤကြိလရနိုင်ငံရရ၌ခံထားသောဝန်စီတချိန်နှောက်တို့သည်တယောက်တလားစီရှင်ပြေနှင့်နန်းတော်သားတို့အဖို့စားစရာကိုပြင်ဆင်ရကြ၏သူတို့အမိဟုမူကားအေဖရင်တောင်ရက်မှဟူရဤသားမကမြိုရှာလဘေမြိုဘဲရှင်မဲမြိုအေလုံပဒနန်မြိုမှတေဂာဤသားစောခောမြိုရီဘန်ပီလုံးနှင့်တကွာအယုတ်မှုမြိုမှ ဟိတေဟိတာဒေါနိယပီလုံကိုစီရင်တော်သူျှောနမုံဤသမီးတော်တာဖဲ့နှင့်စုံဖဲ့တော်အဘိနဒတ်ဤတာတာနဲ့မျိုးမေကိန်တော်မျိုးနှင့်တကွာဗျှံရှံမျိုးမှအာဘေလမโหလမျိုးတိုင်အောင်မကရုပ်နံမျိုးအလုံးရေစရေလမျိုး အောသာတနမျိုးနှင့်နိစတ်သောဘဲရှံမျိုးနှင့်လုံးကိုစည်ရင်သောအဟိလုတ်ဤသားဘာနံဂိလံပြီ၌မနာရှိဤသားယာဤရပိုင်သောမျိုးများဘာရှံပြီအာခောဘအရ၌မျိုးယူဂျေဝံတကားချင်းနှင့်ပြေစုံသောမျိုးကြီး60ကိုစည်ရင်သောဂိလံပြီယာမှုမျိုးမှဂေပါဤသားမဟာနေမျိုးမှဤဒောဤသားအဟိနဒတ် နာသလီခိယိုင်ကိုစီရင်တော်သူရှောလမုန်ဣတမီတော်ဘာသမတ်နှင့်စုံဖက်တော်အဟိမတ်အာရှာခိယိုင်နှင့်အာလုတ်မြို့မှဟုရှဲဣတာဘာနာဣတကာခိယိုင်မှပါယွာဣတာယောရှဖ်ဘေယမီခိယိုင်မှအေးလာဣတာရှီမိအာမောရိရှင်ဘင်ရှီဟုန်ဣနိုင်ငံဘာရှန်ရှင်ဘင်ဩဂါဣနိုင်ငံဂိလာပြီမှအချာတော်မင်းမရှိတဘာဒီစီရင်တော်ဥရိဣတာ keyboard ing in the same 25 thokana nai yudha amyo hne e trailer amyo thado di ayetwet aphyin tamouk dia theloun ne amyat mya pya ywe sa taok pyonwe lye nei cha i sholamung di le mi chi ma sao ywe philip di agrupi dai ang dai naingan lungu aso ya thapin ayet yet သာဓုဒီလက်ဆောင်ပဏာတို့ကိုဆက်၍ရှောလမုန်လက်ထက်ကာလာပတ်လုံးမင်းမှုကိုဆောင်ရွက်ရ၏တနေ့တနေ့လျင်ဒန်းတော်၌ကုန်သောရိတ်ခါမှုက930၊မှုရုံမှုညက်960၊စုဖြိုးအောင်ជឿ தோ 930၊ကျဆားရာတဲက920ဆတ်တမင်းတည်းရဲ့အမျိုးမျိုးကိုမဆူပဲ တူတရဆူပြိုအောင်ကျွေးသောငှက်မျိုးဒီရွှေလမုန်ဒီမြကြီးအနောက်ဖက်တိပတံမျိုးအဆံမျိုးတိုင်အောင်ရှင်မင်းအပေါင်းတို့ကအစိုးရသဖြင့်ပတ်ဝန်းကျင်အရတ်တို့၌စစ်မှုစစ်ရေးမရှိလက်ထက်တော်ကာလပလုံយុဒအမျိုးနှင့်ဤတေလာအမျိုးသားတို့သည်ဌံမျိုးမှဆ ảy ၍ဘေရရှေဘမျိုးတိုင်အောင်အတီးတီးမိမိစပြစ်ပင်မိမိသင်မောတဖန်းပင်အောက်မှ ရင်ဝတ်စွာနေရကြ၏အငင်းသည်ဆဲ့ချုံမှ34ရွှောလမုံဒီလေယထာတော်မြတ်နှင့်ဆိုင်သောမြင်းတင်းကုပ်၄တောင်မြင်းစီးသူရဲ့12000ရှိ၏ဝန်စီတို့သည်လေရွှောလမုံမင်းကြီးနှင့်သပွဲတော်တို့တွင်သောသူအပေါင်းတို့အဖို့တယောက်တလန့်စီစုံလင်စွာပြင်ဆင်ရကြ၏မူယောစပါကု၎င်းမြင်းတော်များနားတော်များဟုမျက်ချုံကို၎င်း အသက်တင်သည့်အတိုင်းနေရာအရက်တို့ဆောင်ကြရကြ၏။ဗျာဒခင်သည်များစွာသောဉာဏ်ပညာကို၎င်း၊တမုတ်တရားတဲလုံးနှင့်အမျှကျဲဝန်းသောနှလုံးကို၎င်းပေးတော်မူသည်ဖြစ်၍ဉာဏ်တော်သည်အရှိပြီသားဉာဏ်နှင့်အဂရုပြီသားဉာဏ်ကိုလွန်ကဲ၏။ရောလမုန်သည်အေးစီရဟိတ်အမျိုးအေတံမဟောလတဟိမခနကောလာ တရဒအဆရှိသောလူအပေါင်းတို့ထက်ตาရွေ့ပညာရှိသည်ဖြင့်ခတ်သိန်းသောတိုင်းနိုင်ငံအရရတ်၌ကြော်စောလီဤစီရင်တော်မူသောတုတ်တန်စကား၃၀၀နှင့်တီချင်း၁၅ခုရှိ၏လေပနုံအာဇစ်ပင်မှဆ ảy ၍အူယောနာမပောက်တတ်သောခေါုတ်တုတ်ပင်တိုင်အောင်မွဲ့ဆူ၏ตาမျိုးငှက်မျိုးပိုးကောင်မျိုးငါးမျိုးတို့၏အကြောင်းကိုလည်းမွဲ့ဆူ၏ ရှောလမုန်၏ပညာတွင်ကိုကြားသောရှင်ပြန်အမျိုးမျိုးစေလွတ်သောသူတို့သည်ပညာစကားတို့ကိုနားထောင်ခြင်းမှလာကြ၏အခန်းကြီး9အငယ်1မှ6ရှောလမုန်ကိုကမိတော်အရာ၌ဘိသိက်ပေးခြင်းကိုတူရုမင်းကြီးဟီရန်ဒီကြားလျှင်ဒါဝိနှင့်အစဉ်မိတ်ဆွေဖွဲ့သောသူဖြစ်၍မိမိကျွန်တို့ကိုစေလွတ်လေ၏ တပန်ရှောလမုန်ဒီလေဟီရန်တံသူစေလို့လျေငါအဖဒါဝိဒီအယက်ရ၌စစ်တရသောကြောင့်ဒါရတ်ဖျားဒီယန်သူတို့ကိုအဖချေပွားတော်အောက်တို့နှိတ်ချတော်မမှုမီတိုင်အောင်မိမိဖျားခင်ဒါရတ်ဖျားဤနာမတော်အဖို့အိမ်တော်ကိုမတီးမဆောက်ရဟုမင်းကြီးတိယခုမူကားငါဤဖျားခင်ဒါရတ်ဖျားဒီ အယယနိုင်ငြိမ်ဝ뭇အကြောင်းစည်ရင်တော်မူသည်ဖြင့်ရံဘက်ပြုတော်သူစီတတော်သူမရှိသည့်ဖြစ်၍သရဝရဘုရားကငါအဖတ်တဝိအားတင့်ကိုစားတင့်ဤရာစားပြင်ပေါ်မှငါတင်တော်တင့်ဤသားသည်ငါနာမအဖို့အင်ကိုတိဆောက်ရမည်ဟုမိန့်တော်မူသည့်အတိုင်းငါဤဘုရားသခင်သရဝရဘုရား၏နာမတော်အဖို့ အိန္ဒိုကူတီဆုံမီဟုငါအကြံရှိ၏မင်းကြီးဤကျွန်းတို့သည်ငါ့ဖို့လေဘုံတောင်ပေါ်မှအာဇစ်ပင်တို့ကိုခုတ်လဲစေခြင်းဟစီရင်ပါငါကျွန်းတို့သည်မင်းကြီးကျွန်းတို့နှင့်ဝိုင်း၍လုက giành ကြားလိမ့်မည်မင်းကြီးစီရင်သည့်အတိုင်းမင်းကြီးဤကျွန်းတို့အားအခခကိုပေးပါမည်ဈီတုံအမျိုးသားတို့သည်တိတ်ခုတ်တတ်ကြသည်သူငါတို့တွင်အပေသူမျှမခုတ်တတ်သူကို မင်းကြီးတည်တည်ဟုမှားလိုက်လေ၏အငယ်ခုနစ်မှဆနှစ်ရှောလမုမိ၏ဇကာကိုဟီရမင်းဒီချားလင်အလွန်ဝံ့မြောက်၍ထိုလူမျိုးကြီးကိုအစိုးရသောတားကိုဒါဝိဒ်အားပေးတော်မူသောထာရတ်ဖျားဒီယင်းမင်္ဂလာရှိတော်မူစေတည်းဟုဆိုလျေမင်းကြီးမှားလိုက်သောအမှုကိုငားဆင်ခြင်းပီအာဇက်တန် ထင်းရူတက်တာလူတမြတ်ကိုပေးပါမည်။ငါကျွန်တို့သည်လေးပနုံတောင်မှပင်လေတို့ချပြည်လင်။ပေါင်းလုတ်၍မင်းကြီးစီရင်သောအရက်တို့ပင်လေလန်းဖြစ်ဆောင်ခဲ့၍သူအရက်၌အပ်ဖြင့်မင်းကြီးခံယူရမည်။မင်းကြီးသည်လေငါဤနန်းတော်သားဆားစရာရိတ်ခါကိုပေး၍ငါအလိုကိုလည်းပြေစုံစေရမည်ဟုရှောလမုန်ထံတို့လူကိုစေလွှတ်၍ပြန်ပြော၏။ သူတို त त ့ဟိရန်ဒီရှောလမုန်အလို့ရှိသမျှတော့အာဇိတတာတိယုတတာကိုပေးပြီးရှောလမုန်ဒီလေဟိရန်ဤနန်းတော်သားများစားစီရဖို့တစ်နှစ်တစ်နှစ်လင်ဂျုံဆန်900တောင်းစစ်ပြီးသော4000နဆေဂူပီထော်ရာပြဒီလေဂရီတော်ရှိသည့်တိုင်ရှောလမုန်အာပညာကိုပေးတော်မူ၏ဟိရန်မင်းနှင့်ရှောလမုန်မင်းနှစ်ပါးတို့သည်စစ်တိုက်ချင်းမရှိ မိတ်တဟ ாய ပြွေကြ၏အငယ်23မှ28ရှောလမူမင်းကြီးသည်လေ300တို့တွင်လူ300တို့ကိုခွဲခန့်၍အလှအလှတလှရင်တ300စီလေမနုံတောင်တို့စေလွှတ်တဖြင့်ထိုလူတို့သည်လေမနုံတောင်ပေါ်မှတလှကိုနေရာအရ၌နှလန့်နေရာကြ၏ထိုလူတို့ကိုအဒိုနိယံအုပ်ယ၏ တောင်ယောတုကနတောင်တောင်ယောပေါ်မှာတိတ်ခုတ်တော်သူ7000တုကိုလေစေခိုင်းတော်မူ၍အုတ်ချုပ်တော်မင်းအရာရှိမှတပါလှုပ်ဆောင်တော်သူတို့ကိုစီးရင်တော်တူ3300ရှိ၏ရှင်မြီဤအမိန်တော်တိုင်အင်းတော်တိုက်မြှေဖို့ကြီးတော်ကြောင်အဖိုးထိုက်တော်ကြောင်စစ်ပြီးတော်ကြုတ်တို့ကိုစောင့်ခဲ့ကြ၏ထိုတို့ရှောန်မှုမီဤလက်သမားတို့နှင့်ဟီရမီဤလက်သမားတို့သည် केवल अमोतारु နှင့်တကွာအိန္ဒိုကိုတိဆောက်เสียဖို့တက်သားများကြောက်များတို့ကိုပြင်ဆင်ကြ၏။ကန်ဂျီ6အငယ်173ဤကြေလအမျိုးသားတို့သည်အဂုတူပြီမှထွက်သောတက်ကြီး480ပြည့်ရှောလမုံမင်းနန်းစံ၄နှစ်ဇိဖအမည်ရှိသောဒုတိယလတွင်ဒါရဝတ်ဖျားကြီးအိန္ဒိုကိုတိဆတ်ပြုတော်မူ၏။ ထိုအိန္ဒိုအလျားသည်အတောင်60အနံအတောင်20အမြင့်အတောင်30ရှိ၏အိန္ဒိုဥသည်လည်းအိန္ဒိုအနံနှင့်ညီ၍အလျားအတောင်20အနံ60ရှိ၏အိန္ဒိုလင်းစီရပုကျင်းတော်ဗရင့်ဘုတ်တူကိုလှုပ်လေ၏အိန္ဒိုပြင်ချန်နှင့်ဗျာဒိတ်ဌာနတော်ပြင်ချန်ပတ်လေ၌အခန်းတို့ကိုလည်းလှုပ်လေ၏အောက်ခန်းသည်အနံ900 အလေးအခန်းအနန်6တောင်အထက်ခန်းအနန်9တောင်ရှိဤအเจ้าမူကားအခန်းတို့သည်အိန္ဒိယထျံကိုတဲသည်မဝင်ထျံဆုတ်လျက်ဆုတ်လျက်တက်ဤထိုအိန္ဒိယကိုတီလုတ်တော့ခါထိုအရက်တို့မဆောင်ကြမြီစစ်ပြီးတော့ကြောက်တို့ပြင်သာတီလုတ်တော့ကြောင့်တန်ဒူပစိန်တန်ဒစာနှင့်လုတ်တော့အတန်မမီရာအောက်အခန်းတဲတို့ဝင်တော့တက္ကဝသည် အိန္ဒိုလေးရဘဲမှာရှိ၏လိန်သောလှေကားဖြင့်အလဲအခန်းတို့၎င်းအလဲအခန်းမှအထက်အခန်းတို့၎င်းတည်ရ၏အိန္ဒိုကူတီပြီးမှထုံမြန်တိုင်များကိုအားစ်ပြင်းပြားနှင့်ဖုံးအုပ်လိမ့်၏ထိုရန်အခန်းတို့သည်လည်းအမြင့်ငါးထောင်စီရှိ၏အားစ်ကျမတို့သည်အိန္ဒိုကူမှီရရှိကြ၏ဒါဝလာဖျာဤနုတ်ပတ်တော်သည်ရှောလမုန်တို့ရောက်လာディガン ယခုတိဆောက်သောအိန္ဒိယမှတင်းဒီငါတွန်တင်သောလန်းတို့လိုက်လျေငါစီရင်ချက်အတိုင်းစီရင်၍ငါပညာတများတို့ကိုဆောက်ရှောက်လင်တင်းဤဖာဒါဝိအားငါကတိထားသည့်အတိုင်းတင်၌ငါပြမှုငါဤလူဤဒေလာအမျိုးကိုငါမစွန့်တူတို့အလယ်၌နေမီဟုမိန်တော်မူ၏အငယ်ဆယ်လေးမှဆယ်ရှစ် သူတို့ရှောလမုန်ဒီအင်ဒိုကူတိွေပြီးလိကြီးမ်းမှသည်အမိုးတိုင်အောင်အတွင်းချံကိုအာရစ်ပြင်ပန်းနှင့်ဖုံးအုပ်၍ကျမ်းကိုလည်းဒူးချသောထင်းယူပြင်ပခြင်းပြီးစေ၏အလွန်တန်ရှင်းရဌာနဗျာဒိတ်ဌာနတို့အဖို့အလျာအနံအတုံး30စီကျဲသောအင်ဒိုတပိုင်းကိုအခန်းကာ၍ကျမ်းနှင့်ချံကိုအာရစ်ပြင်ပခြင်းပြီးစေ၏ သူအကန့်ရှိမှတည်သောဗိမာန်တော်အလျားသည်အတောင်၄၀ရှိဤအိမ်တော်အတွင်း၌အာဇိပြင်ပသို့သည်ဘူဒီအပြောက်ပန်းပွေအပြောက်နှင့်ပြေ송ကြဤကျောင်းမပေါ်စီခြင်းဟာအာဇိတာနှင့်ဖုံးအုပ်လျက်ရှိဤအင်္ဂဆကုမ38ထိုတို့သရပြာယိဗြေညင်တိတ္တာတော်ကိုတင်ထားယံအိမ်တော်အတွင်း၌ ဗျာဒိတ်ဌာနတော်ကိုပြင်စင်လေ၏ဗျာဒိတ်ဌာနတော်အခမ်းသည့်အလျံအတောင်၂၀အနှံ့အတောင်၂၀အမြင့်အတောင်၂၀ရှိ၏ထိုအခန်းကို၎င်းအာဇိတတန်းနှင့်လို့တော့ရစ်ပလင်ကို၎င်းရွှေစင်နှင့်မိုးမှန်လေ၏ထိုတို့အိမ်တော်အတွင်းကိုရွှေစင်နှင့်မိုးမှန်ပြီးမှဗျာဒိတ်ဌာနတော်ရှေ့မှရွှေချိုးဖြင့် အကွေအကအကိုဆွဲထား၍ရွှေနှင့်မိုးမှန်လေ၏အိန္ဒိယတိန်လုံကို၎င်းဗျာဒိတ်ဌနာတော်နာမရှိသောရစ်ပလင်ကို၎င်းရွှေနှင့်အကုံအစင်မိုးမှန်လေ၏ဗျာဒိတ်ဌနာတော်ထဲမှာအမြင့်ဆယ်တောင်ရှိသောခေရုဘိန်နှစ်ပါးကိုတန်လွင့်သားနှင့်လှုပ်လေ၏ခေရုဘိန်အတောင်တို့သည်တစ်ဖက်တစ်ချက်အလျား9000ဆီရှိ၍အတောင်ပြားတစ်ခုမှတစ်ခုတိုင်အောင်ဆယ်တောင်ရှိ၏ အမည်စေရုံရှိသည့်ဖြစ်၍ခေရုဘိန်နှစ်ပါးသည်အလုံးအရပ်ပမာဏတူဤထိုခေရုဘိန်တို့ကိုအတွင်းအိမ်တော်ထဲမှတင်ထားသဖြင့်ခေရုဘိန်အတောင်တို့သည်ပြန့်လျက်အတောင်ဖျားတစ်ဖက်တစ်ချက်၌တိယန်ကိုမှီလျက်အလဲမအတောင်ဖျားတစ်ခုနှင့်တစ်ခုထိလျက်ရှိကြ၏ခေရုဘိန်တို့ကိုလည်းရွှေနှင့်မိုးမှန်လေ၏အိမ်တော်ထျန်းအတွင်းဘက်နှင့်ပြင်ပ၌ထူသောခေရုဘိန်အယု့နှင့် အပွင့်ပွင့်သောဆွန်ပလင်ပွင့်အယုတ်များရှိကြ၏အင်းတော်အတွင်းချမ်းနှင့်ပြင်ချမ်းကိုယ်လေးရွှေနှင့်မုံးမှန်လေ၏ဗျာရိတ်ဌာနတော်တွင်ဝင့်ဝှက်မှုတန်လွင်သားတကရွဲ့နှစ်ရွက်ကိုလှုပ်၍တကထုံနှင့်တကတိုင်တို့သည်ထင်းရန်ငါးဆုတဆုကိုစားကြ၏တန်လွင်သားတကရွဲ့တို့၌ခေရုဘင်အုပ် အပိမ္ပိန္ဒောဆွန်ဘလွန်ပင်အယုတ်များကိုထုလို့၍တကရွဲ့နှင့်ခေရုဘိန်အယုတ်ဆွန်ဘလွန်ပင်အယုတ်တို့ကိုရွှေနှင့်မိုးမှန်လေ၏ထိုသူအိန္ဒြဗျင်ထန်လေးစုတစုကျဲသောဝင်ဝတ်မှုတန်လျင်တကတိုင်တို့ကို၎င်းတကရွဲ့တရွဲ့နှင့်ပတ်တာနှခုစီဖြင့်လဲတက်သောသင်းယူသားတကရွဲ့နှစ်ရွဲ့တို့ကို၎င်းလှုပ်လေ၏ တကယ်၍တ၌ကေရူဘင်အယုတ်နှင့်အပွင့်ပွင့်သောဆွန်ပလွန်ပင်အယုတ်များကိုထုလို့၍အပြောက်ကိုရွှေနှင့်မိုးမှန်လေ၏အတွင်တတိုင်းကိုလည်းစင်သောကြောက်တန်း၃ဆင့်အာဇစ်တတာတန်း၁ဆင့်နှင့်အထက်ထဒီလေ၏နန်းစံ၄နှင့်ရီဖလက်တွင်သာဝရဘုရား၏အင်္ဒိုတိုက်မြစ်ကိုခြွေ၍နန်းစံ၇နှင့်ဘူလအမိရှိသောအာထမလတွင်အင်္ဒိုအခန်းကြီးအခန်းငယ်တို့နှင့် ဆိုင်ဍမြရုကိုလက်ဆက်ပတ်၍ခုနှစ်ပတ်လုံးဣန္ဒတို့တီဆောက်တည်းအကညီကိုနေအငယ်၁7ဆနှစ်တဖန်လျှောလမုန်ဒီ33နှစ်ပတ်လုံးနန္ဒတို့တီဆောက်၍လက်ဆက်ပတ်လေ၏နန္ဒတို့လေမုံတော်တက်သားဖြင့်ဆောက်၍အလျံအတောင်တရား အနအတောင်90အမြင့်အတောင်30ရှိဤအာရစ်တိုင်၄0အာရစ်ကျမမြင်းနှင့်ဆောက်ဤတိုင်တစ်ဆင်းလျှင်55တိုင်စီရှိ၏တိုင်ပေါင်း60အပေါ်မှာအချင်းတို့ကိုတင်လေအာရစ်ပြင်ပန်းနှင့်မိုးလေဤအလေးဝင်စရာပရင်းပေါက်3တန်းစီအစင်းစင်းမျက်နှင်းဆိုင်လျက်တပတ်တစ်ချောင်း၌ရှိကြဤတကပောက်ရှိသည်မြတ်တကတိုင်ရှိသည်မြတ်တို့သည်သူရန်၄တောင်ဖြစ်ကြဤ တိုင်မြံထုတ်ကြီးများနှင့်ပြည့်စုံ၍အလျံအတောင်90အနံအတောင်30ရှိသောခဏာပြင်ကိုလှုပ်လေဤတရားစီရင်ရာခဏာပြင်ဤသို့သောတရားပလင်တီးယားခဏာပြင်ကိုလှုပ်၍ဂျန်တစ်ဖက်မှတစ်ဖက်တိုင်အောင်အာရစ်ပြင်ပားတို့နှင့်မိုးလေဤနန်းတော်နှင့်ဆိုင်သောထိုခဏာပြင်သံဆောင်ဆက်ချာမှတတိုင်းလည်းရှိဤရှောနမုံစုံဖက်သော ပါရောပြင်ဤသမီးနန်းဆန်ကုန်လေတ ਿਆਂ စီညာကနာပြင်းနှစ်တူအောင်ဆောက်လိဤတတိုင်းကြီးပြင်ပက်တိုင်းအောင်၎င်းအမြင့်မဆာ၍ထိတ်တိုင်းအောင်၎င်းကျောက်စပမာဏနှင့်အညီနှစ်ဖက်စလုံးလွှတ်နှင့်တိုက်သောကြောင့်ထူဆန်းသောကြောက်တို့ဖြင့်ပြီးကြ၏အမြင့်ဒီလေအလျာ၈တောင်၁၀တောင်ရှိသောကြောင့်ထူဆန်းသောကြောက်ကြီးတို့ဖြင့်ပြီး၏အမြင့်ပေါ်မှာလေ သောစစ်ပမာဏနှင့်အညီလှုပ်တော့ကြောင်းသူဇံတော့ကြောင်းနေအာရစ်တတန်းရှိဤတတိုင်းကြီးသည်စစ်တော့ကြောက်တုံးတန်းအာရစ်တချီတတန်းဖြစ်ပြီဤဘိမှန်တို့အတွင်တတိုင်းနန်းတော်ခနာပြင်တတိုင်းတို့သည်ထိုးတူပြကြဤအငယ်73မှ22ရွှေလမုန်ဒီလဲလူကိုဆီလွတ်၍တူရူမြို့မှာဟီရန်ကိုခေါ်လေဤထိုဟီရန်က နာတလီအမျိုးမုတ်ဆိုးမှပန်းဖြစ်၏သူ၏အဖကတူရူအမျိုးသားပဒဲဒမဖြစ်၏တန်းဒီလေခြေဝါအလုတ်ခတ်သိန်းကိုလုတတ်သောဉာဏ်ပညာနှင့်ပြည့်စုံသည့်ဖြင့်ရှောနမှုမင်းကြီးထံသို့လာ၍အလုတ်ရှိတတ်မြတ်ကိုပြီးစီးစေ၏ထို့သူဒီအမြင့်38တောင်လုံးပတ်102တောင်ရှိသောခြေဝါတိုင်2တိုင်ကိုတွန်းလေ၏တိုင်ပေါ်မှတင်ဆင်မှု အမြဲအားလုံးရှိသောခြေဝါတိုင်ထိတ်နှစ်ခုကိုလည်းတွန်းလေဤခြေဝါကွန်ရွက်နှင့်ခြေဝါကျိုးတို့ကိုလည်းလှုပ်၍တိုင်တိုင်လင်းကွန်ရက်ခုနှစ်ခုစီဖြင့်တိုင်ထိတ်အပေါ်မှပုံလွှမ်းလေဤခြေဝါတလဲသည်တို့ကိုလည်းလှုပ်၍တိုင်ထိတ်ကွန်ရွက်အပေါ်မှထိတ်တခုလင်းတလဲသည်နှစ်တန်းစီဖြင့်တစားဆင်းလေဤကနားပြင်ထဲမှစိုက်ထားသောထိုးတိုင်ထိတ်တို့သည် ကြဝင်းနှင့်ပုံတွင်ဝေးအချင်း၄တုံရှိ၏တိုင်တေနကူရိုဒီကိုရည့်နှင့်နီးဆက်သောထူပိကအပေါ်မှတန်တီလေတိုင်ထိတ်တခုနှင့်တလဲသည့်နှစ်တန်းစီနှင့်အလုံး၄ဆီရှိကြ၏ထိုတိုင်တို့ကိုဗိမံတော်ကနာဖြင့်တည်းမှစိုက်ထား၍လက်ယာတိုင်ကိုရာခိန်လက်ဝဲတိုင်ကိုဘောဆာမြီဖြင့်မှဲ့လေ၏တိုင်ထိတ်အပေါ်မှကြဝင်းအပြောက်ရှိသည့်ဖြစ်ွေ ရင်တို့သည်စေစုံကြ၏ <laughs> ။ငယ်၂၃မှ၃၆အချင်း၁၀တောင်အဝန်းတောင်၃၀အဆုတ်၅၀၀ရှိသောကြီးဝရေကန်ကိုလည်းလုပ်လေ၏။ရေကန်အနားပတ်အောင်ပတ်လည်၌အတောင်တောင်လင်းဗူးဒီ၁၀လုံးစီဆစ်အောင်ဗူးဒီနှစ်ပတ်ကိုရေကန်နှင့်တစ်ဆက်တည်းတုံးလေ၏။ထိုရေကန်သည်နှွား၁၀၂ခုအပေါ်မှတည်လျက် ရှိဤနွားတို့အတွင်းတို့နောက်ခိုင်း၍အရှိအနောက်တောင်မြောက်အရက်လေးမျက်နှာတို့တမျက်နာလျင်၃ခုစီမျက်နှာပြကြ၏ရေကန်သည်ဒုလက်တဝါရှိ၏အပေါ်အနပါလေပလားအနပါလည်းတို့ချဘွင့်အပြောက်နှင့်ပြည့်စုံ၏ရေပတ်၂00ဝင်း၏တဖန်အလျား၄တောင်အနံ၄တောင်အမြင့်၃တောင်ပမာဏရှိသော ജീവാ ഖോൻ 30 ഗു ലൗലി ຖോຄົງປົງດຣານຫູມູກາຄົງປັແລະໄນອະນາຍິດອສັ້ນສັ້ນຊີດໍອະນາຍິດຈາມາ clientX ນວາເຄຣູເບນອັບປ່ຽວຊີອີອະນາຍິດອະປໍມາຄົງຕະຄຸຕິນເລຊີອີຊິນເທນິນວາອົກໄນເລອັບປ່ຽວມິວຊີອີຄົງຕະຄຸໄນ ജീ ວາຫຼેບີ4ຄູຊີ ജീ ວາວິນໂຍນິດກວຊີອີ อินโดนเตนเซียบุขုံ4รอบ၌ปคုံတို့ကိုขုံနှင့်ตสติต้นเลยอีอินโดนวะไนปาดออกุตติอเจตดองชีอีอวะดิวันยุอเชนตดองทวาชีอีสตูยัน4รอบ၌อปยอกเนปี้ส่งอีบี4คู่โดทีขုံမျက်နှာอ้อมหมาเนียจะเลยวินยูโดทีขုံနှင့်สัตเลยบีอเมตตดองทวาชีอีบีปงกายะทาบีเนตูอี ဝင်ယူဝင်ယူအကန့်အကွမြာကိုတွုံးလေဤခုံလေးတော့၌တသတိတွုံးသောပခုံးလေးခုရှိသည်ဖြင့်ထိုပခုံးပေါ်မှာလုံးပတ်တစ်ထွာရှိသောခွင်းကိုတတ်၍ခုံပေါ်မှာအနာရစ်နှင့် gain စာများတို့ကိုခုံနှင့်တသတိတွုံးလေဤ gain စာမျက်နှာနှင့်ခုံမျက်နှာပြင်၌ခေရုဘိရှင်တိစွန်ပလွန်ပင်အစရှိသောအပြောက်မျိုးအတီးအတီ tempō lie si thōdō pōm dran alō yet tu'an indōn tian khōn 30 go tōn ywe pī le yi awun le dōn che ywe yē bhat 40 win nai dō jīwa ainōn 30 go le lō ywe khōn ta khu bō ma indōn ta lōng si tin thā le yi ain dō le ya pē nai khōn 5 ku le wē pē nai 9 ku go thā ywe yī kan go ain dō le ya pē a shē dōn dō nai NEAR CHAI အငယ်50မှ58နှင့်ဟီရန်ဒီအိုးများရေမှုန့်များအင်ဒုံငယ်များကိုလဲလုဒ်ဖြင့်ရှောလမုမင်းကြီးအဖို့ဒါရတ်ဖျားဤအင်ໂດ၌လက်ဆက်သတ်တော်အရာများဟူမူကတိုင်တစ်တိုင်တိုင်ထိတ်အထွန်းတစ်ခုတိုင်ထိတ်အထုကိုဖုံလွှမ်းဆီယ៍ကွန်ရွဲ့နှစ်ရွဲ့ဖုံလွှမ်းဆီယ៍ကွန်ရွဲ့တရွဲ့ဖို့တလဲသည်နှစ်တန်းစီ တလေဒီဘုံ၄၀၀ခုံ၁၀ခုခုံပေါ်မှာတင်ထားသောအင်ဒုံ၁၀လုံးရေကန်တကန်ရေကန်ကိုထောက်သောနွား၃၁ခုအိုမြံရေမှုမြအင်ဒုံငယ်များသည်ရှောလမုမင်းကြီးအဖို့ဟီရန်လုဒ်တ်ပြတ်သောသာရတ်ဘုရား၏အင်ဒိုတစားတို့သည်ပြောင်ပြောင်တောက်သောခြေဝါဖြင့်ပြီးကြ၏ယော်ဒန်ချိုင်းတကုမျိုးနှင့်ဇာတန်မျိုးဆက် जा တွင် တရွေလှုပ်ရှားကောင်းသောမြေ၌ရှင်မင်းသွန်းလိဤထိုးတစားတို့သည်အလွန်များသောကြောင့်ရှောလမုန်သည်မချိန်ပဲတွန်းထားဤခြေဝါအချိန်ကိုအဘဲသူမျှမတည်အငယ်၄၈မှ၅၁ရှောလမုန်သည်လဲသာရဖျားဤအင်တော်နှင့်ဆိုင်သမျှသောတစားများဒီဟုသောရွှေရစ်ပလင်ရှေ့တော်မှုပ်တင်စီရာရွှေစပွဲ ပြာဒီတနာတော်ရှိလက်ရပင်း၌ရွှေစင်မီကူ၅ခုလက်ဝဲပင်း၌၅ခုရွှေပန်းပွင့်ရွှေမီခွေမီးကြိုင်တဆန်ရွှေစင်ဖြင့်ပြီသောခွက်များမီးညှက်လင်ပန်းဆုံပြာခန့်စရာအိုးများအလုံးတန်ရှင်းရဌာနာတော်အတွင်ခန်းတက္ကားနှင့်ဘိမှန်တော်ပြင်ခန်းတက္ကားဆွဲထားသော シュイパッタニャルドクを漏れいいトドショルモミンジーティタラプヤイエインドポピュルルシエンタニャアロンソンドクレッサパピマカミイドラウェトゥドシュイングイザニャアクサンゲユタラプヤイエインドバンダスゥテマトゥンターリイカニシェエンゲティマ6 သူကားတာရဖြဲဤပရိညာဉ်တိတ္တတောကိုဇိအုံမည်သောဒါဝိညုမဆောင်ခဲ့လိုသောဟံရှောလမုန်ဒီဤထရဲလအမျိုးအသက်ကြီးသူအပေါင်းတို့နှင့်ဤထရဲလအဆွေအမျိုးအတီးတီးကိုအုပ်သောခေါင်းမင်းအပေါင်းတို့ကိုယေရုရှလင်မြို့ရှင်မြင်းထံသို့ခေါ်တော်မူသည့်အတိုင်ဤပိလာလူအပေါင်းတို့သည်အေးတနေအမိရှိသောတတ်တမလ၌ လုတော့ပွဲအတွင်တွင်ရှောလမှုမင်းကြီးထံသို့ဆွေရောက်လာကြ၏ဣဂရိလအမျိုးတွင်အသက်ကြီးသူအပေါင်းတို့သည်လာ၍ယေဘရောဟိတ်တို့သည်လည်းထာဝရဘုရား၏တည်တော်ကိုထံနှင့်ပရိသက်စည်းဝေးရာတဲတော်တဲတော်နှင့်ဆိုင်၍တန်ရှင်သောဒဇာအလုံးစုံတို့ကိုယေဘရောဟိတ်များနှင့်လေဝိသားများတို့သည်စောင့်ခဲ့ကြ၏ရှောလမှုမင်းကြီးမှဆာ၍စည်းဝေးသောဣဂရိလပရိသက်အပေါင်းတို့သည် မကြီးအတွက်၌အတိုင်းမသိများစွာသောတိုးနွားတို့ကိုတိတ္တာတော်ရှိမှရစ်ပူ zor ကြ၏ရစ်ပရောဟိတ်တို့သည်လည်းအာရုဘုရား၏ဗြဟ္မဉ္စတိတ္တာတော်ကိုအင်းတော်အတွင်းတို့တွင်၍အလွန်တန်ရှင်းရာဌာနဤဟုသောဗျာဒိတ်ဌာနတော်တည်းမှာခေရုဘိန်အတောင်တို့အောက်သူနေရာ၌ထားကြ၏ခေရုဘိန်တို့သည်မိမိအတောင်နှစ်ဖက်ကိုတိတ္တာတော်နေရာအပေါ်မှဖြန့်၍ တေဒါတို့နှင့်တဘိုးတို့ကိုလွှမ်းမိုးလျက်ရှိကြ၏တဘိုးတို့ကိုဆွေးသားသဖြင့်တဘိုးဖျားတို့သည်ပြင်ခန်းနိုင်မထင်တန်ရှင်းရဌာနဗျာရိတ်ဌာနတို့၌သာထင်၍ယနေ့တိုင်အောင်ရှိကြ၏ဤဒေလာအမျိုးသားတို့သည်အေဂုတုပြိမာထွေ၍ဒါရုဖျားသည်သူတို့နှင့်ပြိန်ညင်ဖွဲ့တော်မူသောအခါမောရှိသည်ဟောရအရ၌ရှိစဉ်တွင်သာသောကြောက်ပြားနပြတ်မတပါ တတရတို့တဲ့၌အဘယ်အရာမျှမရှိအင်ဂျစ်တဆေမနစနေတီယပြိုဟိတ်တိုဒီတန့်ရှင်းရဌာနတဲကထွက်ကြတော့အခါသာရပြားဤအင်ໂດဒီမိုးတိန်နှင့်ပြည်ဤထို့သောသာရပြားဤအင်ໂດဒီဘုံတော်နှင့်ပြည်လေမိုးတိန်တော်ကြောင့်ယပြိုဟိတ်တိုဒီအမှုတော်ကိုဆောင်ရွက်လျက်ရပ်၍မနေနိုင်ချေ ရှောလုံကလေဒါရုပ္ဖျာဒီထူထတ်သောမောင်မိုက် theme နေတော်မူသည်ဟုစကားတော်ရှိ၏အကယ်စင်စဲ့ကိုရိုလ်ချင်းကိုတော်မူရာအင်းအစင်းမြဲနေတော်မူရာဌာနတော်ကိုအကျွန်ုပ်တိဆောက်ပါပြီဟုမွဲ့ဆို၏တပန်ရှင်မြင်းဒီလက်ကြည့်၍ဤကြေလမျိုးပြိတ္တအပေါင်းကိုကောင်းချီးပေးတော်မူ၏ ဣ ት ရလမြို့ပရိတ်သအပေါင်းတို့သည်မတ်တတ်နေကြဤရှင်မြေကလည်းသရရပြားဤဗျာဒိတ်တော်စကားဟုမူကငါဤလူဣ ት ရလအမျိုးသားတို့ကိုအေဂုဒုပြင်မှနှုတ်ဆောင်တော်နေခတ်ဆ၍ငါနာမတရားအင်ကိုစောက်စီခြင်းဟဣ ት ရလခရိုင်းများတို့တွင်မြို့တစုံတစ်မြို့ကိုငံမရွေးသေးတော်လဲငါဤလူဣ ት ရလအမျိုးသားတို့ကိုအုပ်ဆိုးစီခြင်းဟဒါဝိတ်ကိုငါရွေးပြီးဟု ငါခမည်းတော်ဒါဝိအားဗျာတိတော်ရှိသည့်အတိုင်းပြုတော်မူသောဤကြေလမျိုးဤဖျံသခင်ဒါရတ်ဗျာဒီမင်္ဂလာရှိတော်မူစေတည်းဤကြေလမျိုးဤဖျံသခင်ဒါရတ်ဗျာဤနာမတော်အဖို့အင်းတော်ကိုတိဆောက်ခြင်းဟံငါခမည်းတော်ဒါဝိတီအကြံရှိတော်ခါဒါရတ်ဗျာကပင်ဒီငါနာမအဖို့အင်းတော်တိဆောက်ခြင်းဟံအကြံရှိသောကြောင့်ကောင်းသောအမှုကိုပြုပြီး သို့တော်လည်းတင်းဒီအင်တော်ကိုမဆောက်ရတင်းဤတားရင်ဒီငါနာမဖို့အင်တော်ကိုဆောက်ရမည်ဟုငါခင်ကြီးတော်ဒါဝိအားမိန့်တော်မူ၏တော်ရဖျားဒီအမိန့်တော်ရှိသည့်အတန်းပြုတော်မူသည်။ဖြင့်ငါဒီငါခင်ကြီးတော်ဒါဝိဤအရေးအရာကိုခံရ၍တော်ရဖျားဂတိတော်ရှိသည့်အတန်းဤဒရလနိုင်ငံဤယာစပလင်ပေါ်မှာထိုင်လေဤဒရလအမျိုးဤဖျားခင်တော်ရဖျားဤနာမတော်အဖို့ အိန္ဒိုကိုတိဆောက်လေပြီငါတို့ဘိုးဘေးများကိုအဂရိဗိမာသရရပြားနှုတ်ဆောင်သောအခါသူတို့နှင့်ဖွဲ့တော်မူသောဗရိညင်ကျောက်စာပါသောတေတ္တာတော်ထာယာအရက်ကိုထိုအိန္ဒို၌လှုပ်လေပြီဟုမှတ်ဆို၏အငရစနှစ်မှ30တဖန်ရှောလမုန်ဒီသရရပြား၏ရစ်ပလီရှေ့ဤဒေလာမျိုးပရိသတ်အပေါင်းတို့အလယ်မှနေ၍ လေဝါတို့ကိုကောင်းရင်တို့ဖြန့်လေ။ ఓ ဣဒ ్ర ေဒမြို့၏ భ్యాదకింతారప భ్యా အထက်ကောင်းရင်ပုံနှင့်အဝိရမြီချီးပေါ်မှကိုရောနှင့်တူသော భ్యా သသူမြတ်မရှိပါ။ရှေ့တော်၌စိန့်နလုံအကျွမ်းမဲ့ကျင့်သောကိုရိုဤကြုံတို့အဖို့ပရိဉ္ဇင်းတရားနှင့်ဂ ్య ုဏတရားကိုဆောင်းလျှောက်တော်မူပြီးအကျွန်ုပ်အဖဒဝေဤထားတော်မူသောဂရိတတော်ကိုမဖြစ်မိန်တော်မူသည့်အတိုင်းယနေ့ပြုတော်မူပြီး โอဣตรလမြို့၏ဘုရားသခင်သာရပ္ပံကိုရောကတင်းဒီငါးရှိမှကျင့်တဲ့ကဲ့သို့တင်းဤသားမျိုးတို့ဒီငါးရှိမှကျင့်လိုသောငါမိမိတို့သွ ாய ာလန်းကိုတတိပြုဖြင့်ငမ်းမြုံ၌ဣตรလနိုင်ငံ၏ယာစပြောင်းပေါ်မှထိုင်ရသောတင်းဤအမျိုးမင်းယိုမပြည့်ရဟုကိုရော့ဂျုံအကျွန်ုပ်အဖဒါဝိနဲ့ထားတော်မူသောဂတိတော်ကိုယခုစောင့်တော်မူပါ ఓ ဣตรလမြို့၏ဘုရားသခင်သာရပ္ပံ ကိုယ်တော်ကြောင့်အကျွန်ုပ်အဖဒါဝိအမိန်တော်မူသောစကားတော်ကိုယခုပြေဆောင်စေတော်မူပါ။တို့ရတွင်ဖျားသခင်သည်မိချီးပေါ်မှအေကံမှန်ကျင်းကိုတော်မူမည်လော။ကောင်းကင်နှင့်ကောင်းကင်တကာတို့၏အထွတ်အမြတ်ဆုံးသောကောင်းကင်သည်ကိုရော့ကိုမဆန့်မခံနိုင်သည့်ဖြစ်၍အကျွန်ုပ်တိဆောက်တော်ဤအိမ်ကိုအဘဲသို့ဝယ်ရာရှိပါသည်နိ။တို့တော်လေအိုအကျွန်ုပ်ဖျားသခင်သရရဖျား ကိုယ်တော်ရှင်ဒီရှေ့တော်၌ယနေ့ကြွေးကြော်လျက်ပတ္ထနာပြု့ဝိတောင်းလျှောက်သောစကားကိုနားခန့်နာယူတော်မူပါ။အီမိသောအရက်၌ငါနာမတိရမိဟုမိန်တော်မူသည့်အတိုင်အီအရက်ဌာနနှင့်အီအင်းတော်ကိုနှညမပြတ်ချီးကျွတ်၍ကိုရော့ဂျွန်ဒီအီအရက်ဌာန၌ဆုတောင်းသောစကားကိုနားထောင်တော်မူပါ။ကိုရော့ဂျွန်မဆက်၍ကိုရော့ဤလူအီကလေးလားမြို့သားတို့သည်အီအရက် ဌာန၌စုတေーーာင်းပัฒနာပ <c oughs> ြーーုကြတော့ခါကျင်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်၍အပြစ်မှလွတ်တော်မူပါ။အငယ်37မှ34လူဒီမိမိအိနီးချင်းကိုပြစ်မှားတော့ကြောင့်အကျိန်ခံရမည်ဟုအိနီးချင်းဆိုလျက်အီအိန်တော်၌ကိုရိုဤရစ်ပလင်ရှင်းမှအကျိန်တိုက်လင် ကောင်းကင်ဘုံ၌နားထောင်တော်မူပါမတရားသောသူသည်မိမိအပြစ်နှင့်လျောက်ရှုံးစေခြင်းခံလကောင်ဖြောင့်မတော်သူသည်မိမိဖြောင့်ခြင်းနှင့်လျောက်အကျိုးကိုခံရ၍အပြစ်မှလွတ်စေခြင်းခံလကောင်ကိုရော့ဂျွန်တို့ကိုတရားစီရင်တော်မူပါကိုရော့ဤလူဤတွင်လာအမျိုးသားတို့သည်ကိုရော့ကိုပြစ်မှားသောအပြစ်ကြောင့်ရန်သူရှေ့မှရှုံးရသောအခါကိုရော့ထန်တို့ပြန်လာ၍နာမတော်ကိုဝန်ခံလျက်ဤအင်းတော်ကိုမိခိုလျက် ဆူဒွန်ပသနာပြုလင်ကောင်းကင်ပုံ၌နာထောင်၍ကိုယ်ရည်လူဤဒွေလာအမျိုးသားတို့ကိုအပြစ်မှလွတ်တော်မူပါဘိုးဘီတို့အားပ ेद နာတော်မူသောပြည်တို့တဖန်ပို့ဆောင်တော်မူပါအငရတုဇနေငါမှာ50ကိုယ်တော်ကိုပြစ်မှားသောအပြစ်ကြောင့်မိုးမရွာမိုးខောင်သည်ဖြင့်ကိုယ်တော်သည်ဆုံးမတော်မူသောအခါသူတို့သည်ဤအယက်ဌာနတော်ကိုမှီခိုရက်ဆူတောင်း၍ နာမရကဝန်ခံလေမိမိဒုစရိုက်ကိုဆွံပယ်လင်ကောင်းခင်ပုံ၌နားထောင်၍ကိုရောဤကျုံကိုရောဤလူဤတွေလာအမျိုးတို့ကိုအပြစ်မှလွတ်တော်မူပါသူတို့လိုက်ရသောလမ်းကောင်းကိုပြံ့ညွံ့၍ကိုရောဤလူတို့အားအမွေပေးသောမြေပေါ်မှာမိုးရွာစေတော်မူပါပြည်တော်၌အစာဟရတ်ခေါင်းမသော၎င်းလေတီဝေအပင်သေးတော်၎င်းအေရျူရွေ့သေးတော်၎င်းအယောဘချိုင်း ကတိလာကြင်ကိဆာတော်၎င်းရံသူတိုက်လာ၍မြို့ကိုဝိုင်းထားတော်၎င်းဘေးဥပအနာယောကဇုံတခုရောက်သောအခါကိုရိုဤလူဤတွေလာအမျိုးသားအချို့တို့သည်အတီးတီခရယသောပေဒံကိုတိလေဤအင်တော်တို့မိ비တို့လက်ဝါးကိုဖြင်၍ဇုံတခုသောပထနာစကားအဖျင်ဆုတောင်းလျင်ခြင်းကိုတော်မူရာကောင်းငင်ပုံ၌နားထောင်တော်မူပါ ပူပီလိုအားပိတနာတော်မူသောပြည်၌သူတို့သည်အသက်ရှင်သောကာလပတ်လုံးကိုရဟုကြောက်ရွံ့ပါမည်အကြောင်းကိုရောသားနှင့်လူတို့ရောအပေါင်းတို့ဤစိတ်နှလုံး त ဘောကိုတည်တော်မူသည့်ဖြစ်၍ဆွတောင်းသောသူတို့ဤစိတ်နှလုံး त ဘောကိုတည်လျက်သူတို့အပြစ်ကိုလွတ်တော်မူပါအတီးတီးပြုကြသည့်တိုင်စည်ရင်တော်မူပါအငယ်51မှ51 ကိုယ်ရည်လူဤဒွေလာအမျိုးမဟုတ်တပားမျိုးသားတို့သည်ကြီးမြတ်သောနာမတော်ဤတည်င်းနှင့်တကူကြည့်၍ဆန့်တော်မှုသောလက်ယုံးတော်ဤတည်င်းကိုကြားသောကြောင့်နာမတော်ကိုထောက်သည်ဖြင့်ဝေသောပြီမှရောက်လာ၍ဤအိမ်တော်ကိုမိကိုလေးဆုတောင်းလျှင်ကျင်းကိုတော်မူရာကောင်းခင်ပုံ၌နားထောင်တော်မူပါကိုရည်လူဤဒွေလာအမျိုးသားတို့သည် ကိုယ်တော်ကကြောက်ရွံ့တဲ့ကဲ့သို့မြည်ကြီးသားအပေါင်းတို့သည်ကြောက်ရွံ့လျက်နာမတော်ကိုတ í စေခြင်းက၎င်းအကျွန်ုပ်တ í ဆောက်တော်အ í အင်းတော်ကိုနာမတော်ဖြင့်သမုတ်ချောင်းကိုတ í စေခြင်းက၎င်းထိုတပားမျိုးသားတို့သည်စွတ်တောင်းသည့်မြအတိုင်းဂျေဆုပြုတော်မူပါကိုတော်စီခိုင်းတော်မူသည့်အတိုင်းကိုတော်၏လူတို့သည်ယံသူတို့ရှိရာသို့ဆစ်ချီတော်အခါရွေးတော်မူသောမြို့ နာမရုအဖို့အကျွန်ုပ်တိဆောက်သောအိန္ဒိုကိုမိကိုလေဒါဝရဖျားအားဆုတောင်းကြနှင့်တို့တို့ဆုတောင်းပတနာပြုသောစကားကိုကောင်းခင်ပုံ၌နားထောင်၍တို့တို့အမှုကိုစောင့်တော်မူပါမပြည့်မှားတတ်သောလူတယောက်မျှမရှိသည့်ဖြစ်ပြီကိုရိုဤလူတို့သည်ကိုရော့ကိုပြည့်မှားသောကြောင့်အမျက်တော်ထွက်၍ရန်သူလက်သို့အပ်တော်မူသည့်ဖြင့်ရန်သူတို့သည်ဝေသောပြီဤသောပြီအခြားတပါသောပြီတို့ တင့်တန်းဂျန်လည်းကောင်ထိုပြည်၌အချုပ်ခံစဉ်သူတို့သည်ဒရိယရွေအကျွန်ုပ်တို့သည်ပြိမှားပါပြီမဖျောင်းသောမှုစိုးညသောမှုကိုပြုမိပါပြီဟုစိတ်ပြောင်းလဲ၍တောင်းမန်သည့်ဖြင့်တိမ်သွန်းသောရန်သူတို့၏ပြိ၌နေစဉ်စိတ်နှလုံးအကျွမ်းမဲ့အထံတော်တို့ပြန်လာ၍ဘိုးဘီတို့အားပေးတော်မူသောပြီရွေးတော်မူသောမြို့နာမတော်အဖို့အကျွန်ုပ်တိဆောက်တော် အင်းတော်ကိုမိခိုရဲဆူတောင်းလှင်လကောင်သူတို့ဆူတောင်းပတနာပြုသောစကားကိုကျင်းကိုတော်မူရာကောင်းခင်ပုံ၌နားထောင်၍သူတို့အမှုကိုစောင့်တော်မူပါကိုရိုအီလူတို့သည်ကိုရော့ကိုအပြစ်မားတော်လဲကိုရော့ကိုအပြစ်မားလွန်ကျူးခြင်းအပြစ်အလုံးစုံတို့ကိုပြေရှင်းတော်မူပါတိမ်သွာသောသူတို့သည်ကိုရိုအီလူတို့ကိုတနာစေခြင်းကဂိယုဏစိတ်တဘောကိုပေးတော်မူပါအကျော်မူက သူတို့ဒီအယ်ဂိုဒူပီတံမီဘူတဲကနှုတ်ယူတော်မူသောကိုရိုအီလူအမွေခံရတော်မူသောအမျိုးဖြစ်ပါ၏အငယ်92မှ63ကိုရိုအီကျွန်မဆာ၍ကိုရိုအီလူဣထရေလာအမျိုးသားဆူတောင်းပတ္ထနာပြုသောဇကာအလုံးစုံတို့ကိုနားထောင်ခြင်းဟံကြိရှိမှတ်ယူတော်မူပါ အကြောင်းမူကအကျွန်ုပ်တို့ဘူပေများကိုအေဂရုပြီမှနှုတ်ဆောင်တော်မူသောအခါကိုရွ í ချွန်မောရှိအဖင့်မိန်တော်မူသည့်အတိုင်းဤထရဲလာအမျိုးကိုကိုရော့အမွေခံယာဖြစ်စေခြင်းဟာမြည်ကြီးသားအမျိုးမျိုးထက်ကရွေးနှုတ်ခွဲထားတော်မူပြီးအရှင်သာရဖျားဟုပတ္ထနာပြုလေ၏ထို့သောရှောလမုန်ဒီသာရဖျားရှိတော်၌ဆုတောင်းပတ္ထနာပြု၍ပြီသောအခါ သာရပြာဤရပလီရှိမှဒူးထောက်လျက်လက်ဝါးတို့ကိုကောင်းခင်တို့ဖြင့်ဖြန့်လျက်နေရမထား၍မတ္တံနေပြီလင်ဤထရဲလမျိုးပရိတ်သအပေါင်းတို့ကိုကျဲသောတန်နှင့်ကောင်းကြီးပေးသောစကားဟုမူကဂရိတော်ရှိသည့်မြတ်တိုင်မိမိတို့ဤထရဲလမျိုးကိုငြိမ်ဝှစ်စေခြင်းဟ။စီရင်တော်မူသောသာရပြာဒီမင်္ဂလာရှိတော်မူစေတည်းမိမိကျွန်မောရှိအဖျင်ထားတော်မူသောဂရိတော်ကောင်းတခွန်းမြတ်မပြေ ငါတို့ဘုရားသခင်သားရဘုရားဒီငါတို့ဘူမိမြေနှင့်အတူရှိတော်မူသည့်ဤတူငါတို့နှင့်အတူရှိတော်မူပါစေသောငါတို့ကိုအလင်းဆုံးပြတော်မူပါစေနှင့်လမ်းတော်တို့တို့လိုက်စေခြင်းငှါ၎င်းဘူမိတို့အားမှားထားတော်မူသောစီရင်ထုံးဖွဲ့ခြင်းပြည့်ညံ့တရားတို့ကိုဆောင်လျှောက်စေခြင်းငှါ၎င်းငါတို့စိတ်နှလုံးကိုအထံတော်တို့ တွေးဆောင်တော်မူပါစေတော့ဒါရဝတ်ဘုရားဒီဘုရားသခင်ဖြစ်တော်မူကြောင်းကို၎င်းအခြားတပါသောဘုရားသခင်မရှိကြောင်းကို၎င်းမြေကြီးသားပေါင်းတို့သည်တည်ကြမိအောင်ငါတို့ဘုရားသခင်ဒါရဝတ်ဘုရားဒီမိမိကျွန်နှင့်မိမိလူဣဒ ్ర ေလအမျိုးသားတို့အမှုကိုစောင့်ရှောက်အောင်ရှိစေသည့်အတိုင်အစဉ်ဆောင်တော်မူစေခြင်းဟံဒါရဝတ်ဘုရားရှိတော်၌ငါစုတောင်းသောဤပတ္ထနာစကားသည်နှိမ့်ညံ့မပြတ်အနီးတော်၌ရှိတော်ပါစေတော့ တွင်တို uh ့သည်ယနေ့င့်တကယ်သူငါတို့ဖျားသခင်သာရဘုရားစီရင်တော်မူသောလမ်းတို့လိုက်၍ပြည်ညာတရားတော်ကိုစောင့်ရှောက်ခြင်းဟအထံတော်၌စိတ်နှလုံးစုံလင်ပါစေတော်ခုမွတ်ဆူလေဤအငယ်62မှ66ထိုအခါရှောလမုမိကြီး၏တကွာဤတွင်လာမြို့သားပေါင်းတို့သည်သာရဘုရားရှေ့တော်၌ရစ်ပူဇော်ကြဤနွား9200 တုတ်တသိနှတုံးတို့ကိုဒါရဝတ်ဘုရားအာမိတ်တဟာယရစ်ပူဇောသည်ဖြင့်ဒါရဝတ်ဘုရားဤအိန်တော်ကိုအနုမောဒနာပြုကြ၏ထိုနေ့၌လေရှင်မင်းဒီဒါရဝတ်ဘုရားဤအိန်တော်ရှိမှရှိသောတတိုင်းအကျဉ်ရက်ကိုတန်ရှင်းစီ၍ထိုအရက်၌မိရှုရရရစ်ဘောဇင်ပူဇောတကား မေတ္တာဟရယစ်ကောင်စီဥ်ကိုပူဇော်၏အကြောင်းမူကားသရဗျာရှေတော်၌ရှိသော ஜீ ဝယစ်ပလင်သည်မိရှုယယစ်ဘောစဉ်ပူဇော်တကမေတ္တာဟရယစ်ကောင်စီဥ်ကိုမခံလောက်ထိုကားရှောလမွန်ဒီအလွန်များစွာသောပရိတ်တ္တိဖြစ်သို့ဟာမတ်မျိုးဝင်ဝမဆရွေအေဂုတ်ထုမြစ်တိုင်အောင်အနှံ့ပြအရရက်ကလာကြသောဣဒရေလအမျိုးသားအပေါင်းတို့နှင့်တကွာ တော်ရဖျားခင်တော်ရဖျားရှိတော်၌ခုနှစ်ရက်နှစ်လီ၁၃ရက်ပတ်လုံးပွဲခံတော်မူ၏ရှစ်ရက်မြောက်တော်နေ့၌လူများတို့ကိုလွှတ်လိုက်တော်မူ၏သူတို့သည်ရှင်မြေကိုကောင်းချီးပေးလျက်တော်ရဖျားသည်မိမိ့ကျုံဒါဝိနှင့်မိမိလူဤကြေလာအမျိုးသားတို့၌ပြုတော်မူသည်။ကျေးစုတော်ကြောင့်ဝံမြောက်ရွှန်းန်းတည်းမိမိတို့နေရာတို့ပြန်သွားကြ၏ ကလျီကူအငရဲ့တ္တမှာကိုရှင်လုံးမုန်ဒီဗိမှန်တော်နဲ့နန်းတော်ကိုလက်ဆက်သ၍မိမိအလိုဆန္ဒရှိသမျှပြည့်စုံသောအခါဒါရတ်ဖျားသည်ဂီဘုံမြို့၌ထင်ရှားတော်မူသကဲ့သို့ဒုတိယအကြိမ်၌ထင်ရှားတော်မူလျက်တင်းဒီငါရှေ့မှဆူတောင်းပတ္ထနာပြုသောစကားကိုငါကြားပြီးတင်းတီသောတော်ဤအိမ်ကိုငါတန်ရှင်းစေ၍ငါနာမကိုအစင်တီးစေမီအစင်ငါကြည့်ရှုလျက် လုံဆွေလန်းရဲ့နေမိတင်းဒီငါမှားထားသည်များကိုပြုပေငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ခြင်းကတင့်အဖာဒဝိကဲ့တို့ဖျောက်မှန်စုံလင်သောစိတ်တဘောနှင့်ငါရှိမှချင့်နေလေဣတရလနိုင်ငံဤရာဇပလင်ပေါ်မှာထန်ရသောတည်ဤအမျိုးမင်းယိုမပြတ်ရဟုတင့်အဖာဒဝိအားငါခရစ်ရှိသည့်အတိုင်းတင်းထန်ရသောဣတရလနိုင်ငံဤရာဇပလင်ကိုအစေငါတီစေမိ သောမုတ်တင်းနဲ့တင်းဤတာမီတို့သည်ငှားနောက်တို့မလိုက်လမ်းလွဲလျက်ငှားမှာထားသောစည်ထုံးဖွက်ကျက်တို့ကိုမဆောင်အခြားတပါသောဖျားထံတို့တွား၍ဝိပြုကိုကိုယ်လင်ဤဒရလာအမျိုးကိုငှားပေးသောပြီမှငှားပယ်ဖြတ်မည်ငှားနာမဖို့ငှားတန်ရှင်းစေသောဤအိမ်တို့ကိုငှားမြင့်မှုမှပယ်ရှားမည်ဤဒရလာအမျိုးဒီလေတပံမျိုးတော်တို့တွင်ပုံခိုင်းရန်ကဲ့ရရပြည့်ရလိမ့်မည် အယမြင်သောအဤအိမ်တော်ကိုလေလမ်း၌လျှောက်သွားသောသူအပေါင်းတို့သည်အံ့ဩ၍ဒါရတ်ဘုရားသည်ဤပိနှင့်ဤအိမ်ကိုအပေကြောင့်ဤတို့ပြုတော်မူသည်နည်းဟုကဲ့ရဲ့တံကိုပြုလေတယောက်မေးမြန်းသောတယောက်ကတို့တို့ဤဘိုးဘေးများကိုအဂရုပြမနှုတ်ဆောင်သောတို့တို့၏ဘုရားသခင်ဒါရတ်ဘုရားကိုတို့တို့သည်စွန့်၍အခြားတပါသောဘုရားကိုမှီဝဲလျက် ဝူပီကိုးခွေချသောကြောင့်ဒါရဝတ်ဖျားဒီဤအမှုအလုံးစုံကိုရောက်စေတော်မူခြင်းကိ त त ုပြန်ပြောလိမ့်မည်ဟုမိန်တော်မူ၏အငဲတဆမစကူရှောလမုန်ဒီဗိမှန်တော်နှင့်နန်းတော်ဒီဟုသောအင်ဒိုနဆန်ကိုတီဆောက်၍အနှစ်၂၀ရှိသောအခါတူရူမင်းကြီးဟီရန်ဒီရှောလမုန်လိုခြင်းသမြတ်တိုင်းအာရစ်တတသင်းယူတတနှင့် ၂၁၃၀ခုပေနှစ်တိဖြစ်၍ရှောလမုန်ကြီးသည်ဂါလိလဲပြည်၌မြို့၂၀ကိုဟီရန်မင်းကြီးအားပေးရှင်ရှောလမုန်ပေသောမြို့တို့ကိုဟီရန်သည်တူရုမြို့မှလာ၍ကြည့်ရှုသောအခါအာမရ်ငါဟီငါအားပေးသောမြို့တို့သည်အပေသောမြို့နီးဟုဆိုလျေထိုရက်ကိုကာဗူလဟု၍ယနေ့တိုင်အောင်တမုတ်သည် သောမောမင်းကြီးဒီငွေခွဲရသောအကြောင်းဟုမူကားဗိမာန်တော်နန်းတော်မြေလောမြို့ဂျေရုဆလင်မြို့ဟာဇော်မြို့မေဂင်ဒာမြို့ဂေစာမြို့တို့ကိုတိုက်ဆောက်ခြင်းဟံငွေခွဲရတည်းဂေစာမြို့ကိုကားအေဂုတ်ထုဖာယောဘရင်ဒီစစ်ချီ၍တိုက်ယူမိရှုသည်ဖြင့်မြူသာခန္နနိလူတို့ကိုလောက်ကြံပြီးမှမိမိသမီးသောမောမုန်ဤခင်မွန်းအားလက်ဆောင်ပေးနှင့်လီပြီ တို့ပြည်၍ဧဇာမြို့ကိုရှောလမုန်တီးလိအီထိုမှလည်းအောက်ပေသောယုံမြို့ဗန်လက်မြို့တောရပြည်ထဲမှဒါဒမောမြို့တို့ကိုလည်းတီးလိအီဗန္ဒါဒောတူထားသောမြို့များယထာဒောထိန်သောမြို့များမြင်းတော်ကျွေးသောမြို့များယေရုရှလင်မြို့ပတ်လေလေဗုန်တောင်ပေါ်နိုင်ငံတော်အရရ၌တည်ကျင်သောမြို့များတို့ကိုလည်းတီးလိအီ အင်းယင်းစေမနစနေရှစ်ဤဒေလာမြို့သားအကုံစင်မပြည့်စုံနိုင်သောကြောင့်ပြီးတော်၌ကြံကျွန်းသောတပန်းမြို့သားအာမောရိဟေတီဖီရစီဟီဝီရေဘူးတိအမျိုးအနွယ်တန်းစဉ်မြေဆက်အပေါင်းတို့ကိုရှောလမုန်ဒီယနေ့တိုင်အောင်လူခွဲ၍ကျွံခံစေ၏ဤဒေလာအမျိုးသားတို့ကိုကရှောလမုန်ဒီကြုံမခံစေစစ်သူရအမှုတော်ဆောင် မူမှန်စစ် गे ယထာတော်အုပ်မြင်းတော်အုပ်အရာ၌ခံထားတော်မူ၏တိဆောက်ခြင်းအမှုတော်ကိုစည်ရင်တော်သူအမှုတော်အုပ်950ရှိ၏ဖာရောရှင်မြင်းဤတမိတော်သည်ဒါဝိညုမထွဲ့၍သူ့အဖိုးရှောလမုန်တိဆောက်တော်နန်းတော်သို့ပြောင်းပြီးမှရှောလမုန်သည်မိလုံးမျိုးကိုပြုပြင်လေ၏ဒါဝရဖျားဖိုးတည်တော်ရစ်ပလင်ပေါ်မှမိရှွေယာရစ်တော်ကိုတစ်နှစ်တစ်နှစ်လင် တုံးချင်းပူโซ၍ဒါရဘုရားရှိတော်၌ရှိတော်ရစ်ပလင်ပေါ်မှာနန္တာပေါင်းကူးမိရှို့သည်ဖြင့်အင်တော်ကိုလက်ဆက်တက်လေဤတပံလျှောမူမြင့်ကြီးသည်အေရုံပင်လေကန်းန်း၌အေလုတ်မျိုးနှင့်နီးဆက်တော်အေစီယုံကာဘာမျိုးမှတင်မတော်တို့ကတီလုတ်ဤပင်လေကူသောမှုကိုနားလေတော်မိမိကျွန်းတင်မတော်တို့ကဟိရံမင်းသည် ထိုတေမောဘမှာရှောလမုန်ဤလူတို့နှင့်သူစီးစေဤသူတို့သည်အော်ဖိရာမြို့သို့သွား၍ရွှေအခွက်420ကိုရှောလမုန်မိကြီးထံသို့ဆောင်ခဲ့ကြဤကာညိတ္သေအငယ်173ရှေဘပြည်ကိုအစိုးရသောမိဖုရားဤရှောလမုန်ဤဂုံတရနှင့်သာရဖျား၏နာမတော်တည်င်းကိုကြားလျှင် เนเนคเขเคโตปยัตนะอัพพิงตุโกสงสร้างจิงหานลออินันตาเมโญเนมยาสวโตชุยอโพไทโตจอกตุโกซองโตกะละอုတ်เมนไลโตตุเมนเนตกว่าเยสเนเมโญโตยอกยวยโชโลมมินจีท่านโตตวนโตข่ามิมิอลูสันดาชิดเมญโกซุยนีมีเมียนลีตุเมียนโตปยัตนะชิดเมญโตโกโชโลมมินจีทีพีลีอิ နာမည်၍မပြေနိုင်သောအရာသုံးတခုမြတ်မရှိရှေးပမိဗျာတိလျှောမှုဤပညာအလုံးစုံကို၎င်းတိဆောက်သောအိန္ဒိုကို၎င်းသပွဲသောတစားကို၎င်းအမှုတော်ဆောင်တို့နေရာထိုင်ရာကို၎င်းလူလင်တို့ခါစားသည့်အချင်းအရာကို၎င်းသူတို့ဝတ်သောအဝတ်အစားကို၎င်းဝန်စီ၏မြားကို၎င်းဒါဝရဖျားကြီးအိန္ဒို၌မိရှုယာရစ်ပူဇော်ခြင်းကို၎င်းမြင်သောအခါ မင်းမောတွေ့ဝေလျှက်ရှိ၍ကိုရအီအချင်းညာနှင့်ကိုရအီပညာကိုအကျွန်ုပ်တီကိုပြည်၌ကြာ ई, းရသောတည်တင်းစကားမှန်ပါ၏။သို့တောလေကိုယ်တိုင်ရောက်၍မမည်မီထိုစကားကိုမပြု။ယခုမူကားအရင်ကြားသောစကားသည်တဝက်ကိုမျှမမီကိုရအီပညာနှင့်ကိုရအီစီးစင်သည်အကျွန်ုပ်ကြားရသောတည်တင်းကိုလွန်ကဲပါ၏။ရှေ့တော်၌အစဉ်နေ၍ ပညာတော်ကိုကြားရသောကိုရအီလူကိုရအီကျွန်တို့သည်မင်္ဂလာရှိကြပါ၏ကိုရအီကိုနှစ်သက်၍ဤဒေလနိုင်ငံ၏ယာစပလင်ပေါ်မှတင်တော်မူသောကိုရအီဖျားသခင်တော်ရဖျားသည်မင်္ဂလာရှိတော်မူစေတည်းတော်ရဖျားသည်ဤဒေလမြို့ကိုအစင်ချသောကြောင့်ဖြောင့်မတ်စွာတရားစီရင်စေခြင်းငှာကိုရအီရှင်မြေယာ၌ခံထားတော်မူပြီဟုရှင်မြေအားပြောဆို၍ ชุย120นันทาမျိုးအများเจ้าမျက်တို့ကိုဆက်၄ဤရှေပတ်မိဖျားဒီရှောလမုမင်းကြီးအာဆက်တော့နันทาမျိုးနှင့်အမြးများပြသောနันทาမျိုးသည်နောက်တစ်ဖန်မရောက်ออฟิราမျိုးမှရွှေကိုဆောင်ခဲ့တော့ฮีรันเทมෝတို့သည်อาลกงติดตาများเจ้าမျက်များကိုလဲဆောင်ခဲ့ကြဤထိုอาลกงติดตาဖြင့်ရှင်မင်းဒီဗိမှန်တို့ပို့လုံးတန်းနှင့် နန်းတော်ပုလုံတန်းကို၎င်းတည်ခြင်းဆိုသောသူတို့စောင်းနှင့်တရို့တို့ကို၎င်းလုပ်လိထိုတို့သောအာလကုံတက်သားသည်နောက်တဖန်မရောက်ယနေ့တိုင်အောင်မပေါ်လာရှောလမှုမင်းကြီးသည်အလိုလိုပေးသောလက်ဆောင်မှတစ်ပါးရှေဘမိဖုရားအလူဆန္ဒပြေဆုံးစေခြင်းဟာသူတောင်းတမြတ်ကိုလေပေးတော်မူ၏ထိုနောက်မှမိဖုရားသည်မိမိကြွန်တို့နှင့်တကွာမိမိပြည်တို့ပြန်သွားလိမ့်၏ ငါဆက်လီမနစနှစ်ရှောလမုံထန်တို့တနှစ်တနှစ်လျင်ရောက်သောရွှေအချင်ကားအခွဲ666ပိဿာဖြစ်သည်တီသောမာရဝကုံတယ်မြားလေးသမားမြားအာရတ်မင်းကြီးရှိသည်မြို့ဝန်မြားဆက်တော်ရွှေရှိသည်ဤရှောလမုံမင်းကြီး၏ရွှေ6ပိဿာစီဖြင့်ဒိုင်းကြီး2၃ပိဿာစီဖြင့် တိုင်းရဲ့300ဒုကကိုထုလို့၍လေပလုံတော်တက်သားနှင့်တိဆောက်တော်နန်းတော်၌ထားတော်မူ၏။ရှင်မင်းသည်လည်းစေဆွေရာဇပလင်ကြီးကိုလှုပ်၍ရွှေစင်နှင့်မိုးမှန်လေ၏။ရာဇပလင်တော်သည်လေကား၆ထစ်ရှိ၏။နောက်ပြေးဝိုင်း၏။ထံရာတပင့်တချဲ့၌မိစရာလေယုံတန်းနှင့်ပြည့်စုံ၍လေယုံတန်းအနားမှခြင်သည့်နှကောင်ရက်၏။လေကား၆ထစ်အပေါ်တွင် တပည့်တေချန်နယ်လေချင်းတိတဆဲ့နှစ်ကောင်ရနိုင်သည်။ထိုတို့သောရာဇပလင်ဒီအပေတိုင်းနိုင်ငံ၌မြတ်မရှိရှောလမုမင်းကြီးတောက်သောဖလားတော်ရှိသည်မြတ်နေလေမနုံနန်းတော်၌သောဖလားတော်ရှိသည်မြတ်တို့သည်ငွေဖလားမဟုတ်ရွှေဖလားတက်တက်ဖြစ်၏ရှောလမုံလက်ထက်၌ငွေကိုအလင်းပမာဏမပြုတ်တန်ရှင်မင်းသည်တာရှုသင်မိုးကိုဟိရမ်မင်းသင်မိုးနှင့်အတူစေလွတ်သည်ဖြင့်တုံးနှစ်တခါ တရှုတေမောဒီပြန်လာ၍ရွှေငွေစင်ဆွေမြောက်များဒေါင်းများကိုဆောင်ကဲ့တတ်ဤအငယ်၂3မှ၂6ထို့တို့ရှင်မုန်ဒီမြေကြီးပေါ်မှာရှိသည်မြသောရှင်မယင်တို့ထက်ပညာနှင့်စီစင်အားဖြင့်လွန်ကဲ့ဤရှင်မုန်ဤနှလုံး၌ဘုရားသခင် twin ပေးတော်မူသောပညာကိုမြေကြီးသားအပေါင်းတို့သည်ကြားရအောင်သောငါ မြင်းလာတို့ကိုဖူးလာကြ၏လာတော့သူအတီးတီးတို့သည်ရွှေဖလားငွေဖလားအဝတ်အစားစိတ်တိုင်းလက်နေနန္တာမျိုးမြင်းလာတို့ကိုနှစ်တိုင်းအခွန်ဆက်ရကြ၏ျောလမုံဒီလေယထာများမြင်းစီးသူရဲ့များကိုစီးပူး၍ယထာတထောင်နှင့်၄၀၀မြင်းစီးတည်းရဲ့၁၂၀၀ရှိ၏ယထာတည်းမျိုးတို့၌လည်းကောင်း เยรูซาเล็มမြို့အထံတော်၌လကောင်းထား၏ရှင်မြည်သည်เยรูซาเล็มမြို့၌ငွေကိုချက်ခဲခဲ့သောလကောင်းအာဇစ်ပင်တို့ကိုလွှင်ပြ ển ၌ပောက်သောတပန်းပင်ခဲ့သောလကောင်းမြားပြစီ၏ရှောလမုန်ထံသို့မြင်းများကိုအဲဂုဒုဘီကောမြို့မှဆောင်ခဲ့ရ၏ရှင်မြည်ဤဂုံတယ်တို့သည်အဖို့ပြည့်လျက်ကောမြို့၌ခံယူရကြ၏အဲဂုဒုဘီမှယထာတခုကိုငွေချောက်ပိတာနှင့်လကောင်း မြင့်တည်းစည်းကိုတပိတ္တာ90နှစ်၎င်းရောင်မြဲရှိဤထို့သို့ဟိတ်တီမြင့်ကြီးနှင့်ရှုရီမြင့်ကြီးအပေါင်းတို့သည်အေဂုတုယထာနှင့်မြင့်တို့ကိုယတက်ကြ၏ခန်းကြီးဆက်တဲ့အငွေတက်မှ Ship ျောလမိုမြင့်ကြီးဒီပါရောပင်ဤသမိမတပံဤကြေလအမျိုးသားမဟုတ်သော မောဘအမျိုးအမုံအမျိုးအီးဒုံအမျိုးဇီဒုံမျိုးဟိတ်ထိတ်အမျိုးသားမိမအများတို့ကိုချစ်တတ်၏ဒါရုဖျာကတင်သည့်တပံအမျိုးသားတို့နှင့်စုံဖက်ချင်းကိုမပြုရအကယ်စင်စက်သူတို့သည်မိမိတို့ဖျာများနောက်သို့တင်တို့၏စိတ်နှလုံးကိုလွဲစီချလိမ့်မည်ဟုအီးကြေလာမျိုးသားတို့အားမိန့်တော်မူတော်လဲရှောလမုန်သည်တပံမျိုးသားမိမတို့ကိုတတ်မဲ့တော်စိတ်ရှိ၏ မင်းသမီးဖြစ်သောခင်မွန်းခွနယာမုံမမိတ်တန်300ရှိ၍သူတို့သည်စိတ်နှလုံးတော်ကိုလွှဲเสียကြ၏ရှောလမုန်သည်အသက်ကြီးသောအခါမိမှမများတို့သည်စိတ်နှလုံးတော်ကိုအခြားတပါသောဖျားနောက်သို့လွှဲเสียသဖြင့်စိတ်နှလုံးတော်သည်ခမီးတော်ဒါဝိဤစိတ်နှလုံးကဲ့သို့မိမိဖျားခင်ဒါရုဖျားရှေ့တော်၌စုံလင်ခြင်းရှိဇီးဒုန်နေသမီအာရှတ်တရက် ယုန်ရှာပွဲသောအာမှုဖျားမိလကုံနောက်သို့လိုက်၍ကမိရောဒါဝိဒ်ကဲ့သို့ဒါရတ်ဖျား၌လုံလုံမစည်းကရှေ့တော်၌ဒူးရက်ကိုပြုလေ၏ထိုအခါရှောလမုန်ဒီယုန်ရှာပွဲသောမောဘဖျားကေမှုရှနှင့်ယုန်ရှာပွဲသောအာမှုဖျားမောလုအဖို့ယေရုရှလင်မြို့ရှေ့တော်၌ရှိသောတံပေါ်တွင်ဂေါင္တို့ကိုတီလေ၏မိမိတို့ဖျားအာနမ့်တာပေါင်းကိုမိရှို့၍ ဤပူဇော်သောတမန်မျိုးသားခင်မွအပေါင်းတို့အဖို့ထို့တို့ပြု၏အငယ်၉၃အခြားတမန်တော်ဖျားနောက်တို့မလိုက်ရမီအကြောင်းပြညတော်မူသောဖျားနှစ်ချိန်ထင်ရှားတော်မူသောဣဇရာမျိုး၏ဖျားသခင်ဒါဝိဒ်ဖျားထံတော်မှရှောလမုန်၏စိတ်နှလုံးလွှဲသွား၍မှားထားတော်မူသောဇကားကိုနားမထောင်သောကြောင့်ဒါဝိဒ်ဖျားအမျက်ထွက်တော်မူလျက်တင်းသည် ဤသို့ပြု၍ငါဖွဲ့သောဗရိညိနှင့်ငါမှားထားသောတရားကိုမဆောင်ပေးနေသောကြောင့်နိုင်ငံတော်ကိုတင့်လက်မှငါဆက်ဆန့်နှုတ်၍တင့်ကြွအာပီးမိတို့ရတွင်တင့်ဖဒဝိဤမျက်နာကိုထောက်၍တင့်လက်ထည့်၌ငါတီးခံအုံးမိတင်းဤသားလက်မှနိုင်ငံတော်ကိုနှုတ်မိသို့တော်လေတနေငံလုံးကိုမနှုတ်ငါကြွန်ဒဝိနှင့်ငါရွေးကောက်သောယေရုရှလင်မြို့ကိုထောက်၍တင့်တားအာခရင်တခရင်ကိုငါပီးမိဟု ရှောလမုံအမိန်တော်မူ၏။အင်းရစလေးမနစနေငာထိုနောက်သာရဖျားဒီရှောလမုံ၌ရံဘဲပြုတ်တော်သူအေရုံအမျိုးသားဟာတတ်ကိုနှိုးဆော်တော်မူ၏။ထိုသူသည်အေရုံရှင်မင်းအမျိုးဖြစ်၏။အထက်ကဒါဝိဒ်၏အေရုံပြည်၌ရှိ၍ဘိုးချုပ်ရွာပသည့်အေရုံအမျိုးသားရောက်ကြအပေါင်းတို့ကိုပယ်ဖြတ်မိဟုဤတွေလာလူအပေါင်းတို့နှင့်အေရုံပြည်၌၆လနေပြီးမှ အတီကုံမြကူမြေ၌မြုပ်စေခြင်းကသွဆင်အခါဟာဒသည့်အတက်ငယ်လျက်ပင်အဖအီကျုံအေရုံအမျိုးသားအချို့တို့နှင့်အတူအေကုတုပြည်တို့ရောက်အောင်ပြေး၏မိဂရန်ပြည်မှထွက်၍ပါရန်ပြည်တို့ရောက်လေ၏တဖန်ပါရန်ပြည်သားအချို့တို့ကခေါ်၍အေကုတုပြည်အေကုတုဖာရောဘီယံထံသို့ရောက်လေသောထိုမင်းသည့်အိမ်နှင့်မြေကူပေး၍ကြွေးမွေးလေ၏ ဖာရောဘရင်ဒီဟာတက်ကိုအလွန်ချိဝေမိမိခင်မမိဖုရားတာပနက်ဤညင်မကိုပေးစား၏တာပနက်ဤညင်မသည်တာခေနုဘက်ကိုဖ ्वा မြင်၍တာပနက်သည်နန်းတော်၌နှုတ်ခွာသည်ဖြင့်ခေနုဘက်သည်နန်းတော်၌ဖာရောဘရင်ဤသားမြားနှင့်အတူနေ၏ဒါဝိဒ်သည် ဘုဘေတို့နှင့်အေပြိုကြောင့်နှင့်ဘိုကျုံမင်းရွာမတည်ချောင်းကိုဟန်တတ်သည့်အေကိုတို့ပြည်၌ကြာသောအခါအကျွန်ုပ်သည်ကိုပြီတို့ပြန်သွေရသောအခွင့်ကိုပေးတော်မူပါဟုဖာရောဘင်အားတောင်းမန်လေ၏ဖာရောဘင်ကတင်သည်ကိုပြီတို့ပြန်ကျင်သောစိတ်ရှိမိအကြောင်းငါထမံအဘေယာလူတည်သည်တည်းနိဟုမေးသောအဘေယာမြတ်မလို့ပါသို့တော်လေတွားရသောအခွင့်ကို ပြေရုံမူပါဟုလျှောက်ပြန်လေ၏။လျှောလမုန်၌ရန်ဘဲပြုတော်သူတချာအေလေတတ်သားရေစုံကိုပြားတခင်နှိုးဆော်တော်မူ၏။ထိုသူသည်မိမိတခင်သောဘမင်းကြီးဟာတတ်တေစားထမပြေ၍လူများကိုစုဝေးစေသည့်ဖြင့်ဒဝိမင်းလောက်ချံတော်အခါဘိုလ်ချုပ်လုလိ၏။တဖန်ဓမသက်မြို့တို့တော်၍မင်းပြူလှဲ့နေ၏။ဟာတတ်နှောက်ရက်တော်အမှုမှတပါ သူတို့ဒီရှောလမှုလက်တဲ့ကလပလုံးဣဒ ్ర ေလမျိုးကိုရန်ဘက်ပြွီရှုရီပြည်ကိုအစိုးရ၍ဣဒ ్ర ေလမျိုးကိုဆက်ဆုတ်ရွှေရှာ၏ ငင်းနေတဲ့စိတ်ချုံမှ50သူမှာတော့ရှောလမုန်1ချွန်တယောက်အေဖရင်အမျိုးဇေရဒတ်ယောသန်နေပိတ်အီတာဇေရိုးဘောင်ဒီလေရှင်မြင်ကိုပုံကံဤသူဤအမိကဇေဝအမိရှိသောမုတ်ဆိုးမှသည်ရှင်မြင်ကိုပုံကံသောအကြောင်းခုမှုကရှောလမုန်ဒီမိန်လောမျိုးကိုတီ၍ခမီးတော်ဒါဝိဤမျိုးရုပ်ပက်ကို ပြုပြင်းသောအခါယေဟောဗာန်သည်ခွန်အားကြီးသောသူရေဖြစ်၏။ဂျူး산အားထုတ်တတ်သောလူလင်ဖြစ်သောကိုရောလမုန်သည်မြင်လင်ယောသပ်မျိုးဆောင်၍ရသောအမှုရှိသည့်မြတ်ကိုအုပ်စေခြင်းငှာခန့်ထားတော်မူ၏။တည်ရန်သောအခါယေဟောဗာန်သည်ယေရုရှလင်မြို့ပြင်သို့ထွက်သွားသည်ရှိသောရှီလောမျိုးသားအဟိယတ်သည်ဝတ်လုံတည်းနှင့်ကိုယ်ကိုယ်ခြုံလျက်ယေဟောဗာန်ကိုကြိုဆို၍ လေပြင်း၌ထူထူမြုပ်တီးရှိစဉ်အခါအဟိယတိမိမိဝတ်တော်ဝတ်လုံတက်ကို간၍ဆတဲ့ပန်းဆုပ်ဖြတ်ပြီးလျှင်ရေဟောဘောင်အားဤစေပိုင်းကိုယူလို့ဤကြေလမြို့ဤဘုရားသခင်ထရရဘုရားမိန်တော်မူသေကနိုင်ငံတော်ကိုယောလမုန်လက်မှငါနှုပ်၍ခရိုင်ဆခရိုင်ကိုတင့်အားပေးမီ ငါကျွန်တဝိတွေ့ဣတရိလက်ခေယင်များတို့တွင်ငါရွေးကောက်သောယေရုရှလင်မြို့အတွက်ရှောလမုန်တည်တခေယင်ကိုယူရ၏ဆေခေယင်ကိုနှုတ်ရသောအကြောင်းမှုကငါကိုဆွံ့၍ဇီးဒုန်နတ်မိအာရှတရက်မောဘဖျားခေမှုရှ်အာမှုဖျားမိလကုန်တို့ကိုကိုးွယ်သည်ဖြင့် အပ္ပဒဝိကေဒုငါရှိနိုင်မှန်တော်တရားငါစီရင်ထုံးဖွဲ့ချက်တို့ကိုဆုံးရှောက်ခြင်းငါလမ်းတို့တို့မလိုက်တို့ရတွင်နိုင်ငံတော်ကိုသူဤလက်မှငါမနှုတ်သည်ငါရွေးကောက်၍ငါပညာတရားတို့ကိုဆောင်ရှောက်သောငါကျွန်ဒဝိတွင်တာရှောနမှုန်တီတတဲလုံးစိုးစံစေခြင်းငါအခွင့်ပေး၏ရှောနမှုန်ဤတာလက်မှနိုင်ငံတော်ကိုနှုတ်၍ဆေခယံကိုတစ်အားငါပေးမိ ငါနာမတီယာဘူးငါရွေးကောက်သောယေရုရှလင်မြို့တွင်ငါရှိမှငါကျွန်ဒဝိအီးမိကွတ်တီအစင်ထွန်းလင်းရရှိစေခြင်းဟံရှောလမုန်သားအတခိရင်ကိုငါပေး၏တင်းကိုငါရွေးယူ၍တင်းဒီကိုအလိုဆန္ဒပြည့်ဆောင်စေခြင်းဟံစိုးစံလျက်ဣဒြေလန်အမျိုးတွင်မင်းပြရာ၏တင်းဒီငါမှထားသည်မြတ်ကိုနာထောင်၍ငါကျွန်ဒဝိပြည့်တဲ့ကဲ့သို့ငါ၏လန်တို့သို့လိုက်လျက် ညအချိန်မှာမှန်တော်တရားငါစီကျပြညံ့များကိုဆောင်းလျှောက်ရင်တင်းနဲ့တူငါရှိ၍ဒါဝိဖိုးမြဲမြံသောအင်ကိုဆောက်သည့်ဤတူတင့်ဖိုးဆောက်၍ဤတွေလာနိုင်ငံကိုငါပေးမိဤအကြောင်းကြောင့်ဒါဝိမေမျိုးကိုငါနှောက်ရက်မိတို့ရတွင်အစဉ်နှောက်ရက်မိမဟုတ်ဟုမိန့်တော်မူကြောင်းကိုဆင့်ဆို၏ ရှောလမုန်ဒီယေဟောဗုန်ကိုတတ်မြှှူအာထုပ်တိရှိသောယေဟောဗုန်တီထား၍အေဂုရုပြည်အေဂုရုရှေမိရှိဆက်တံတို့ပြေးသည်ဖြစ်ရှောလမုန်တည်သည့်တန်အောင်အေဂုတုပြည်၌နေလေ၏အငယ်58မှ53ရှောလမုန်ပြုသောအမှုအရာကျွင်းလေသည်။တ мян နေသူ၏ပညာစကားသည်ရှောလမုန်ဝုထု၌ရည်ထားလေရှိ၏ရှောလမုန်သည်ယေရုရှလင်မြို့၌နေ၍ ဣဒြိလာနိုင်ငံလုံးကိုအနှစ်၄၀ဆိုးဆန်ပြီမှဘုဘေတို့နှင့်အိပ်ပျော်၍ဒါဝိမျိုး၌တင်းကြွခြင်းကိုခံလေ၏။ဒါရောယောဗောင်တည်ခမည်းတော်အရာ၌နန်းထိုင်၏။ခန်းကြီးဆနှင့်အငဲတင့်မှန်၁0ဣဒြိလာမြို့သားအပေါင်းတို့သည်ယောဗောင်ကိုရှီးမြင်အရာ၌ချီးမြှောက်ခြင်းကရှေခင်မျိုးတို့တွားကြ၍သူသည်လည်းတွား၏။ ရှောလမှုမီဒီထမအဂရုပြည်တို့ပြေသောနေပဤတံရေရောပောင်တီထိုးတရင်ကိုချ၍အဂရုပြည်မှပြန်လာ၏ဤထေလာလူတို့သည်တုထံတို့လူကိုဆေလွတ်၍ခေါ်သည်။ဤဝေသောပရိတ်အပေါင်းတို့သည်သူနှင့်အတူရောပောင်ထံသို့ဝင်လေ။ခမီးတော်သည်ကျွန်တို့၌လေးသောတပိုးကိုတင်ပါပြီ။ခမီးတော်ထံမှပင်မန်းစွာဆောင်ရွက်ရသောမှုတင်တော်မူသောတပိုးလေးကို ໂສດໍຫມູບາຖໍດໍປິດໍຫມູລင်ເຈນໍດູດີອຫມຸດໍໂກທ້ານມາມິຫູຊ້າວຊູຈ່າຍຍໍບອງກໍແລຕិនໍຕົ້ຈາກູລໍຕົ້ງແຍລໍມາຕະພັນລາຈາກູລໍຫູແມັ່ນດໍຫມູລင်ຕູລໍດີຕົ້ຈາກີທໍຄາຍໍບອງມິນຈີດີຄະມີ້ດໍໂຊລົມຸນອັດແຊ່ນຊິນຊັນຄາ အတန်တော်၌ခစားသောအသက်ကြီးသူတို့နှင့်တိုင်ပင်၍ဤသူတို့အားငါပြန်ပြ ོས་ ရမည်အကြောင်းအဘယ်သူအကြံပေးရမည်နည်းဟုမေးတော်သူတို့ကကိုတော်ဒီယနေ့ဤသူတို့ဤကြုံခံရက်သူတို့အမှုကိုဆောင်၍ကောင်းသောအ ጋ ကနေ့ပြန်ပြောတော်မူလျှင်သူတို့သည်အစင်ကိုတော်ဤကြုံခံကြပါလိမ့်မည်ဟုလျှောက်ထားကြ၏အသက်ကြီးသူတို့ပေးသောအကြံကိုရောပေါင်းပြီးမလိုက်ခစားမြဲခစားသော မိမိတငယ်ချင်းတို့နှင့်တိုင်ပင်လျှင်ပြည်သားတို့ကခမီးတော်တင်သောတပိုးကိုပို့စေတော်မူပါဟုလျှောက်ဆူကြသည်ဖြစ်၍သူတို့အားငါပြံပြ ོས་ ရမည်အကြောင်းအဘယ်သူအကြံပေးကြမည်နည်းဟုမေးတော်ထိုတငယ်ချင်းလူလင်တို့ကခမီးတော်သည်ကျွန်တို့၌တပိုးကိုလေးစေပါပြီပို့စေတော်မူပါဟုလျှောက်တော်ပြည်သားတို့အားကိုတော်ကငတ်လက်တန်းသည်ငါခမီးတော်ကားထက်သာ၍ကြီးလိမ့်မည် ငါစက်တိမ်မှနဆေငါခမီးတော်သည်တင်တို့အပေါ်မှာလေးသောတဘိုးကိုတင်နေပြီငါသည်လဲထပ်၍တင်ဥမြီငါခမီးတော်သည်တင်တို့ကိုချိန်လုံးနှင့်ရိုက်လေပြီငါသည်လဲကိမိကောင်းနှင့်ရိုက်ဥမြီဟုပြန်ပြိုးတော်မူပါဟုရှောက်ထားကြ၏ရှင်ဘီံကတုံးရမြောက်တောနေ၌တဖန်လာကြဥလောဟုနေရကုချိန်ချက်တိအတိုင်းတုံးရမြောက်တောနေ၌ရိုးပုံနှင့် လူအပေါင်းတို့ဒီရောပောင်ထံတို့ရောက်လာကြ၏ရှင်မင်းသည်အသက်ကြီးသူတို့ပြီးသောအကြံကိုမလိုက်လူပြိုတို့ပြီးသောအကြံကိုလိုက်ရှေငါခမည်းတော်ဒီတင်တို့အပေါ်မှာလေးသောတဘိုးကိုတင်လေပြီးငါသည်လဲထိုက်၍တင်ဦးမည်ငါခမည်းတော်ဒီတင်တို့ကို chain လုံးနှင့်ရိုက်လေပြီးငါသည်လဲကိမိကောင်းနှင့်ရိုက်ဦးမည်ဟု တန်တန်းစွာပြန်ပြောတော်မူ၏ရှင်မင်းသည်ပြည်သားတို့၏ဇကားကိုနားမထောင်ရသည့်အကြောင်းကားဒါရတ်ဖျားသည်ရှီလောမြို့သားအဟိယအားဖြင့်နေဘဣသားယေရောဗံအားမိန်တော်မူသောဇကားကိုပြည်စုံစေတော်မူမိအကြောင်းတည်းဣတေလအမျိုးသားအပေါင်းတို့သည်ရှင်မင်းနားမထောင်ကြောင်းကိုတည်မြင့်လျင်ငါတို့သည်ဒါဝိနှင့်အပေတို့ဆက်ဆန်တနီယေရှဲဣသားနှင့်အပေတို့အမွေခံရတေတနီ အီးဒွေလာမျိုးတင်းတို့နေရတို့တွားကြ။အိုဒဝိတိအိမ်တို့ကြိရှိလောဟု။ရှင်မြင်းအာပြန်ပြောလေ။အီးဒွေလာလူတို့ဒီမိမိတို့နေရတို့ပြန်သွားကြ၏။ဒုဝတွင်ယူဒာမျိုးယွာတို့၌နေသောအီးဒွေလာလူတို့ကိုယောဘောင်ဒီအုပ်ဆိုးရသည်ဤ။ထိုကားယောဘောင်မိကြီးဒီအခွန်တော်ဝန်အဒိုနိယတ်ကိုဆေလွတ်၍အီးဒွေလာလူအပေါင်းတို့ဒီသူ့ကိုတေးအောင်ကြောက်ခဲနှင့်ပြကြ၏။ ယောဘ민지디ယထာတော်ကိုအလင်းမြန်တက်၍ယေရုရှလင်မြို့သို့ပြေးလိ။ထိုတို့ဣသရေလအမျိုးသည်ယနေ့တိုင်အောင်ဒါဝိမင်းမျိုးကိုပုန်ကန်ကြ၏။ယောဘံပြန်လာချောင်းကိုဣသရေလမျိုးသားအပေါင်းတို့သည်ကြားတော်အခါလူကိုဆလု့၍ယောဘံကိုစီးဝေးရာပရိဒတ်ထံသို့ခေါ်ပြရင်ဣသရေလအမျိုး ကိုအောဆိုးသောရှင်မြေအရာ၌ချီးမြှောက်ကြ၏ယူဒအမျိုးမှတပါအဘဲအမျိုးမြဓာဝိမေမျိုးတို့မရှိကံအငည်27မှ24ယောဘုန်ဒီယုစလင်မျိုးတို့ရောက်သောအခါဣဒြေလမျိုးကိုစစ်တိုက်၍နိုင်ငံတော်ကိုရှောလမုန်သားယောဘုန်လက်သို့ရောက်ပြန်စီခြင်းကဗေရန်မင်းအမျိုးနှင့်တကွယူဒမျိုးသားအပေါင်းတို့နှင့် ဝိချေသောစတူရေတသိန်း၈၃တို့ကိုစုဝေးစေ၏။တို့အတွင်ဖျားတကိနှုတ်ပတော်ဒီ၊ဖျားတကိလူရှေမာယတို့ရောက်၍တင်ဒီရှောလမုန်သားယူရာပြည်ရောဘုံနှင့်ယူရာမျိုးဗေရန်မြေမျိုးသားများကြံကျွင်းသောသူများတို့အားတော်ရဖျားဤအမိန့်တို့ကိုဆင့်ဆိုရမည်မှတင်တို့ညီကိုဖြစ်သောဣတေလအမျိုးသားတို့ကိုစစ်တိုက်ချင်းကခြိ၍မတွားကြနှင့်။ လူအပေါင်းတို့ကိုးနေရတို့ပြန်သွာကြလောဤအမှုသည်ငါအခွင့်ပေးသောကြောင့်ဖြစ်၏ဟုမိန်တော်မူသောဓရဖရာကြီးစကားတော်ကိုနားထောင်၍စကားတော်အတိုင်းပြန်သွာကြ၏အငယ်၂၅မှာ33ထိုနောက်ယောဘုန်သည်အေဖရင်တောင်ပေါ်မှရှေခင်မြို့ကိုတည်၍နေရာချ၏ထိုမြို့မှတွာ၍ပေနွေလတ်မြို့ကိုလည်းတည်၏ ယောဗောင်ကဤနိုင်ငံဒီဒါဝိမင်းမျိုးလက်သို့ပြန်ကောင်းပြန်လိမ့်မည်။ပြည်သားတို့သည် vartheta ဖျားဤဗိမှန်တော်၌ရစ်ပူဇော်ခြင်းဟ။ယေရုရှလင်မြို့သို့တောလင်းသူတို့စိန်သလုံးဒီမိမိတို့သခင်ယုဒပြင်းယောဗောင်ဘက်သို့ပြောင်းလဲ၍ငါ့ကိုတပ်ပြီးမှယုဒရှင်ပြင်းယောဗောင်ဘက်သို့တဖန်ဝင်စားကြလိမ့်မည်ဟုအောင်းမေသောကြောင့်သူတို့ဘာနှင့်တိုင်ပင်၍ရွှေနွားတငယ်နှစ်ကောင်ကိုလှုပ်ပြီးလင် သင်တို့သည်ယေရုရှလင်မြို့သို့တောရသောအမှုခက်လက်၏။အိုဣဇရေလမျိုးသင်တို့ကိုအကြဥပည်မှနှုတ်ဆောင်သောဖျားသူကိုကြိရှုကြလော့ဟုဆိုလေ။ဗေဒလတ်မြို့၌တကောင်၊ဒံမြို့၌တကောင်ကိုထားသဖြင့်ပြမှားเสียအကြောင်းကိုပြုလေ၏။ပြည်သားတို့သည်နှောင်းတငယ်ကိုကိုးခွေခြင်းကဒံမြို့တိုင်အောင်တောတတ်ကြ၏။ယောဘုန်သည်လည်းမြင်သောအယက်ပေါ်မှ အင်းကိုဆောက်၍လေဝိသားမဟုတ်သောတာမညာလူတို့ကိုယေပရောဟိတ်အရာ၌ခန့်ထားလေ၏။ယူရပည်၌ခံသောပွဲကဲ့သို့အာထမန35ရဲ့နေ့တွင်ပွဲကိုစီရင်၍ယေပလင်ပေါ်မှပူဇော်၏။ထို့သို့ဘေသလတ်မျိုးကိုစီရင်၍မိမိလူတို့နွားတငယ်တို့အားယေပူဇော်၏။မြင့်သောအရာ၌ခန့်ထားသောယေပရောဟိတ်တို့ကိုလည်းဘေသလတ်မျိုးမှနေရာချ၏။ သူတို့ကိုယ်လိုလျောက်ချင်းချက်သောအာရမလာ၃၅ရဲ့ဤတွင်ဗေဒလတ်မျိုး၌မိမိလုတ်သောရစ်ပလင်ပေါ်မှာပူစော်၏ဤွေလာအမျိုးသားတို့အားပွဲကိုလဲစီရင်၏ရစ်ပလင်ပေါ်မှာရစ်ပူစော်၍နန္တဘောင်းကိုမီးရှို့၏ခါ၂၃ငယ်တင့်မှ၁၀သူခရေဩဘောင်ဒီနန္တဘောင်းကိုမီးရှို့ခြင်းဟံ ရစ်ပလင်နန်းမှာရက်နေစဉ်တွင်ဘုရားသခင်၏လူတစ်ယောက်သည်ထာဝရဘုရား၏နှုတ်ပတ်တော်အတိုင်းယူရပီမှဘေဒလတ်မျိုးတို့ရောက်လာ၍ထာဝရဘုရား၏နှုတ်ပတ်တော်အတိုင်းရစ်ပလင်တစ်ဖက်၌ကြွေးကြော်လေ။"အိုးရစ်ပလင်၊ရစ်ပလင်၊ထာဝရဘုရားမင်းတော်မူတီက၊ဒါဝိမင်းမျိုး၌ရောရှိအမိရှိတော်သူကိုဖွမ်းမြေလိုက်မီ၊တင့်အပေါ်မှနန္တာဘောင်းကိုမိရှို့၍မြင့်တော်ရက်၌ရစ်ပရောဟိတ်လုတော်သူတို့ကို" သူဒူဒီတင့်အပေါ်မှာပူဇော်၍လူသေးအယူတို့ကိုမိရှို့လိမ့်မည်ဟုမိန်တော်မူခြင်းကိုဆင်းဆိုဤထိုနေ့ချင်းတွင်ပုပ္ပနမိတ်ကိုလဲပြ၍ဒါဝရဖျားမိန်တော်မူသောပုပ္ပနမိတ်ဟူမူကရစ်ပြင်သည်꿰၍ပြင်ပုံမှာရှိသောပြာလဲယူကြလိမ့်မည်ဟုခေါ်လေဤထိုတို့ဖျားသခင်လူသည်ဘေတလတ်မြို့ရစ်ပြင်တစ်ဖက်၌ကြွေးကြောသောဇာကားကို ယောဘမြင့်ကြီးသည်ကြားလေရစ်ပလင်ပေါ်မှာရှိတော့မိမိလက်ကိုဆန့်၍သို့သူကိုဖမ်းဆီးကြဟုဆိုလေဆန့်တော့လက်သည်တွေ့ခြောက်၍နောက်တဖန်မယုတ်နိုင်ဘုရားသခင်လူသည်ထရဘုရားဤနှုတ်ပတ်တော်အတိုင်းပြီးတော့ပုပ္ပနမိတ်နှင့်ဤရစ်ပလင်꿰၍ပြာသည်လည်းပလင်ပေါ်ကယူကြလေဤရှင်ဘီင္ကလည်းငတ်လက်၌ယောက်သောယောဂာကိုပြုတ်စေမိအကြောင်းငတ်အွဲ့ပတ္ထနာပြု၍ ဒီဖ ያ တကိန်းတော်ရပြာရှစ်တို့နိုင်တုံးပံပါလို့ခုဖ ያ တကိလူကိုပြောဆိုဤ ပြာန်သိခင်လူဒီသာရဘုရားကိုတောင်းပန်သည့်ပြင်ရှင်မင်းလက်ဒီယောဂပြောင်၍ပကတိအတိုင်းဖြစ်လေ၏ရှင်မင်းကလည်းငါနှင့်တူလိုက်၍အားဖြစ်တော့လက်ဆောင်ပေးမိဟုပြာန်သိခင်လူအားဆိုလျှင်ပြာန်သိခင်လူကနန်းတော်တဝက်ကိုပေးတော်လဲတင်းင့်တူငါမလိုက်ဤအရက်၌မုံ့ကိုမဆန်းရေကိုလဲမတော့ရသာရဘုရားကြီးနှုတ်ပတ်တော်ကမုံ့ကိုမဆန်းနှင့် ဤဂုမတောင်းနှင့်လာတော်လန်းဖြင့်မပြန်နှင့်ဟုငှာအားပညတ်တော်မူပြီးဟုရှင်မြင်းအားပြောဆို၏ထို့နောက်ဘေဒလတ်မျိုးတို့လာတော်လန်းကိုရှောင်၍အခြားတော်လန်းဖြင့်ပြန်တွား၏အငြိစစ်တဲ့မှ၂နှစ်ထိုကာလ၌ဘေဒလတ်မျိုးတွင်အသက်ကြီးသောဘရဖက်တယောက်ရှိ၏သူ၏သားတို့သည်လာ၍ဖျားသခင်လူသည်ထိုနေ့၌ဘေဒလတ်မျိုးမှပြုတော်အမှုရှိသည်များနှင့် ရှင်ဘင်အားပြိုးသောစကားများကိုအဖအားပြန်ချလျင်ယူရပြိမလာသောဖျားသိခင်လူသည်အဘယ်လမ်းဖြင့်ပြန်သွားသည်ကိုမြင်ကြသောကြောင့်အဖကထိုသူသည်အဘယ်လမ်းဖြင့်ပြန်သွားသည်ဟုမေးပြလျင်မည်းကိုကုန်းနှီးတင်ကြလိုဟုဆိုသည့်တိုင်သားတို့သည်မည်းကိုကုန်းနှီးတည်၍အဖသည်စီးသွားလျက်ဖျားသိခင်လူကိုလိုက်လျည်သည်။တပိပ်ပင်အောက်မှထိုင်လျက်ရှိသည်ကိုတွေ့လျင် တင်ဒီယူရပြီမလာတော့ဖီးယားတခင်လူမှန်တော်ဟုမေးတော့ငာမှန်တီဟုပြန်ဆို၏ပရောဖက်ကလည်းငာနဲ့တူငံ့အိမ်တို့လိုက်၍မုံကိုဆားပါလောဟုခေါ်ပင့်လင်ငာဒီတင်နဲ့အတူမလိုက်ရတင်းအိမ်တို့မဝင်ရဤအရက်၌မုံကိုမဆန်းရေကိုလည်းမတောက်ရသာရတ်ဖျားကထိုအရက်၌မုံကိုမဆန်းနှင့်ရေကိုမတောက်နှင့်လာတော့လမ်းဖြစ်မပြနိုင်ဟုငာအားမိတ်တော်မူချောင်းကိုပြောဆို၏ ပရပိုဂလေးငါဒီတင်ခဲ့တော့ပရဖက်ဖြစ်၏တင်ဒီမုံကူစာ၏ရေကိုတောက်စီခြင်းဟာတင့်ကိုငန့်အိမ်တို့ခေါ်ရမည်အကြောင်းကောင်းကင်တမန်ဒီသာရဘပြား၏နှုတ်ပတ်တော်အဖျင်မှားထားပြီဟုမြုသာတုံး၍ပြောဆို၏ထိုကြောင့်ဘုရားသခင်လူဒီပရဖက်နှင့်တူပြောင်းလာ၍သူ၏အိမ်မှမုံကူစာ၏ရေကိုလဲတောက်၏ထိုသူနှပါတို့သည်ဇပွဲနားမှထိုင်းစဉ်တွင်ခေါ게သောပရဖက်တို့ သာရပြည့်နုတ်ပတော်သည့်ရောက်၍ယူရပြမလာသောဘုရားသခင်လူအားတင်းသည်သာရပြည့်နှုတ်တော်ထွက်ကိုနားမထောင်။တင်းဤဘုရားသခင်သာရပြားထားတော်မူသောပြဉ ्ञ တော်ကိုမဆောင်။အီမီတို့အရ၌မုံကိုမစားနှင့်ရေကိုမတောက်နှင့်ဟုပြဉ ्ञ တော်မူသောအညတ်တို့ပြန်လာ၍မုံနှင့်ရေကိုစားတော့သောကြောင့်တင်းဤအလောင်းဒီဘိုးဘီတို့ဤတင်းချိုင်းတို့မရောရဟုသာရပြားမိန့်တော်မူခြင်းကိုအော်ဟစ်၍ဆင့်ဆူ၏။ အင်္ဂိနစတုမ34မုန်ညေရေကူစားတော့ပြီးမှသူ property ပြန်လာတော့ property ဘူးမိမိမျဲကိုဂုံနီးတည်၍လွှတ်လိုက်ဤလမ်းမှာရှင်သေးတွေ့၍တတ်ဤအသေးကောင်းသည်လမ်း၌လဲ၍မြဲနှင့်ရှင်သေးသည်အနမ်းမှာယက်နေဤအသေးကောင်းသည်လမ်း၌လဲ၍မြဲနှင့်ရှင်သေးသည်အနမ်းမှာယက်နေသည်ကိုခยีသွားတော့သူတို့သည်မြင်လင်း အတဲကြည်သော property တို့မြို့သူလာ၍တည်င်းပြောကြ၏ခொခဲ့သော property သူတည်င်းကိုကြားလျှင်ဒါရဝတ်ဘုရားကြီးအမိန်တော်ကိုနားမထောင်သောဘုရားသခင်၏လူဖြစ်လျင်ဒါရဝတ်ဘုရားသည်ထိုသူအားမိန်တော်မှုသောဇကာတိုင်သူကိုခြင်သေး၌အတ်တော်မူသည်ဖြင့်ခြင်သေးသည်၌တတ်လီပြီတက္ကဟုဆိုလျက်မြဲပေါ်မှဂုံနီကိုတင်ကြလိုဟု တော်တော်အားဆိုဒီအတိုင်းတို့တို့ဒီကုန်းနှီးတင်ကြည်ပရောဖက်သွွား၍အသေးကောင်ဒီလမ်းလိုက်လဲလေမြဲနှင့်ချင်းသေးဒီအနမ်းမှရံ့နေလေရှိသည့်ကိုတွေ့၏ချင်းသေးဒီအသေးကောင်ကမဆမြဲကိုလည်းမကြိုက်အတက်ချီတော့ပရောဖက်ဒီဗျာဒခင်လူအလောင်းကောင်ကိုမြဲပေါ်တို့ခြိ၍တင်းပြီးလေငွေကျွေးမိတန်းချင်းကိုပြည့်၍တင်းကြိုချင်းဟန်မိမိမျိုးတို့ ဆောင်သွ่ยအလောင်းကောင်ကိုမိမိတင်ကျိုင်းတွင်၌ထားလျက်အိုးငဏ်ကြီးဟူ၍ငိုချွေးမီတန်းချင်းကိုပြု၏တင်းကျိုပြီးမှတားသူကိုခေါ်၍ငါတည်တော်ခါဗျာသခင်လူတင်းကျိုင်းတွင်၌တင်းကျိုကြလောငါအယိုးသူကိုသူ့အယိုးသို့အနမ်းမှထကြလောဘေတလန့်မျိုးရစ်ပလင်တဖက်ရှမာရီမျိုးယောတွင်မြင့်တော်အရက်ပေါ်မှဆောက်တော်အိမ်များတဖက်အာရဗျားဤနုတ်ပတော်တန်ချွေးကြောသောစကားသည်စင်စစ် ပြေဆုံးလိမ့်မည်ဟုမှာထားလေ၏ထို့နောက်မှယေရောဗုံသည်မိမိအာဓမလိုင်းကိုမရှောင်တာမညာလူတို့ကိုမြင့်သောအရက်တွင်ယေပရဟိအရာ၌ထိုက်၍ခံထား၏ယေပရဟိလှုပ်ရှင်သောသူရှည်သည့်မြတ်ကိုချီးမြှောက်၍သူတို့သည်မြင့်သောအရက်တွင်ယေပရဟိဖြစ်ကြ၏ထိုတို့ပြုသောကြောင့်ယေောဗုံမျိုးကိုမြေကြီးပြင်မှတုန်တင်ပယ်ရှင်းစေသောအပြစ်ရောက်သည်ကန်ဒီဆယ်လီ အငယ်တင့်မှန်ရှေထိုကားယေရုဘုံဤသားအဘိယတ္တီနာတော့ကြောင့်ယေရုဘုံဒီမိမိမယားကိုခေါ်၍အတင်းဒီယေရုဘုံဤမယားဖြစ်တီကိုအဘဲတူမျှမတိစေခြင်းဟာခြာနာတော့အဆင်းရောင်ကိုဆောင်ပြေးလှင့်ရှိလောမြို့တို့ထထသွားပါလောငါသည်ဤလူမျိုးကိုစိုးဆန့်ရမိအကြောင်းကိုပြတော့ Prophet အဟိယတ္တီထိုမြို့၌ရှိ၏မုန်ဆယ်လုံးမုန်ပြအချို့ပြားရီဘူးကိုဆောင်လှင့် Prophet ထံသို့သွားပါလော သူငယ်၌အဘေတို့ဖြစ်မည်ကိုသူဟောလိမိဟုမှားသသည့်တိုင်ယေဟောဗေမယသည်ထိုက်ပြီရှိလောမျိုး၌အဟိယက်အိမ်တို့တော်လေ၏ထိုအခါအဟိယက်သည်အသက်ကြီးသောကြောင့်မျိုး씨မမြင်မှုံလျက်ရှိ၏ဒါ၍ဖျက်ကားလေယေဟောဗေမယသည်တားနာသောကြောင့်တားအတွက်ဆုံးတစ်ခုကိုတောင်းအပ်တော်မှတည့်စီတို့ယခုလာ၏အီမိတို့ဇာကားဖြင့်ပြန်ပြောရမည် သူဒီလာတော့ခအခြားသောမိမဖြစ်အောင်ဆောင်လိမိဟုအဟိယအာမင်းတော်မူ၏ထိုမိမသည်တကားအသေးသောဝင်၍နင်းတန်ကိုအဟိယတ်သည်ကြားလင်အိုးရေရောပုံမြားဝင်တော့အဘဲကြောင့်အခြားသောသူဤအကြောင်းကိုဆောင်းသည်။ဝါနေเสียသတင်းကိုကြားပြောစေခြင်းကတစ်စီတို့ ငါ့ကိုဆေလွတ်တော်မူ၏တင်ဒီဣဒရလမျိုး၏ဖျားသိခင်တော်နှင့်ဖျား၏အမိန်တော်ကိုယောဘုံထံသို့တော်ပြဆင့်ဆူရမည်မှတင်းကိုလူစုတဲကငါရွေ့၍ငါ၏လူဣဒရလအမျိုးကိုအုတ်ဆိုးစီခြင်းကချီးမြောက်လေနိုင်ငံတော်ကိုဒါဝိမင်းမျိုးလက်မှနှုတ်၍တင်းအားပေးတော်လဲတင်ဒီငါ့ကျွန်ဒါဝိခဲ့တော်မူဟုသူဒီငါပြည်ရတော်ကိုစောင့်ရှောက်၏ငါရှိမှကောင်းသောအကျင့်ကိုသာကျင့်မိဟု စေင်းတလုံးအကျွမ်းမဲ့ငါ့ကိုစည်းကပ်၏။အငဲကုမဆက်ရှိတင်မူကတင်းရှိမှဖြစ်ဖွတော်သူအပေါင်းတို့ကိုလွန်၍ဒုစရိုက်ကိုပြုလေပြီ။ငါမျက်ကိုနှိုးဆော်ခြင်းကအခြားတစ်ပါသောဖျားနှင့်တွန်းသောရုထုတို့ကိုလှုပ်၍ငါ့ကိုတင့်ကြောနောက်သို့ပြစ်ထားပြီ။ထို့ကြောင့်ယောဘုံအမျိုးအပေါ်သို့ဘေးဥပါရောက်စေမိ။ဤဒွေလာမြို့ဝ၌အချုပ်ခံတော်သူဖြစ်စေအလွတ်ပြေးတော်သူဖြစ်စေ ရောဘောင်အမျိုးယောက်ျားမြကူပေဖြဲ့မီလူဒီနောက်ချီးဟုအကုန်စင်းကျုံသွားတဲ့ကဲ့သို့ကြံကျွင်းသောရောဘောင်အမျိုးကိုပယ်သွမ်းမီရောဘောင်အမျိုးသားဒီမြို့ထဲမှတေးလင်းအသေးကောင်ကိုခွေးစားလိမီမြို့ပြမှတေးလင်းမူမိုးကောင်းကင်ငှက်စားလိမီအကြောင်းသာရဖျားမိန်တော်မူပြီးတင်ထရွေကို့အိမ်တို့သွွာတော့မြို့တကားအသေးတို့ဝင်တော့ခါသူငယ်တေးလိမီဣဒွေလာအမျိုးသားအပေါင်းတို့ဒီ ငွေကျွေးပြီးတန်းချင်းကိုပြုတ်ပြီးတင်းကြိုချလိုက်မိရောဘုံမျိုးသားစုတွင်ထိုးသူငယ်တယောက်ထီးတာတင်းကြိုချင်းကိုခံရလိမ့်မည်အကြောင်းမူကားရောဘုံမျိုးသားစုတွင်ထိုးသူငယ်တယောက်သည်ဣဒရေလာမျိုး၏ဘုရားသခင်သာရဘုရား၌ကြင်ကြိုတော်ဆိတ်ရှိ၏အချိန်ရောက်မှရောဘုံအမျိုးကိုပယ်ဖြက်လက်တန်းသောဣဒရေလာရှင်ဘီန်တပားကိုသာရဘုရား၏မိမိအဖိုးပေါ်ထွန်းစီရောမှုပြီးအဘဲအချိန်ဤဟုမီးသော ယာကုဘ်ဖြင့်လိမိအာရှေယပင်တို့ကိုပြုစု၍ဒါရတ်ဖျားဤအမြတ်တော်ကိုနှိုးဆော်ကြသောကြောင့်ဂျူပင်ကိုရေ၌လှှရှားသကဲ့သို့ဒါရတ်ဖျားသည်ဤထွေလာမျိုးကိုဒဏ်ခတ်၍ဘိုးဘီတို့အားပြတော်မူသောဤပြည်ကောင်းမှနှုတ်ပေပြီလင်မြစ်ကြီးတစ်ဖက်၌အရရတ်တို့ကွဲပြားစီတော်မူမီကိုယ်တိုင်ပင့်မှား၍ဤထွေလာမျိုးကိုလည်းပင့်မှားစေသော เยโฮบอม၏အပြစ်တို့ကြောင့်ဣ ት ရေလမျိုးကိုဆွန့်ပစ်တော်မူမည်ဟုစေစိုးလေ၏။เยโฮบอมများသည့်ထားတော်၏ဣသရေလမျိုးတက္ကုံတို့ရောက်သောအခါသူငယ်တည်းဓရဝဖြာသည်မိမိကြောင့်ပရောဖက်အာဟိယအားဖြင့်မိန့်တော်မူသည့်အတိုင်းထိုသူငယ်ကိုတင်းချွေ၍ဣ ት ရေလမျိုးသားအပေါင်းတို့သည်ငိုကြွေးမိတမ်းခြင်းကိုပြုကြ၏။အငယ်၁၉က၄เยโฮบอมပြုမှုသောအမှုအရာကျွင်းသည်။ စစ်တိုင်ချင်းမှုမင်းပြည့်ရှင်အမှုတို့သည်ဣသရေလရာဇဝင်၌ရေးသားလျက်ရှိ၏ယောဘုန်သည်အနှစ်၂၂နှစ်ဆိုးဆံပြီးမှဘိုးဘေးတို့နှင့်အိပ်ပျော်၍ဒါရောနာတတ်သည့်ခမည်းတော်အရာ၌နန်းထိုင်၏ရှောလမုန်သားယောဘုန်သည်ယူဒာပြည်ကိုဆိုးဆံလေ၏နန်းထိုင်သောအခါအသက်၄၀နှစ်ရှိ၏ဒါရောဖျားသည်နာမတော်တည်စီရဖို့ဣသရေလခရိုင်းများတို့အထက်ကယေရုရှလင်မြို့၌ ဆက်ကနေ့နှစ်သူးဆံလေဤမေရကံအမှုအမျိုးသားနေမအမိရှိဤယူရမျိုးသားတို့သည်သာရဖျားရှိတော်၌ဒုစရိုက်ကိုပြု၍ဘိုးဘေးတို့ပြမှားသမျှထက်ပြမှားသောအပြစ်များအပြင်အမျက်တော်ကိုနှိုးဆွချည်။မြင့်သောတောင်ရှိသည်များတို့အပေါ်၌၎င်းစိမ့်သောတစ်ပင်ရှိသည်များတို့အောက်၌၎င်းကုန်းများ၊ရုတ်ထုများအာရှရက်ပင်များကိုတီကြ၏။ယူရပြည်၌ ယောက်ျားအလို့တို့လိုက်တတ်သောမိမိရှာများရှိ၍ဒါရဝဖြာသည်ဤတွင်၎င်းမျိုးရှိမှနှင်ထုတ်တော်မူသောပိသားမျိုးပြုသောဆက်ဆုတ်ရိုရှာပွေရန်အမှုအလုံးဆောင်တို့ကိုပြုချသည်တကားအင်္ဂင်းစက်ငါမ31ရောဘုံမင်းကြီးနန်းစံ၅နှစ်တွင်အေဂုရုရှင်ဘရင်ရှိဆက်သည့်ယုစတင်မျိုးတို့စစ်ချွေဗိမ္မာန်တော်ဗန္တာနှင့်နန်းတော်ဗန္တာရှိသည်မြတ်ကိုတင်သွွား၏ ရှောလမုန်လို့တော့ရွှေတန်းရှိသည်မြတ်ကိုလဲယူသွားဤရောဘုံမင်းကြီးသည်ရွှေတန်းအစာချေးဝဒိုင်းတို့ကိုလှုပ်၍နန်းတော်တကဆောင်ကိုယန္တောမှု၌အဲ့လေဤရှင်မင်းသည်ဘိမှန်တော်တို့သွားသောခံကိုယန္တောတားရသူသည်ဒိုင်းတို့ကိုဆောင်၍နောက်တစ်ပံမိမိတို့စောင့်ရံအခန်းမှပြန်ထားကြဤရောဘုံပြုသောအမှုအရာကျွင်းတံပြတူသည်ယူရရံဆွေ၌ရေးသားလေရှိဤရောဘုံနှင့်ရောဘုံတို့သည်အတ္တရှေးသည်မြတ် ကာလာပလောယံဘက်ပြုကြ၏ယောဘုန်ဒီလေဘိုးဘီတို့နှင <laughs> ့်အိပ်ပ <laughs> ျော်၍ဒါဝိညို့၌သူတို့နှင့်အတူတင်းကြိုခြင်းကိုခံလေ၏ဒါရောအဘိယသည်ခမီးတို့အရာ၌နန်းထိုင်၏ခံကြီးဆက်ကငွေတင့်မှရှစ်နေပိုက်တာယေရောဘုံမင်းကြီးနန်းဆန်38နှစ်တွင်အဘိယသည်ယေရုရှလင်မြို့၌မင်းပြု၍ယူဒပြည်ကို၃နှစ်စိုးဆံ၏ မေရောကအပါရှလုံဤတမီမခာအမိရှိသည်။တမီတို့ပြုသောဒုစရိုက်ကိုပြုမဲပြု၍ ဘိရိုဒါဝိခေဒူမိမိဖျားသခင်သာရဖျားရှိတော်၌စိတ်နှလုံးစုံလင်းသည်မဟုတ်သို့တော်လည်းဒါဝိဤမျက်နှာကိုထောက်၍သူဤဖျားသခင်သာရဖျားသည်ဆွေတော်မြို့တော်ကိုချီးမြှောက်၍ယေရုရှလင်မြို့ကိုတည်စေခြင်းထိုမြို့၌ဒါဝိဤမိခွက်ကိုထွန်းလင်းစေတော်မူ၏အကြောင်းမူကားဒါဝိသည်ဟိတ်ဒီအမျိုးဥရိယာအမှုကိုထားလျင် တသက်လုံးသာရပြာမှားထားတော်မူသောအမှုသုံးစုံတစ်ခုကိုမျက်မှောက်ရှိတော်၌တရားသဖြင့်ကြဉ်တော်အကြောင်းတည်ရောဘုံတန်အဘိယနှင့်ရောဘုံတို့သည်အသက်ရှိသမျှကာလပတ်လုံးယံဘက်ပြုကြ၏အဘိယပြုမှုသောအမှုအရာကျွင်းသမျှတို့သည်ယူဒရာဇဝင်၌ရေးထားလေရှိ၏အဘိယသည်ဘိုဘေတို့နှင့်အိပ်ပေါ်၍ဒါဝိမျိုး၌တင်းချူချင်းကိုခံလေ၏တ ారో အတတ်သည်ခမည်းတော်အရာ၌နန်းထိုင်၏ အငယ်၉၅ဤဒြေလရှင်မြေရေဘောင်နန်းဆန်၂၀တွင်အာသတိယုစလမြို့၌၄၀တနှစ်မင်းပြွေယူရပီကိုစိုးဆံလိဤအဖွားတော်ကားအဘရှင်၏တမီမာခန့်ဖြစ်ဤအာသတိအပြီးတော်ဒါဝိပြုတဲ့ကဲ့သို့ထာဝရဘုရားရှိတော်၌တရားသဖြင့်ပြုဤရောက်ချာအလူတို့လိုက်တတ်သောမိမရှာတို့ကို၎င်းဘိုးတော်ဘေးတော်လုတို့ရုတ်တုရှိသမျှတို့ကို၎င်း ပီတို့လေကပေရှားတော်မူ၏အဖွားတော်မာခာတိအာရှရပင်အဖို့ရုပ်တုကိုလုတော့ကြောင်းမိဗျားအရာကိုနှုတ်၍ရုပ်တုကိုဖျက်စီးပြီးလင်ကေဒရုန်၆နားမှမီးရှို့တော်မူ၏မြင်တော်အရတုကိုမပေရှားတော်လဲလက်ထက်တော်ကာလပလုံအာသေ၄နလုံးတိသာဝရဘုရားရှိတော်၌စုံလင်ခြင်းရှိ၏ခမည်းတော်လှူသောအဥ္စာကိုတိုင်းလှူသောအဥ္စာရွှေငွေဒစာမြားကို ဘိမှန်တို့သည်ထဲသို့ twin ထားတော်မူ၏အငြိစစ်ချုပ်မှ24အာတနိဣဒြေလရှင်မြင်ဘာသာတို့သည်အသက်ရှိသည်။ကာလပတ်လုံးရံပဲ့ပြ uj ၏ဣဒြေလရှင်မြင်ဘာသာသည်ယူရပီတို့စစ်ချွေယူရရှင်မြင်အာတ္တံတို့အဘဲတူမြတ်မထွက်မဝင်စေခြင်းဟာယာမမြုပ်ကိုတည်ဤထိုအခါကြံကျွန်းသောဘိမှန်တို့ဗန္ဒန်နှင့် နန္ဒောဗန္တာတိဟုသောရွှင်ငွေရှိသမြကိုအာတတ္တိယူ၍မိမိကြုံတို့၌အတဖြင့်ဓမတဲ့မြို့မှနေသောရှုရီရှင်မြင်းရေစုံသားတာပရိမုံဤသားဘေဟဒတ်ထံသို့ပေးလိုက်၍ငါသည်တင်နှင့်၎င်းငါခမီးတော်သည်တင့်ခမီးတော်နှင့်၎င်းမိတ္တဟာယဖွယ်ရှင်ရှိသည့်ဖြစ်၍ရွှင်ငွေကိုငါလက်ဆောင်ပေးလိုက်၏ဤတေလာရှင်မြင်းဘာရှာသည်ငါထမ္မထွက်တော်စေခြင်းကသူနှင့်ဖွဲ့သောမိတ္တဟာယကိုဖျက်၍ လာဘာဟုမှားလိုက်လေဤအာတ္တမင်းကြီး၏ဇကာကိုပင်ဟဒတ်သည်နားထောင်၍ဤဒေလာမြို့ရွာတို့ကိုစစ်ချီစေခြင်းဟာမိမိဘုံများကိုဆေလွတ်သည်ဖြင့်သူတို့သည်ဤရုံမြို့ဒံမြို့အာပေလမက်မာခာမြို့မှဆာ၍ဂင်းနီတရပြည်လုံးနတ်တလိပြည်လုံးကိုလုံးကြံကြ၏ထိုတွင်ကိုဘာသာသည်ကြားတော်အခါရာမမြို့ကိုလက်ဆက်မတ်ဖဲတိရစံမြို့၌နေရ၏ တောကအာတမင်းကြီးဒီယူရပီတလျှောက်လုံးတွင်အမိန်တော်ကိုညောညာစေသဖြင့်ပြည်သားတယောက်မြတ်မလို့ရှိသည်များတို့သည်ရာမမျိုး၌ဘာရှာမင်းတွင်သောယောက်နှင့်တစ်သားကိုယူတော်ချည်အာတမင်းကြီးဒီဗယမင်းခေယ၌ကြီးပတ်မျိုးနှင့်မိစပါမျိုးကိုတည်၏အာတမင်းပြုမှုသောအမှုအရာကျွန်းတမြတ်နှင့်တကိုးချီခြင်း မြို့ мян ကိုတည်ခြင်းအရာတ <laughs> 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 ို့သည်ယူဒရာ svn ၌ရေးသားလိအရှိဤတို့ရတွင်အသက်ကြီးသောအခါခြေတော်၌အနာရောဂါဆွေးသည်ဖြင့်ဘိုးဘီတို့နှင့်အိပ်ပျော်၍အဘိတော်ဒါဝိမြို့၌တင်းကြွခြင်းကိုခံလိအ í ဒါရောယောရှဖတ်သည်ခမည်းတော်အရာ၌နန်းထိုင်၏အငယ်၂၅မှ34ယူဒရှင်မြေအာသနန်းဆန်နှစ်နှစ်တွင်ယေရုဘုံသားနာတတ်သည် ဤဒရလာနိုင်ငံ၌မင်းပြူပြီနှစ်နှစ်ဆိုးဆံဤထိုမင်းသည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြု၍ကမိတော်လိုက်တော်လန်းဤဒရလာမျိုးကိုပြစ်မှားစေသောလမ်းသို့လိုက်လိဤတခါမျိုးအဟိယတဘာသာသည်တင်းဖွဲ့၍နာဒတ်မင်း၏ဤဒရလာမျိုးသားအပေါင်းတို့သည်ဖိလိတိပီးဂိဘေတုံမျိုးကိုဝိုင်းထားကြစဉ်ယူရရှင်မြင်းအာတနန်ဆံတုံးနှစ်တွင်ဘာသာသည် နာဒပ်မင်းကိုလှုပ်ကြံ၍နန်းထိုင်လေ၏နန်းထိုင်သောအခါရောဘုံအမျိုးရှိသည်မြတ်ကိုလည်းလှုပ်ကြံ၏ဒါရဝတ်ဘုရားတည်မိမိကျွန်ရှိလောမျိုးသားအဟိယအာဖြင့်မိတ်တော်မှုသည့်အတိုင်းရောဘုံအမျိုးကိုမဖျက်မိတိုင်အောင်အသက်ရှူသောသူတယောက်ကုန်မြတ်မချံမထအကြောင်းမူကားရောဘုံဒီကိုတိုင်းပိမှားသောအဖြစ်နှင့်ဤဒိလမျိုးကိုလည်းပိမှားစေသောအဖြစ်အဖျင်ဤဒိလမျိုးဤဘုရားသခင်ဒါရဝတ်ဘုရား၏အမျက်တော်ကို လူဆိုသောအကြောင်းဒီနာဒမင်းပြုသောအမှုရာကျွန်းသမျှတို့သည်ဣဒြေလရာရှင်၌ရေးသားလေရှိ၏အာတနှင့်ဣဒြေလရှင်မြေဘာရှာတို့သည်အသက်ရှင်သမျှကာလပတ်လုံးယံဘက်ပြုကြ၏ယူရရှင်မြေအာတနန်းဆန်၃နှင့်တွင်အဟိယတာဘာရှာသည်တိရဆန်မြို့မှမင်းပြု၍ဣဒြေလနိုင်ငံကို၂၄နှစ်စိုးဆံ၏ထိုမင်းသည်ထရပ္ပြရှေ့တော်၌ သူရဲ့အကိုပြုတ်၍ယေဟောဘုံလိုက်တော်လန်းဤထရေလမျိုးကိုပင့်မှားစေတော်လန်းတို့လိုက်လေ၏ကနိစချောအငရတ္တမှဆက်လေးဒါဝိဒ်ပြားဤနုကွက်တော်သည်ဘာရှာကိုအကြောင်းပြ၍ဟာနန်ဤသားယေဟူဒ်တို့ရောက်လာသည်ကတင့်ကိုမြင်မှုန်တဲကငါကြွ၍ငါဤလူဤထရေလမျိုးကိုအုပ်ဆိုးစေခြင်းငှာချီးမြောက်တော်လေတင်းသည်ယေဟောဘုံဤလန်းတို့လိုက်လေ ဤဒြေလန်အမျိုးဒီပိ့မှား၍ငန်းအမျက်ကိုနှိုးစော်စီခြင်းငါပြုတော်ကြောင့်တဤအမျိုးဉွယ်သားစဉ်မြေဆက်တို့ကိုငါပယ်ရှား၍တဤအမျိုးကိုနေပတ်ဤသားရေဘုံဤအမျိုးကဲ့သို့ငါဖြစ်စေမည်။ဘာရှာဤအမျိုးသားဒီမြိုတဲမှတီလင်းအသေးကောင်းကိုခွေးစားလိမည်။မြို့ပြမှတီလီမူကောင်းကင်ငှက်စားလိမည်ဟုမိန်တော်မူ၏။ဘာရှာပြစ်မှုတော်အမှုရာကျွင်းသမျှတို့နှင့် သူ၏တကိုယ်ကြီးချင်းအရာသည့်ဤကလေးရာရွေ၌ရေးထားလေရှိ၏။ဘာရှာသည်ပိုပေတို့နှင့်အိပ်ပျော်၍တိရစက်မြို့၌တင်းကြွခြင်းကိုခံလေ၏။ဒါတော်ဧလာသည်ခမည်းတော်အရာ၌နန်းထိုင်၏။ဘာရှာသည်ယေဟောဗောင်အမျိုးနှင့်တူ၍ထိုအမျိုးကိုလှုပ်ကြံသောအဖြစ်မိမိပြုတ်မှုသောအခြင်းဒါရတ်ဖျား၏အမျက်တော်ကိုနှိုးဆော်၍ရှေ့တော်၌ပြင်းမာသည့်သောအဖြစ်ကြောင့်ဒါရတ်ဖျား၏နှုတ်ပတ်တော်သည်ဘာရှာကိုအကြောင်းပြု၍ဟာနန်ဤသား เยฮูอาห์ဖြင့်ရောက်လာသည်နှင့်ဤယူဒရှေမ िय င်အာသနံဆန်၂၆နှစ်တွင်ဘာရှာသားအေလံဒီတိရຊံမြို न न ့၌နေ၍ဣဂရလနိုင်ငံကိုနှစ်နှစ်စိုးစံသည့်ရှိတော်ယထာစီသူရဲ့တဝက်ကိုဥတ်တော်သူမိမိဂျွန်ဇီမီရီဒီတင်းဖွဲ၍အေလံဒီတိရຊံမြို့တွင်နန်းတော်အာဇက်ဤအိမ်၌ရေမှုအောင်တောက်လျက်နေစဉ်ကဇီမီရီဒီဝင်၍ယူဒဖြင့်အာသနံဆန် နဆက်ကုန်နှစ်တွင်အီလာကိုတည်စေခြင်းကလှုပ်ကြံ၍နန်းထိုင်လေ၏နန်းထိုင်ဆကဘာရှာအမျိုးသားအပေါင်းတို့ကိုတတ်၏ဘာရှာနှင့်ပောက်ဖို့တော်သောယောက်ျားအဆွေးအဖွဲသောယောက်ျားတယောက်ကိုမျှမချမ်းမသာဒါဝဒဖျားသည်ဘာရှာကိုအကြောင်းပြ၍ပရောဖက်ယေဟူအားဖြင့်မိန်တော်မူသောစကားတော်နှင့်ညီဇိမရည်သည်ဘာရှာအမျိုးသားအပေါင်းတို့ကိုဖျက်စီး၏အကြောင်းမူကားဘာရှာနှင့်သားအီလာတို့သည် ကိုယ်တိုင်ပြမသောအပြစ်နှင့်ဤထရဲလအမျိုးကလည်းပြမစေသောအပြစ်အပြင်၎င်းမိဆာဒိတိအပြစ်၎င်းဤထရဲလမျိုး၏ဘုရားသခင်ထာဝရဘုရား၏အမျက်တော်ကိုနှိုးဆော်သောအကြောင်းဒီအီလာပြုသောအမှုအရာကျွန်းသမျာတို့သည်ဤထရဲလရာဇဝင်၌ရေးထားလေရှိ၏အငရစံငါမနစဲ ရွှေရံရှင်မင်းအာတနန်းဆန်၂9နှစ်တွင်ဇီမီရီဒီတိရဆွမ်းမြို့၌ခုန်ရဲစိုးဆံ၏ထိုတို့ဇီမီရီဒီတင်းဖွဲ့၍ရှင်မင်းကိုတတ်တီဟုဘီလိဂျီပီဂီဘေတုံမြို့ရှိမှတက်ချသောသူအပေါင်းတို့သည်တရင်ချားလျင်ထိုနေ့ချင်းတွင်ဗိုလ်ချုပ်မင်းအော်မရီကိုဤဒရလရှင်မင်းအရာ၌တတ်ထဲမှချိမြောက်ချည် အုံရီဒီအီဒရီလာမြို့သားအပေါင်းတို့နဲ့တကွာဂိဘေတုံမြို့မှထွက်၍တီရစက်မြို့ကိုဝိုင်းထားကြ၏မြို့ကိုတိုက်၍ရမည်ဟုဇီမီရီဒီတည်သောအခါနန်းတော်တဲသို့ဝင်၍မိမိအပေါ်မှနန်းတော်ကိုမိရှို့သည်ဖြင့်ကိုတန်တေလီ၏အချောင်းမှုကယေဟောဗုန်လိုက်တော်လန်းအီဒရီလာမြို့ကိုပိတ်မှားစေတော်လန်းတို့လက်၍ အရပြားရှိသော၌ဒုစရေကိုပြုသောအကြောင်းဒီဇီမရီပြုမှုသောအမှုညာကျွန်းတမြတို့နှင့်ပုံကံခြင်းရာသည့်ဤကြေလရာွေ၌ရည်ထားလေရှိ၏အငေလစက်တိမနစက်ရှေထိုအခါပိသားတို့သည်ကွဲပြား၍အချို့တို့သည်ဂိနက်ဤသားတိပနီကိုရှင်မြေရန်၌ချိန်မြောက်ခြင်းကသူနောက်သို့လိုက်ကြ၏အချို့တို့သည်အော်မရီနောက်သို့လိုက်ကြ၏ အုံရိနှုတ်တော့လိုက်တော့သူတို့ဒီဂိနအီတာတိဗနီနှုတ်တော့လိုက်တော့သူတို့ကိုနိုင်တဲ့ဖြင့်တိဗနီတေ၍အုံရိဒီနန်းထိုင်လေ၏ယူရရှေမင်းအာတနန်းဆန်30နှစ်တွင်အုံရိဒီနန်းထိုင်၍ဣဒရလနိုင်ငံကို12နှစ်စိုးဆံ၏တိရဆာမြို့၌6နှစ်စိုးဆံပြီးမှရှမာရိတောင်ကူတောင်ရှင်ရှမေရတ်၌ငွေအခွင့်30နှစ်ဝေ၍တောင်ပေါ်မှမြို့ကိုတည်၏ သူမျိုးကိုတောင်းရှင်ရှမေရတ်အမိကိုအဆွဲပြုတ်သည်ဖြင့်ရှမာရီမျိုးဟု၍တမုတ်လေ၏။အောမရဒီထာရတ်ဘုရားရှေ့တော်၌ဒူးဆိုက်ကိုပြုတ်သည်ဖြင့်မိမိရှိမှဖြစ်ပူးသောသူအပေါင်းတို့ထက်တာ၍ဆုံးညစ်၏။နေပိုက်တားရေရောပေါင်းလိုက်တော်လန်းဤဒေလမြို့ဒီမိစ္ဆာဒေတိအားဖြင့်မိမိတို့ဘုရားသခင်ထာရတ်ဘုရား၏အမျက်တော်ကိုနှိုးဆော်၍ပြင်းမာစေသောဒူးဆဲ့အပြစ်လန်းတို့လိုက်လေ၏။ အုံရိပြုမှုသောအမှုအရာကျွန်းသမားတို့နှင့်တကူချီးချင်းအရာသည်ဣတရေလရာဇဝင်၌ရေးထားလေရှိ၏အုံရိသည်ဗောပေတို့နှင့်အိပ်ပျော်၍ရှမာရိမြို့၌တင်းကျုံခြင်းကိုခံလေ၏တားတော်အဟသည်ခမည်းတော်အရာ၌နန်းထိုင်၏ အငယ်၂စကူမ၃၄ယူရရှင်မြင်အာတနန်ဆန်၃၈နှစ်တွင်အောမရီတာအဟတိရှမာရီမြို့၌ဤဒိလမင်းပြူ၍ဤဒိလနိုင်ငံကို၂၂နှစ်စိုးစံ၏အောမရီတာအဟတိမိမိရှင်မှဖြစ်ပူးသောသူအပေါင်းတို့ထက်ဒါရုဘုရားရှေ့တော်၌တာ၍ဒုစရေကိုပြု၏နေဘိုက်တာယေရောမောင်ပြုသောဒုစရေအပြစ်လန်းတို့သာလိုက်လင်းတာမညာအပြစ်ရောက်မီဟုထင်မှလေဇီရုမင်းကြီး ဤတဘလာဣသိမီယေဇဗေလနှင့်ဆုံဖက်၍ဘာလဖျားကိုဝုတ်ပြုတ်ကိုကိုယ်ွယ်၏ရှမာရိမျိုးတွင်ဘာလဖျား၏ဗိမှန်၌ဘာလဖျားအဖို့ရစ်ပလင်ကိုတီးအာရှေယပင်ကိုလည်းပြုစု၍မိမိရှိမှဖြစ်သူသောဣဒရလရှင်မြေအပေါင်းတို့ထေဣဒရလအမျိုး၏ဘုရင်သခင်သာရတ်ဖျား၏အမျက်တော်ကိုနှိုးဆွခြင်းငှာတာ၍ပြု၏အာဟပ်လက်ထက်၌ဘေတလန်မျိုးသားဟီအေလသည်ယေရိခေါမျိုးကိုတီး၏ ဒါရွေဖျားသည်နှုန်ဤတာယောရှုအားဖြင့်မိန့်တော်မူသောဇကားနှင့်အညီတာဥအဘိယံလက်ထက်၌မြို့ယိုးအမည်ကိုတည်၍တာရေဇေကုတ်လက်ထက်၌မြို့ဒဂါတို့ကိုထောင်၏ကာနိစကုန်နေ့အငယ်၁16ဂိလပြီတိရှပြီမြို့တာအေလိယက ငါကုဂွေတော်ဣတရလမြ pay, ama, friend, ို့ကြီးဘုရားသခင်သာရဘုရားအသက်ရှင်တော်မူသည့်အတိုင်းငါအခွင့်ရှိပဲအင်တံကာလပတ်လုံးမိုးမရွာနှင်းမကြရဟုအာဟမင်းအန်းမွဲဆို၏သာရဘုရား၏နှုတ်ပတ်တော်သည်အေလီယာတို့ရောက်လာသည့်အခါတင်းတီးဤရက်မှထွက်တော်လိုအရှိတုပြောင်း၍ယော်ရံမြစ်တစ်ဖက်ခေရိတ်ဆောင်နှာမှပုန်းရှောင်၍နေလိုထိုချောင်းရေကိုတောက်ရမည်ကြီးအာတို့သည်တင့်ကိုကျွေးမွေးမိအကြောင်းငါမှားထားပြီဟု မိန်တော်မူသည့်အတိုင်းအေလီယာသည်တွား၍ယော်ဒန်မြစ်တစ်ဖက်ခေရိချောင်းနားမှနေလေ၏ကြီးအာတို့သည်နေ့တိုင်းနံက်တခါညာဥတခါမုတ်နှင့်အမဲသားကိုဆောင်ကြ၏ချောင်းရီကိုလည်းတောက်ရ၏နောက်တစ်ဖန်မိုးမရသောကြောင့်ချောင်းရီခန်းချောက်လေ၏ထိုအခါထာရဘျက်နှုတ်ခတ်တော်သည်ရောက်လာသည့်အခါတင်ထလဇီးဒုန်ပြည်ဇရတက်မြို့သို့တွား၍နေတော့ထိုမြို့၌နေသောမုဆိုးမတစ်ယောက်သည်တင့်ကိုကြွေးမွေးမီအကြောင်း ငါမှားထားပြီဟုမိန့်တော်မူသည့်တိုင်အေလိယသည်ထား၍ဇရတက်မျိုးတို့တွားဤမြို့တက္ကံတို့ရောက်သောအခါမုန်ဆိုးမှသည်ထင်းခွေ lesh ီအေလိယကငါတော့เสียရည်အနှဲငယ်ကိုခွန့်နှင်ယူခဲ့ပါလောဟုဟိ၍ဆို၏မိမ္မာသည်ရေကိုယူခြင်းခံတွားစဉ်တွင်တဖန်ခိ၍မုံတဖက်ကိုလည်းတင့်လက်၌ယူခဲ့ပါလောဟုဆိုပြန်လျှင်မိမ္မာကတိဖျားသခင်သရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြသည်ပြားမြတ်မရှိ။အိုးထဲမှမုံညက်တ သောဘုနိုင်စီအနေငယ်သာရှိကျွမ်းမနှင့်တန်းငယ်အဖို့ဖုတ်၍ရှားလိုသောငါ၎င်းရှားပြီမတေလိုသောငါ၎င်းထင်းသတ်နှခုကိုယခုခွေပါဤဟုပြန်ပြော၏အေလီယာကလည်းမဆို၏နှင့်တေဆိုသည့်အတိုင်းတွား၍ပြုလိုတို့ရတွင်ငါအဖို့မုံပြားငယ်တပြားကိုအရင်လုတ်၍ယူခဲ့လိုနောက်မှတင်နှင့်တင်ဤတန်းငယ်အဖို့လုတ်လိုဤဂရလအမျိုး၏ဘုရားခင်သရတ်ဘုရားမိန့်တော်မူသည့်ကအရတ်ဘုရား၏မျိုးပေါ်မှာ မိုးရွာစေတော်မူမူမီတိုင်းအောင်အိုး၌ရှိသောမုတ်ညင်မကူဘူး၌ရှိသောစီမယောရခုမိန့်တော်မူကြောင်းကိုဆင့်ဆို၏ထိုမုတ်ဆုံးမသည်တွား၍အေလိယဇကားတိုင်းပြည်တွင်ဖြစ်အေလိယနှင့်တကွကိုတိုင်မှဆ၍အင်ဒားတို့သည်အင်တန်ကာလပတ်လုံးဆ ਾਇ ရကြ၏ဒါဝရဖျားသည်အေလိယအဖျင်မိန့်တော်မူသောဇကားတိုင်းအိုး၌ရှိသောမုတ်ညင်မကူဘူး၌ရှိသောစီမယော အင္းစကုနမ24ထို့နောက်မှအေရှင်မယိသားဒီပြင်းပြစွာသောအနန္ယောကဆွဲသောကြောင့်အသက်ချုပ်၏မိမ္မကလည်း"အိုးဖျားသခင်ကြီးလူကိုရောဒီကျွန်မနဲ့အပေတို့ဆိုင်တနီကျွန်မအပြစ်တို့ကိုအောင်းမေ့စီ၍ကျွန်မသားကိုတတ်အံ့သောငါကျွန်မစီတို့ကြွနာတော်မူသလောဟုအေလီယာအားဆိုသောတေးသားကိုနာအားပေးလိုဟုဆိုလျက်မိမ္မရင်တွင်တဲခါယူ၍မိမိနေရာအထက်ခန်းသို့ ဆောင်တော်သည်ဖြင့်မိမိအရာပေါ်မှာထားပြီးလျှင်အကျွန်ုပ်၏ဘုရားရှင်သာရဗျာအကျွန်ုပ်တဲခုသောဤမုတ်ဆိုးမှ၌ဘေးဥပပျွ၍သူ၏သားကိုသေးစေတော်မူမည်လို့ဟုသာရဗျာကိုကြွေးကြော်လေ၏တဖန်တွင်လည်းပေါ်မှာမိမိကိုယ်ကိုသုံးကြိမ်လှန်ရက်အကျွန်ုပ်၏ဘုရားရှင်သာရဗျာဤတုန်ရဤဝိညာဉ်ကိုတဖန်ဝေစေတော်မူပါဟုသာရဗျာကိုကြွေးကြော်ပြန်၏အေလျာဇကားကိုသာရဗျာကြ ారో မူ၍ သူငယ်ဤဝိဉ္ဇဉ်သည်တွင်သည့်သူသည်အသက်ရှင်ပြန်၏အေလိယသည်သူငယ်ကိုအသက်ခမ်းမှအောက်သို့ယူသွား၍ကြည်လို့တည်တအသက်ရှင်ပြီးဟုဆိုလေအမိ၌အလေ၏မိမကလည်းဤအမှုကိုထောက်၍ကိုရောသည်ဖျားသခင်၏လူဖြစ်เจ้าကို၎င်းကိုရောဆစ်ဆိုသော vartheta ဖျားဤစကားတော်ဟောက်မှန်เจ้าကို၎င်းကျွန်မတိပါသည်ဟုအေလိယအားဆို၏အခန်းကြီး၈၈ အငယ်174ကာလအင်တန်ချ၍ဒုညစီသောခါအေလိယာတို့ရောက်လာသောထာရတ်ပြာ ई, य, း၏နှုတ်ပတ်တော်ကတင်းဒီအာဟမင်းအားတွား၍ကိုကိုပြလောငါသည်လေမြေပေါ်မှာမိုးရွာစေမိဟုမိန်တော်မူသည့်တိုင်အေလိယာသည်အာဟမင်းအားကိုကိုပြအပ်တော်ငါတွား၏ထိုခါရှမာရိမြို့၌ပြင်းစွာသောအစာဟာရတ်ခုံပါခြင်းဖြစ်၏၍အာဟမင်းသည်နန်းတော်အုပ်ဩပတိကိုခေါ်၏ သူဩဘရီဒီထာရတ်ပြားကိုအလွန်ယူသေးတော်သူဖြစ်၏ရေစပေလာဒီထာရတ်ပြားဤပရိုဖက်တို့ကိုပေဖြတ်တော်အခါဩဘရီဒီပရိုဖက်တရားကိုမြေတွင်တည်းမှာ90ဆီှွက်ထားပြီးလင်မုန်ညေရေကိုပေး၍ကျွေးလေ၏အာဟာဘကလေတပြည်လုံးတို့လှဲ့လေ၍စိုင်းရွတွင်များချောင်းများရှိရာအရရတ်တို့သွားလို့တရိษံပောင်းတို့ဒီမသိမြင်းနှင့်လားတို့ဒီအသက်လွတ်မည်အကြောင်း မြံပင်ကိုတွေ့ကောင်းတွေ့လိမည်ဟုဩပရိအားဆိုလေသူတို့သည်တပီလုံးကိုနှံပြအောင်ဝေဖန်၍အာဟနှင့်ဩပရိသည်လမ်းတစ်ချောင်းစီထွက်သွားကြ၏ဩပရိသည်သွားစဉ်ကအေလီယားသည်စီဝေချူ၏ဩပရိသည်အေလီယားကိုတည့်၍ပြတ်ဝုတ်လျေကိုရော်သည်အကျွန်ုပ်သိခင်အေလီယံမှန်ပါသောဟုမိលင်အေလီယားကနာမဤအေလီယံသည်အမြဲတမ်းအရ၌ရှိပါ၏ဟု သင်တခင်ထံသို့တွား၍လျှောက်လုဟုပြောဆိုသောဩပရိကလေကိုရွဂျွံအသက်ကိုတတ်စီခြင်းကအာဟပ်၌အာယမိအကြောင်းကိုရွဂျွံသည်အပေတို့ပြင်းမာပီးသည်။ကိုရော်ဤဘုရားခင်ထာရဘုရားအသက်ရှင်တော်မူသည့်အတိုင်းကိုရော့ကိုရှာစီခြင်းကအကျွန်ုပ်တခင်မစေလွတ်သောတိုင်းနိုင်ငံတစ်ခုမျှမရှိပါ။တဂျွန်းတနိုင်ငံသားကအေးလျာမရှိပါဟုလျှောက်တော်ခ ကိုယ်တော်ကိုရှာ၍မတွေ့နိုင်ဟုထိုတိုင်းနိုင်ငံသားတို့သည်အကျိန်ကိုခံရကြပါ၏ယခုမူကားအေလိယသည်အီမီတို့အယက်၌ရှိပါ၏ဟုတင့်တခင်ထံသို့တွား၍ရှောက်လော့ဟုမိန့်တော်မူပါသည်တကားအကျွန်ုပ်သည်ကိုရုထမထွက်သွား၍အာဟမင်းထံမှရှောက်ခြင်းတွင်ဒါရရာပြားဤဝိညာဉ်တော်သည်အကျွန်ုပ်မသိသောအယက်တို့ကိုရုကိုဆောင်တော်မူလင်အာဟမင်းဒီကိုရုကိုမတွေ့နိုင်သောအခါအကျွန်ုပ်ကိုသတ်ပါလိမ့်မည် တိုတိုချုံကအသက်ငယ်စဉ်ကာလမှဆက်၍ဒါရုဘရားကိုယုံကြည်ပါပြီးယေဇဗေလန်ဒီဒါရုဘရားဤပရိုဖက်တို့ကိုတတ်သောအခါအကျွန်ုပ်ပြုသောအမှုဒီဟုသောဒါရုဘရားဤပရိုဖက်တရားကိုမြေတွင်တည်းမှ90ဆီပွက်ထားပြီးလေမုန်ညေရေကိုပေး၍အကြီးအကဲကိုအကျွန်ုပ်တခင်ကြားတော်မမူသလိုယခုမူကအေလိယားဒီဣမီတို့အရ၌ရှိပါ၏ဟုတင့်တခင်ထံသို့တော၍လျှောက်လော့ဟု ကုရောမိတော်မူသည့်ဖြစ်၍အာဟပ်တီအကျွန်ုပ်ကိုတပ်ပါလိမ့်မည်ဟုပြန်ဆို၏။အငယ်၅မှ၂၀။အေလိယာကလေးငါကိုကိုယ်ွယ်သောကောင်းကင်ဘုကြီးရှင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းငါသည်ယနေ့အာဟမင်းအားကိုကိုအမှန်ပြမည်ဟုဆိုပြန်တော်။ဩပရိတီအာဟမင်းထံသို့တော၍လျှောက်သည်ဖြင့်အာဟပ်တီအေလိယာကိုကြိုးစူးအပ်သောငှာတော၍ ပြည်မြင်သောအခါတင်ဒီဤဒရီလအမျိုးကိုနှောက်ရသောသူမန္တလောဟုမေးလင်အေလီယံကငါသည်ဤဒရီလမျိုးကိုမနှောက်ရှက်တင်နှင့်တင့်အဆွေမျိုးတို့သည်ထာဝရဘုရား၏ပြည်ညတ်တရားကိုစွန့်၍ဘာလဘုရားတို့ကိုစီးကပ်သဖြင့်ဤဒရီလမျိုးကိုနှောက်ရှက်ကြပြီးတို့ရတွင်လူကိုယခုဆေလွတ်၍ဤဒရီလမျိုးသားအပေါင်းတို့ကို၎င်းဘာလပရိုဖက်လီးယံ50ကို၎င်းယေဇဗေလသပွေး၌စသောအာရှရက် ပရောဖက်လေးရာကို၎င်းကရမေလတောင်ငားထံသို့ဆုဝေးစေလိုဟုဆိုသည့်တိုင်အာဟပ်တီဣဒရလာအမျိုးသားအပေါင်းတို့ရှေ့ရသို့လူကိုဆေလွှတ်၍ပရောဖက်တို့ကိုကရမေလတောင်ပေါ်မှဆုဝေးစေ၏ အငင်းစတေမနစနေလီ။အီလီယေလူများရှိရာသို့လာ၍တင်းတို့သည်ဘာသာနှစ်ပန်းဆက်ချမှအပေမြတ်ကာလပတ်လုံးယူမှသောစိတ်နှင့်နေကြလိမ့်မည်နီ။ဒါရုရဖျားသည်ဖျားသခင်မှန်လျင်သူဖျားကိုစီးကတ်ကြလော။ဘာလသည်ဖျားသခင်မှန်လျင်သူဖျားကိုစီးကတ်ကြလောဟုဆိုလျင်လူများတို့သည်တိတ်ဆိတ်စွာနေကြ၏။တပန်အေလီယာကဒါရုရဖျား၏ပရိုဖက်ကညာတယောက်ဤကြံရည်၏။ ပနဤပြေပက၄၅၀ရှိကြ၏။နွားနကောင်ကိုပေးကြလော။သူတို့သည်တကောင်ကိုရွေး၍အပိုင်းမင်းဖြတ်ပြီးလင်ထင်းပေါ်မှတင်ပါလေစေ။မိမထဲ့စေနှင့်ငါလဲနွားတကောင်ကိုလှုပ်၍ထင်းပေါ်မှတင်မိ။မိကိုမထဲ့။သင်တို့သည်သင်တို့ဖျားများ၏နာမကိုခေါ်ကြလော။ငါလဲသားရဖျား၏နာမတို့ကိုခေါ်မိ။မိဖြင့်ထူးတော်မှုသောဖျားသည်ဖျားသခင်မှန်ပါစေဟု လူများတို့အားပြောဆိုလင်လူအပေါင်းတို့ကအေလိယ འི་ စကားသည်တိကျပတ်ပေသည်ဟုဆိုကြ၏အငြင်းစနေငါးမှ34တပန်အေလိယားကသင်တို့သည်များသောကြောင့်နှွားတကံကိုအရင်ရွေ့၍လို့ကြတော့မိမထဲပဲသင်တို့ဖျားများ၏နာမကိုဟစ်ခေါ်ကြလော့ဟုဘာလအိပရိုဖက်တူအာစုရီအတိုင်း သူတို့ဒီလူများပေးသောနွားကိုယူ၍လုတ်ပြီးလင်။ ఓ ပါဠဗျာအကျွန်ုပ်တို့အားထူတော်မူပါဟုနန်내အချိန်မှဆ၍မွန့်တဲ့ချင်းတိုင်းအောင်ပါဠိအနာမကိုဟိခေါ်ကြ၏။တို့အတွင်ပြာတိတမရှိထူးသောသူလည်းမရှိ။သူတို့ဒီကိုတီသောရစ်ပလီရှိမှကကုံကြ၏။မွန့်တဲ့အချင်း၌အေလိယကကျဲသောတန်နှင့်ဟိချလို။ ปานใดพยาผิดတော်မူอีสินจินหลแยกนีတော်မူอีโตมโหสงตะคุกูไล่ห่วยชาတော်မူอีโตมโหขยี้ตวาดတော်မူอีโตมโหจิ้งเศ็ดတော်มูด้อจ่างตะซงตี่ยวต้อตูดีနှိုးยามีหุเปี้ยเยปื่ยห่วยโซอีตูรุดีแลเจด้อตันเนหิห่วยทုံးซั่นศีดิตัยกูอต้วเนกูโกลูจีนหันดันตันซูเนกูโกชะสีจะอีมูลွယ်ห่วยญานอูยันชิปูโซฉิงตัยออน proper ပြုကြတော်လဲ བྱ ာတိတံမရှိထူးသောသူအမှုထားသောသူလဲမရှိသောအခါအေလိယကငါဤသို့လာကြတော့ဟုလူများတို့ကိုခေါ်သည့်အတိုင်းလူအပေါင်းတို့သည်အနီးသို့လာကြ၏ထိုအခါအေလိယသည် ပြုတ်ပြစ်တော်ထရရပြားကြီးရစ်ပလင်ကိုရှင်လင်းပြီးမှတင်းအမိကားဣဒရေလပြားအမိဟုသောဒါရရပြားကြီးဗျာရိတော်ကိုခံရသောရန်ကုတ်တာအမျိုးအနွယ်အေရွဲ့တိုင်ကျောက်တဆနှလုံးကိုယူ၍ဒါရရပြားကြီးနာမတော်အဖို့ရစ်ပလင်ကိုတီးပြီးမှမျိုးစစ်နှစ်တင်းလောက်ဝင်နိုင်သောကျုံးကိုရစ်ပလင်ပတ်လေ၌တူးလေ၏ထင်းကိုစီ၍နွားကိုလည်းအပိုင်းမင်းဖြတ်ပြီးလင်ထင်းပေါ်မှတင်လေ၏ โอเล้งโกเยหเนอเป็ดเท่หุยมีชุเสียเยหเนทีนบอมมาล้องจะลอหุโซดี้ตายตูรุดิล้องพี่หมาตะพั้นล้องจะอูลอหุโซดี้อตัยตูรุดิล้องพี่หมา3เจ็งตัยอองล้องจะลอหุโซดี้ตัยตูรุดิ3เจ็งตัยอองล้องจะหีเอง35มา40เยดิยิปลินปล่นไนซีเวจ้งดิเลเยหเนเป่เลหี nya uyan yip pu so chin yaut daw kha prophet elia di chin lar ywe abihan iset i gila do yi byan thakin taw rat phya ko lo di i gila myo yi byan thakin phit daw mu chang ko lakan a chnouk di ko rai jun phit phit amain daw atain i amu a long so do ko pyu chang ko lakan ya ni ti ja ba se do ဩတာရပြာကုရိုဒီသာရရှင်ဖျားသိခင်ဖြစ်တော်မူကြောင်းကို၎င်းဤလူတို့စိတ်တဘောကိုပြောင်းလဲစေတော်မူကြောင်းကို၎င်းသူတို့သည်တိစေခြင်းဟံအကျွန်ုပ်ဇကားကိုနားထောင်တော်မူပါနားထောင်တော်မူပါဟုဆုတောင်းလေဤထိုအခါသာရပြာ၏မိသည်ကြသည်ဖြင့်မိရှုရာရစ်အဆရှိတော်ထင်းကြောက်မြေမှုန့်ကိုလောင်၍ကျုံးနေရှိတော်ရေကိုလည်းခန်းချောက်စေ၏လူအပေါင်းတို့သည်မြင်လင်ပြတ်ဝုတ်၍ အော်ရဖျာဒီဖျာဒခင်ဖြစ်တော်မူ၏ဒါရဖျာဒီဖျာဒခင်ဖြစ်တော်မူ၏ဟုဝန်ခံကြ၏အေလိယားကလည်းဘာလ္လိပရိုဖက်တို့ကိုဖမ်းဆီးကြတော့တယောက်ကိုမှမလွတ်စေနှင့်ဟုစည်ရင်သည့်အတိုင်းသူတို့ကိုဖမ်းဆီး၍အေလိယားသည်ခี่ဆောင်ချောင်းသို့ယူသွားပြီးလျှင်ကွမျက်လေ၏ အငယ်လေးတဲ့မလီဇာချောထို့နောက်မှအေလိယားကမင်းကြီးဒီစားတောက်ချင်းကတက်သွားပါတော့များစွာသောမိုးရွာမီအတန်ရှိသည်ဟုအာဟပ်အားပြောဆိုလျှင်အာဟပ်ဒီစားတောက်ချင်းကတက်သွား၏အေလိယားဒီကရမေလတောင်ပေါ်သို့တင့်၍မြေ၌ပြက်ဝုလျေ မြေနာကိုဒူးချမှထလေမိမိကျွန်အားတင်တဲ့၍ပင်လေတို့ချိရှိလဟုဆိုသည့်အတိုင်းကျွန်ဒီတဲ့၍ချိရှိလေအဘေယံမြမရှိပါဟုပြောဆို၏အေလိယားကခொနကြိန်တိုင်အောင်တွား၍ချိရှိဥလဟုဆို၏ခொနကြိန်မြောက်သောခံလူလက်နှင့်တူသောမိုးတိမ်ငယ်တစ်ခုသည်ပင်လေတဲကတက်ပါ၏ဟုဆိုသောအာဟပ်မင်းထံသို့တွောလိုမိုးရွာ၍စီးတမ်းမီကိုစိုးရင်เสียရှိသောကြောင့် မင်းကြီးပြင်ဆင်၍ပြန်တော်မူအကြောင်းရှောက်ထားလောဟုမာလိုက်လိဤမကြာမမြင့်မီမိုးကောင်းကင်သည်မိုးတိမ်မှုနိုင်ဖြင့်မဲ၍ပြင်းစွာမိုးရွာ၏အာဟပ်တိယထာစီ၍ရေစည်လမြို့သို့တွ ாய் ဓာရုဘဖျား၏လက်တော်သည်အေလိယအပေါ်မှရှိ၍သူသည်ကပန်းကိုစီးလျက်အာဟပ်မင်းအရင်ရေစည်လမြို့တကားဝသို့ပြေးလိဤ ကနိစကူအငယ်တင့်မှ30အေလိယပိရိုအမှုနှင့်ပရောဖက်အပေါင်းတို့ကို၎င်းနှင့်ကွမျက်တော်မှုကိုအာဟပ်သည်ယေစဘေလအားအကုန်စင်ကြားပြော၏ယေစဘေလကနက်ဖြန်နေ့ယခုအချိန်ရောက်မှသင်အသက်သည်ထိုပရောဖက်တို့၏အသက်ကဲ့သို့ငာမဖြစ်စေရင်ဖျားတို့သည်ငာ၌ထိုများမကပြူပါစေတော်ဟုတမန်ကူအေလိယထံသို့ဆေလွ၍ကြားလိုက်၏ ထိုအခါအေလိယသည်ကြောက်သဖြင့်ထား၍အတက်လွတ်အောင်ယူဒခိယဘရေရှေဘမြို့သို့သွား၏ထိုမြို့၌ဂျုံကိုထားခဲ့၍သူကိုယ်တိုင်သည်တွုံးသို့တနည်းခยีသွားပြီလင် ရတံပင်အောက်သို့ရောက်၍ထိုင်လေ၏ထိုအခါကိုယ်အသက်တည်ရမည်အကြောင်းဆုတောင်းလျက်"အိုသာရတ်ဖျာယခုတံမဤအကျွန်ုပ်အသက်ကိုတည်ຢູ່တော်မူပါအကျွန်ုပ်ဒီဘိုးဘီတို့ထက်သာ၍မကောင်းပါဟုမိတမ်းပြီးလျှင်ရတံပင်အောက်မှအိပ်ပျော်၏ထိုအခါကောင်းငတမန်ကထ၍စားလို့ဟုသူ့ကိုတွို့လျက်ဆို၏အေလီယာသည်မျှော်ကြည့်တော့အခါမိနှင့်ဖုတ်သောမုံပြားနှင့် ကောင်းရင်နဲ့ရေဘူးရှိသည်ကိုမြင်၍စားတော့ပြိမှတပံအိပ်ပျော်၏ဒါဝရပြားဤကောင်းငတမန်သည်ဒုတိယချင်းလာ၍သူကိုတို့လျက်တွားရမည်ခရီးသည်အလွန်ဝေးသောကြောင့်ထား၍စားဦးတော့ဟုဆိုသည့်တိုင်အေလီယာသည်ထား၍စားတော့ပြန်၏ သူအ sahara ကိုအမိပြုလေအရက်50ခကြီးတွား၍ဗျားသခင်နှင့်ဆိုင်သောဟောရတောင်တို့ရောက်သည်။ဥမင်ဒဲတို့ဝင်၍နေဤဒါဝရဗျားဤနှုတ်ကပ္ပတို့ရောက်လာသည်ခာအေလီယသင်သည်ဤအရက်၌အဘဲတို့ပြုလှဲ့နေသည်ဟုမေရုံမူဤ ဧလိယဂါလေအကျွန်ုပ်ဒီကောင်းကင်ဘုကြီးအရှင်ဘုရားသခင်တော်ရက်ဘုရားပင်၌အလုံးစိအာချီးပါပီအကျွန်ုပ်ကဤဒေလာအမျိုးသားတို့ဒီကိုရိုဤပြိန်ညင်တရားကိုစွန့်ပြေးလင်ကိုရိုဤရစ်ပလင်များကိုဖြူဖျက်၍ကိုရိုဤပရော့ဖက်များကိုဓာတ်နှင့်တတ်ကြပါပီအကျွန်ုပ်တယောက်သည်ကြံ့ရဲ့၍အကျွန်ုပ်အသက်ကိုပင်တတ်ချင်းကရှာကြပါသည်ဟုလျှောက်လေဤအငယ်စက်တီမန်းနာဆနေတေး နကမတောကလည်းထွက်တော်လိုသာရတ်ဘုရားရှိတောင်ပေါ်မှယက်နေလို့သာရတ်ဘုရားလျှောက်သွားမိဟုမိ่นတော်မူ၏ထိုအခါအာကြီးသော၄ပြင်းသည့်တောင်ထိပ်သို့ခွဲ့၍သာရတ်ဘုရားရှိတော်၌ကျောက်တုကိုချိုးဖဲ့၏ဒုဝရတွင်သာရတ်ဘုရားသည်လေ၌ရှိတော်မူမူ လေနောက်မှမြေလုတ်ချင်းရှိ၏ဒုဝရဉ္ဇထရရပြာသည်မြေလုတ်ချင်း၌လည်းရှိတော်မူမူမြေလုတ်ချင်းနောက်မှမီးရှိ၏ဒုဝရဉ္ဇထရရပြာသည်မီး၌လည်းရှိတော်မူမူမီးနောက်မှပြင်းညသောအတန်ရှိ၏ထိုအတန်ကိုအေလိယျသည်ကြားလျင်မျက်နာကိုဝုတ်လုံးနှင့်ဖုံးအုပ်လျက်ထွက်၍ဥမင်ဝ၌ရံ့နေ၏ထိုအခါအေလိယျတင်းသည်ဤအရက်၌အဘယ်သို့ပြုလင့်နေသနည်းဟုအ탄လာ၏ ဧလိယဂလင်အကျွန်ုပ်ဒီကောင်းကင်ဘုရားရှင်ဘုရားသခင်ထာဝရဘုရားပြည့်နိုင်အလွန်စိတ်အားကြီးပါပြီအကျွန်ုပ်မှာဣဂရလအမျိုးသားတို့ဒီကိုရဟိဗရင်ညင်တရားကိုစွန့်ပြေးလင်ကိုရဟိယစ်ပလင်များကိုဖျို့ဖျက်၍ကိုရဟိပရဖက်များကိုနှမ်းနှင့်ပတ်ကြပါပြီအကျွန်ုပ်တယောက်တစ်ချိန်ရင့်၍အကျွန်ုပ်အသက်ကိုယ်ပင်တတ်ချင်းကရှာကြပါသည်ဟုလျှောက်လေတော့ထာဝရဘုရားကဓမ္မတက်တော်သူပြန်၍ခကြီးတော်လို့ရောက်တော်ခ ဟာဇီလာကိုရှုရီရှင်မြင်းအရာ၌ခန့်ထား၍ဘိသိက်ပေးလောနေမိသားယေဟုကိုဣဂရလရှင်မြင်းအရာ၌ခန့်ထား၍ဘိသိက်ပေးလောအာဗီလမဟုတ်လမျိုးနေရှာဖတ်သားအေလိရှေကိုသင်ကစားပရောဖက်အရာ၌ခန့်ထား၍ဘိသိက်ပေးလောဒုဖြစ်၍ဟာဇီလာသားနှင့်လွတ်တော်သူကိုယေဟုတတယ်မီယေဟုသားနှင့်လွတ်တော်သူကိုအေလိရှေတတယ်မီ တို့ရွေပါလာရှိနိုင်ဒူးထောက်ချင်းနန်းချင်းကိုမပြူသောသူအပေါင်းဒီဟုသောဤဒရလမြို့သား9000တို့ကိုငါအဖို့ငါချံကျွင်းစီပြီးဟုမိန်တော်မူ၏ထိုရက်မှအေလီယာဒီတောပြေးလင်နှွားငါရှိနှင့်လေထုံလျက်နောက်ဆုံးနှွားရှိ၌ကိုတိုင်လိုက်သောရှာဖတ်တာအီလီချေဂိုတွီဝီအနာ၌ရှောက်စင်တွင်မိမိဝတ်လုံကိုသူ့အပေါ်မှတင်းလေ၏ ဧလိရှေသည် ᱱোয়াዶକୁ ပြစ်ထား၍ဧလိယ ᱟ ᱱᱟᱶᱛᱚ ᱞᱟᱭᱮ ᱟᱡᱱᱚᱜᱛᱤ ᱢᱤ ဘာ କୁ ᱱᱟᱸᱰᱮᱭᱟᱥᱤ ᱫᱚᱵᱤ ᱢᱟ ᱠᱚᱨᱚ ᱱᱟᱶᱛᱚ ᱞᱟᱭᱯᱟᱢᱤ ᱦᱩ ᱟᱠᱷᱚᱱ ᱴᱟᱝᱞᱮ ဧလိ ᱭᱟᱜ ᱜᱟ ပြန် ᱫᱚᱣᱞᱚ ᱱᱟᱜᱤ ᱛᱤᱱ ᱦᱟᱭ ᱟᱵᱮᱛᱩ ᱯᱩᱯᱤ ᱛᱟᱹᱱᱤ ᱦᱩ ᱥᱚᱫᱚ ဧ ᱞᱤ ᱥᱮᱫᱤ ပြန် ᱫᱚᱣ ᱰᱩ ᱱোয়া ᱛᱤᱧ ᱠᱚ ᱛᱟᱯᱤ ᱢᱟ ᱱোয়া ᱫᱟᱜᱚ ᱞᱮ ᱴᱷᱚᱱᱫᱚ ᱫᱟᱺᱟ ᱱᱤ ᱯᱩᱡ ᱺᱩᱢᱭᱟᱨᱩ ᱟᱟ ᱡᱩᱭ ᱞᱮ ᱤ ᱫᱚᱵᱤ ᱢᱟ ᱛᱷᱟ � ကိုင်းနစေအငရတ္မှ6ရှုရီရှင်ပြင်ဘင်္ခဒတ်တီမိမိဘူခြေအပေါင်းတို့ကိုစုဝေးစေ၍မင်းကြီး၃ချိန်၂ပါးနှင့်တကွမြင်းစီးသူရဲရထားစီးသူရဲများပါလျက်စစ်ချီပြိလင်ရှမာရီမျိုးကိုဝိုင်းထား၍တိုက်လေ၏တန်တမန်တို့ကိုဣဒရေလရှင်ပြင်အာဟပ်တံမြို့ထဲသို့ဆင်းလွတ်၍ဘင်္ခဒတ်၏အမိန့်တော်ကတင့်ရွှင်ငွေသည်ငါ့ဥစ္စာဖြစ်၏ တန်တမဉ္စအကောင်းဆုံးတို့ကိုလည်းငါပိုင်၏ဟုမှားလိုက်သည်ဤတွင်လည်းရှင်ဘိင်ကအရှင်မင်းကြီးအမိန်တော်တန်ငါနှင့်ငါဥစ္စာရှိသည်များသည်ကိုလိုဤဥစ္စာဖြစ်ပါသည်ဟုပြန်ပြော၏တန်တမန်တို့သည်တဖန်လာ၍ဗေဟန်တဤအမိန်တော်ကသင်ပိုင်သောရွှေငွေသားများတို့ကိုငါ၌အာရမည်ဟုငါမှားလိုက်သည့်အမှုမှာနေပြန်ဤယခုချိန်ရောက်သောအခါငါကျွန်တို့ကိုငါစေလွတ်မည် သူတို့ဒီတင်ဒီသောအိမ်နဲ့တင့်ချွန်လေသောအိမ်တို့ကိုစီးပြီးအလိုရှိသည်များတို့ကိုယူစေရမည်ဟုမှားလိုက်သည်။အငဲခုနေမှာဆနှစ်ထိုကာဤတွေလရှင်မြင်းဒီပြည်သားအသက်ကြီးသူအပေါင်းတို့ကိုခေါ်၍ဤသူဒီအဘယ်မျက်လောက်ရန်ရှာခြင်းဒီကိုကြီးမှတ်ကြပါလောငှရွှင်ငွေတာမယာတို့ကိုတောင်း၍မှားလိုက်တော်အခါငာမညင်းပါတကားဟုကြားပြော၏ တဲ့ဤသူအပေါင်းတို့နှင့်ပြည်သားအပေါင်းတို့ကထိုသူ၏ဇကားကိုနားထောင်တော်မူပါနှင့်ဝန်ခံတော်မူပါနှင့်ဟုပြန်လျှောက်ကြ၏တို့ဖြစ်၍ရှင်မြင်ကကိုရောတိအထက်မိတ်တော်မူသည့်အတိုင်ကိုရောကျုံပြုပါမည်။နောက်မိတ်တော်မူသည့်အတိုင်မှပြုတင်ဟုငါအရှင်မင်းကြီးအားပြန်လျှောက်ကြလိုဟုဘင်ထက်ဤတန်တမန်တို့အားမှာလိုက်လျှင်ထိုသူတို့သည်တွား၍လျှောက်ကြ၏ တပံပင်ဟဒတ်ဒီစေလွွေရှမာရီမျိုးနဲ့ရှိသောမြေမှုန်ဒီငှးနောက်တို့လိုက်တော့သူအပေါင်းတို့တွင်တယောက်တစ်လက်ဆုပ်စီစေ့ငှလောက်ရင်ဘုရားတို့ဒီငာ၌ထုံမြတ်မကပြုပါစေတော်ဟုမှားလိုက်လေတော့ဣဒရလရှင်မြင်ကလက်နဲ့စုံကိုချွတ်တော်သူဒီဝါကျောင်းတကယ်တို့ဝှင့်စင်တော်သူဒီမဝါကျွာစေနှင့်ဟုပြန်ပြော၏ဘင်ခတတ်ဒီမင်းကြီးတို့နှင့်တကွာတဲတော်၌တောက်စဉ် သူ၎င်းကိုချမ်းနှင့်စစ်ခင်းခြင်းချဟုမိမိကျွန်တို့အားမိန်တော်မူသည့်အတိုင်းသူတို့သည်မြို့ရှိမှစစ်ခင်းခြင်းချ၏အငယ်73မှ29ထိုခါပရိုဖက်ဒ်ဘာဒီအီဒရလရှင်မြင်းအာဟပ်ထံသို့လာ၍တော်ရဘုရားမိန်တော်မူသည့်ကထိုကြီးစွာသောအလုံးရင်ပောင်းကိုမြင်ပြီးလိုတင့်လဲ့၌ယင်းငါအံ့မိငါဒီတော်ရဘုရားဖြစ်ချောင်းကိုတင်တိရလိမ့်မည်ဟု မင်းတော်ကိုစင့်ဆို၏အာဟပ်ကလည်းအပေတူအဖြင့်အတော်မူမီနိဟုမေလင်မြို့ဝန်များ၏လူလင်တို့အဖြင့်အမိဟုဒါရဖျားမင်းတော်မူချောင်းကိုစင့်ဆို၏စင့်မှုကိုအပေတူစည်ရင်ရမည်နိဟုမေပြန်သောမင်းကြီးကိုရင်စည်ရင်ရမည်ဟုဆို၏အာဟပ်မင်းသည်မြို့ဝန်များ၏လူလင်တို့ကိုရေတည့်၍232ရက်ရှိ၏ဤဒေလာမြို့သားအပေါင်းတို့ကိုရေတည့်ပြန်သော8000ရှိ၏ မုန်တဲ့အချိန်၌ထွက်ကြ၏။ဘိန္ဒမင်းမူကားဝိုင်းသောမင်းကြီး32ပါးတို့နှင့်တကွတဲတော်၌ရင်မှုအောင်တောက်လျက်နေကြ၏။မြို့ဝန်များ၏လူလင်တို့သည်အရင်ထွက်ကြ၏။ရှမာရိမြို့တဲကလူထွက်ပါသည်ဟုဘိန္ဒမင်းထံသို့စေလွှတ်၍ကြားလျှောက်လင်စစ်ငင်းစီခြင်းကထွက်သည်ဖြစ်စေစစ်တိုက်ခြင်းကထွက်သည်ဖြစ်စေအရှင်ဖန်းစည်းကြဟုမိန့်တော်မူ၏။ သူတို့မြို့ဝန်များဤလူလင်တို့သည်လိုက်တော့ဘူဂျီနှင့်တကွာမြို့တဲကထွက်၍ရန်သူတို့ကိုလူတိုင်းတယောက်စီတတ်ကြသည်ဖြင့်ရှုရီလူတို့သည်ပြေးကြဤဤဒရလလူတို့သည်လိုက်ကြသည်ဖြင့်ရှုရီရှင်မြင်းဘင်ဟဒတ်သည်မြင်းစီး၍မြင်းစီးတရေတို့နှင့်အတူအလွတ်ပြေးဤဤဒရလရှင်မြင်းသည်လည်းထွက်၍မြင်းတက်ယထာတမြက်ကိုဖြတ်၍ရှုရီလူတို့ကိုကြီးစွာသောလှုပ်ကြံခြင်းအားဖြင့်တက်လေဤတပံပရပတ်တီ ဤကြိလရှင်မြင်ထံသို့လာ၍ကိုကိုခန့်ခန့်စီလောအဘေတို့ပြုအပ်မိကိုတတိနှင့်စင်ကျင်လောနှဲ့လေသောအခါရှုရရှင်မြင်သည်စစ်ချိဝေလာလီဥမီဟုဆို၏ရှုရရှင်မြင်ဤကြွတို့ကလည်းသူတို့ဤဖျားသည်တောင်ကိုသာအစိုးရသောဖျားဖြစ်၏ထို့ကြောင့်သူတို့သည်ငါတို့ကိုနိုင်ပါ၏ငါတို့သည်လွင်ပြင်၌တခါတိုက်ကြကုန်အံထို့တို့တိုက်လျှင်စင်စစ်နိုင်ကြလိမ့်မည် မင်းကြီးအပေါင်းတို့ကိုလည်းပယ်၍တို့အရာ၌ဘိုလ်ချုပ်တို့ကိုခန့်ထားတော်မူပါ။ရှုံးသောမြင့်တတ်ယထာတတ်နှင့်အမျှများသောတတ်ကိုခင်းကျင်းတော်မူပါ။လွင်ပြေ၌တိုက်၍ဆက်ဆက်နိုင်ကြပါလိမ့်မည်ဟုျှောက်ထားသောစကားကိုရှင်မင်းသည်နားထောင်၍စီရင်လေ၏။နှဲ့လေသောအခါဘေဟန္တမင်းသည်ရှုရီလူတို့ကိုရည်တွဲ့၍ဤဒေလပြိသားတို့ကိုစစ်တိုက်အောင်သောကအာဖဲ့မြို့တို့ခြိသွွား၏။ ဤဒရိုင်လာအမျိုးသားတို့သည်ဆင်းရဲဝင်၍ရိတ်ခါကိုပြင်ဆင်ပြီးမှစစ်ချကြ၏ရှုရီတို့တို့သည်တပြည်လုံးအနှံ့ပြားနေလျက်သူတို့ရှိမှဤဒရိုင်လာလူတို့သည်ငွေသောစိတ်ငွေနှစုကဲ့သို့တတ်ချကြ၏အငွေ98မှ34ဘယန်းတိကင်းလူတို့ယောက်တီဤဒရိုင်လာရှင်မြန်ထံတို့လာ၍ သာရပြာမိန်တော်မူတီကရှုရီလူတို့ကသာရပြာသည်တောင်ကိုသာအစိုးရသောဖျားဖြစ်ဤလွင်ပြင်ကိုအစိုးရသောဖျားမဟုတ်ဟုဆိုမိသောကြောင့်ထိုကြီးစွာသောအလုံးချင်းအပေါင်းကတင့်လက်တို့ငာအမိငါသည်သာရပြာဖြစ်ကြောင်းကိုတင်တို့ပြရကြလိမ့်မည်ဟုမိန်တော်မူကြောင်းကိုဆင့်ဆို၏ထိုသူတို့သည်ခုနှစ်ပတ်လုံးတစ်ဖက်တစ်ချက်တွင်တက်ချလျက်နေပြီးမှတတ္တမနေ၌စစ်ပြန်၍ ဤထွေလာလူတို့သည်တနေ့ချင်းတွင်ရှုရီချေသည်တည်းသူရဲတသိန်းကိုတတ်ကြ၏။ကျန်သောသူတို့သည်အာဖဲ့မျိုးတို့ပြေး၍မြို့ရိုးလင်းသည်ဖြင့်9000ထောင်ကိုဖြစ်လေ၏။ဘေဟဒတ်သည်ပြေး၍မြို့ရင်အွင်ခန်း၌ပုန်းလျနေ၏။ဘေဟဒတ်၏ဂျွန်တို့ကလည်းဤထွေလာအမျိုးသားရှင်မြတို့သည်တနန်းတတ်သောမင်းဖြစ်ကြောင်းကို ကျွန်တော်တို့ကြားပါပြီကျွန်တော်တို့ဒီ shortewook ကိုဝွ့၍ခေါင်းပေါ်မှာကျိုးကိုရွက်လျင်ဤတွေလရှင်မထံသို့ထွေ့ရတော့အခွင့်ကိုပေးတော်မူပါအသက်တော်ကိုချမ်းသာပေးကောင်းပေးပါလိမ့်မည်ဟုရှောက်သည့်အတိုင်း shortewook ကိုဝွ့၍ခေါင်းပေါ်မှာကျိုးကိုရွက်လျင်ဤတွေလရှင်မထံသို့ရောက်လျင်ကိုရိုကျွန်ပင်ဟတကကျွန်တော်အသက်ကိုချမ်းသာပေးတော်မူပါဟုတောင်းပန်ကြောင်းကိုရှောက်ကြတော်အာဟဘင်းကငါအကူဒီအသက်ရှင်သေးတော်ဟုမေး၏ သူတို့တို့ဒီအာဟာဘမင်းဇာ gah ကိုဆစ်ဆစ်နှာထောင်၍ချက်ချင်းဇာ gah အယိတ်ကိုဖျန်းလေကိုရောအကိုဟု၍မိမိတို့တခင်ကိုခေါ်ကြ၏အာဟာဘကလေတွား၍ခေါ်ကြလိုဟုဆေလုသည့်တိုင်ဘေဟန်တတ်သည်ထွက်လာ၍အာဟာဘမင်းအခွင့်နှင့်ယထာတို့ဘို့သူတက်၏ ဘိဟဒတ်ကလေငါအဖအဒီကိုရောအဖဤလက်မှလွတ်ယူတော်မြို့တို့ကိုငါပြန်ပြေးပါမိငါအဖအဒီရှမာရီမြို့၌ရှုရီတန်းကိုလုတက်ခဲ့တော့ကိုရောဒီဓမ္မတက်မြို့၌အီတရလတန်းကိုလုရပါသည်ဟုဆိုလင်အာဟပ်ကထိုတို့မိတ္တာဖွဲ့လဲတင့်ကိုငါလှွတ်လိုက်မိဟုဆို၍မိတ္တဟာယဖွဲ့လဲလှွတ်လိုက်လေဤအငယ်တုံးစနေငါ53 prophet မြို့သားတယောက်ကငါ့အကူရိုက်ပါလို့ဟုဒါရုရဖျားကြီးနှုတ်ပတ်တော်တိုင်အင်းဤချင်းအားဆိုဟိထိုသူကငါမရိုက်ပါဟုငြင်းပယ်၏ prophet ကလည်းဒါရုရဖျားကြီးအမိန့်တော်ကိုနားမထောင်သောကြောင့်ငါ့ထာမတော်သုံးစင်တွင်ရှင်တိတတ်လိမည်ဟုဆိုသည့်အတိုင်းထိုသူသုံးစင်တွင်ရှင်တိ追၍တတ်၏အခြားသောသူကို追၍ငါ့အကူရိုက်ပါလို့ဟုဆိုပြန်လျှင်ထိုသူသည်နာကျင်စွာရိုက်လိမ့်၏ထို prophet သည်追၍ မိမိမျက်နာကိုပဝါနှင်ဖုံးအုပ်လျင်ရှင်ပြန်ကိုငံ့နှင်၏ရှင်ပြန်သည်ရှောက်သွွားသောအခါထိုသူကားကိုရော့ကျွန်သည်စစ်တိုက်တော့ပါ၏လူတယောက်သည်စစ်ပွဲရဲကထွက်လာ၍ကျွန်တော်၌လူတယောက်ကိုအပ်ဖြင့်ဤလူကိုစောင်းတော့သုံးစုံတစ်ခုအဖျင်းပျောက်လျင်သူ့အသက်အတွက်တင့်အသက်တည်ရမည်ဒို့မဟုတ်ငွေခွက်30ရောရမည်ဟုမှားထားတော်လေကိုရော့ကျွန်သည်အရရ၌အမှုများသောအခါ ထိုသူပြောက်ပါသည်ဟုလျှောက်လင်ဤဒေလရှင်မြင်ကတင့်အမှုကိုထိုတို့ပင်စီရင်ရမည်တင်ကိုယ်တိုင်လဲစီရင်ပြီးဖြစ်သည်ဟုမိန်တော်မူ၏ထိုပရော့ဖက်သည်မျက်နှာဖုံးပေါ်ဝါကိုချက်ချင်းပယ်သည်ဖြင့်ပရော့ဖက်တစုံတဘာဖြစ်ကြောင်းကိုဤဒေလရှင်မြင်သိ၏ပရော့ဖက်ကလည်းသာဝရပြားမိန်တော်မူディガンငါ chain တော်သူကိုတင်လွတ်တော်ကြောင့်တင့်တင့်သည်သူအသက်တွင် တင်လူတို့သည်တူလူတို့အတွေ့အရှုံးခံရမည်ဟုမိန့်တော်မူကြောင်းကိုဆင့်ဆိုဤဤတွင်လရှင်မြင်သည်ညင်းညူသောစိတ်နှင့်ညှိုးငယ်လက်ရှမာရီမြို့နန်းတော်သို့တွားဤအခကြီးနေဆက်တေငယ်တက်မှ16 သူတို့မှာရေစရေလမြို့သားနာဘုတ်ပိုင်သောသပြည့်ဥရင်သည်ရေစရေလမြို့တွင်ရှမာရိမင်းကြီးအာဟပ်၏နန်းတော်နားမှရှိသည့်ဖြစ်၍အာဟပ်မင်းကတင့်သပြည့်ဥရင်သည်နန်းတော်နားမှရှိသောကြောင့်"ရာလုတ်เสียဖို့ပေးပါ။တာ၍ကောင်းသောဥရင်ကိုငါပေးမည်" သူမပင်အလိုရှိလင်အဖိုးကိုပေးမည်ဟုနဘုတ်အားဆိုလင်နဘုတ်ကဘူဘီလက်မှအမွေခံသောမျိုးကိုကိုရော့အားပေးရသောအမှုကိုထားရက်ပြစီးတားတော်မူပါစေသောဟုပြန်လျှောက်၏ဘူဘီမှအမွေခံသောမျိုးကိုမပေးရဟုရေစရေလမျိုးသားနဘုတ်လျှောက်သောစကားကြောင့်အာဟဘသည်ငြင်းညူသောစိတ်ဖြင့်ညှိုးငယ်လျက်နန်းတော်သို့တွား၍အစာကိုမစားမျက်နာကိုလျှွဲ၍ တလုံးပေါ်မှာအိလက်နေကြီးခင်မွရေစပေလာတိလာ၍အစာကိုမစားနိုင်အောင်စိတ်တော်သည်အပေကျုံညှိုးငယ်တော်မူသည်နှီးဟုမီလင်မင်းကြီးကရေစေလေလမြူသာနာဘုက္ကိုငါခေါ်၍တင့်စပိဥယင်ကိုရောက်မှဒုမဟုတ်တန်လိုရှိလင်အခြားသောဥယင်ကိုငါပြမည်ဟုဆိုတော့ထိုဥယင်ကိုကိုယ်တော်အားမပြရဟု ပြံပြိုးတို့ကြောင့်စိတ်ညှိုးငယ်သည်ဟုဆို၏ခင်မွန်းယေဇဗေလကကိုရိုဒီဣကရလနိုင်ငံကိုအဆိုးရွားတော်မူသည်မဟုတ်လောထား၍ရွှန်းလန်းသောစိတ်နှင့်စားတော်ခေါ်ပါဂျမသည်ယေဇေလမြို့သားနာဘုတ်ဣဇပိဥရင်ကိုဆက်ပါမည်ဟုဆိုသည့်အတိုင်းအဟမိအခွင့်နှင့်စားရိပ်၍တသိတော်နှင့်ခပ်ပြီးမှနာဘုတ်နေရာမြို့၌သူနှင့်အတူနေသောအသက်ကြီးသူနှင့်မူးမတ်များထံသို့ပေးလိုက်လေ၏ စာကျဟုမူကအသာရှောင်ရာအချိန်ကိုကြီးကြော၍နာဘုတ်ကိုလူများရှိမှမြှောက်ထားကြလောသူရှိမှအာရမလူညှောက်ကိုထား၍တင်းဒီဘုရားသခင်နှင့်ရှင်မြင်ကိုဆွန့်ပယ်ပြီဟုတတ်တီခံပါလေစီသူပြီးမှသူ့ကိုထုတ်၍တေစီချင်းကကြောက်ခဲနှင့်ပြစ်ကြတော်ဟုပါ दरी ယေဇဗေလပေးလိုက်တော်ဆန်၌ပါရဒီတိုင်နာဘုတ်နေတော်မြုသာအတက်ချီးသူနှင့်မုမတ်တို့သည်ပြုလေ ဆာရှောင်းရအချင်းကိုကြွေးကြော်၍နဘုတ်ကိုလူများရှိမှမြောက်ထားကြ၏အာရမလူနှစ်ယောက်တီလာ၍သူရှိမှထိုင်လေနဘုတ်သည်ဖျားသခင်၏ရှင်မင်းကိုဆွန့်ပယ်ပြီးဟုလူများရှိတွင်နဘုတ်တစ်ဖက်၌တဲတည်ခန့်ကြလျင်နဘုတ်ကိုမြို့ပြင်သို့ထုတ်၍တေအောင်ကြောက်ခဲနှင့်ပြကြ၏ထိုအခါနဘုတ်သည်ကြောက်ခဲနှင့်ပြည့်ချင်းကိုခံရ၍ တိဘာဘီဟုယေဇဗေလထံသို့ဆေလွတ်၍ကြားရှောက်ကြ၏ထိုအကြောင်းကိုယေဇဗေလသည်ကြားလျှင်ယေဇရေလမြို့သားနာဗုတ်မယောင်းလိုသောဇပိဥယင်ကိုထား၍တင်းယူတော်မူပါနာဗုတ်အသက်မရှိတေဘာဘီဟုဆို၏နာဗုတ်တေเจ้าကိုအာဟပ်တီကြားလျှင်ယေဇရေလမြို့သားနာဗုတ်ဤဇပိဥယင်ကိုတင်းယူခြင်းငါထတ်တော်၏အငယ်၆၉မှ၂၉ကို သောကာတိရှပိမြို့သားအေလိယာတို့ရောက်လာတော့ဒါရုရဖျားကြီးနှုတ်ပတ်တော်ကတင်ဒီရှမာရီမြို့၌နေသောဣဒရေလရှင်ပြင်းအာဟကူဂျူးဆူအန်းသောငါထတ်တော်လောတူဒီနာဘုတ်စပိဥရင်ကိုတင်းယူခြင်းခံသွား၍ယခုဥရင်၌ရှိ၏ဒါရုရဖျားမိန်တော်မူဒီကတင်ဒီလူအတ်တ်ကိုတတ်၍သူ့အုပ်စားကိုတင်းယူပြီလောတပံမိန်တော်မူဒီကခွေးတို့သည်နာဘုတ်အသွေးကိုရက်တော်အရက်၌ တင့်သူဤဂူပင်ရက်ကြလိမ့်မည်ဟုမင်းတော်မူသောကြောင့်ဆင့်ဆူလောဟုမှားထားတော်မူ၏အာဟပ်ကလည်းအချင်းရန်သူငါနှင့်တွေ့ပြီလောဟုအေလိယအားဆိုလျင်အေလိယကတင်ဒီထာရုရ်ဘုရားရှေ့တော်၌ဒူးဆိုက်ကိုပြုလျက်ကိုယ်ကိုယ်ရောင်းတော်ကြောင့်တင်နှင့်ငါတွေ့ပြီထာရုရ်ဘုရားမင်းတော်မူသည်ကတင့်အပေါ်သို့ဘေးဥပါရောက်စေမည်ဤကြေလမြို့ရွာ၌ချုပ်ထားတော်သူဖြစ်စေအလွတ်ပြေးသွုံးသူဖြစ်စေအာဟပ်အမျိုးရောက်ချားများကို ပြဲ့ပြည့်မြငါအမျက်ကိုနှိုးစော်သောအပြစ်နှင့်ဤထေလာမျိုးကိုပြစ်မှားစေသောအပြစ်ကြောင့်တင့်အမျိုးကိုနေပတ်ဤသားရောဘောင်မျိုးနှင့်အဟိယာဤသားဘာသာအမျိုးကဲ့သို့ငါပြစ်စီမည်ရေစပေလအမှုမှာသာရပြန်မိန်တော်မူ दी ကရေစရေလမျိုးယိုးနားမှာခွေးတို့သည်ရေစပေလကိုစားကြလိမ့်မည် အာဟာဘအမျိုးဒီမြို့တဲမှတေးလင်းခွေးစားလိမိမြို့ပြင်မှတေးလင်းမိုးကောင်းကင်နှင့်စားလိမိဟုမိန့်တော်မူကြောင်းကိုအာဟာဘအားစဉ်ဆူ၏အာဟာဘနှင့်တူသောတူတျောက်မြတ်မရှိခင်မွန်းယစ်စပေလာသည်တိုက်တွန်းသည့်ဖြင့်ဒါရုရဖျားရှေ့တော်၌ဒုစရိုက်ကိုပြုလို၍ကိုကိုယ်ရောင်းတော်သူဖြစ်၏ဒါရုရဖျားသည်ဣဇရဲအမျိုးရှိမှနှင်ထုတ်တော်မူသောအာမောရိအမျိုးသားပြုသည့်မြတ်တိုင်ရုတ်တုစဉ်တုကိုစီးကပ်၍ ဆယ်ဆုံရွှေရှာပွေအမှုကူပြုတ်ဤတို့ရတွင်အေလိယစစ်ဆို့သောဇကားတော်ကိုကြားနှင့်မိမိအဝတ်ကိုဆုတ်၍ရှော့တီအဝတ်ကိုဝတ်၏အစာရှောင်ခြင်းရှော့တီအဝတ်နှင့်အိတ်ချင်းကိုပြုတ်၍ဖြည်းဖြည်းတွလာ၏တော်ရပြည့်နှုတ်ပတ်တော်သည်တိရှိပြီမြို့သားအေလိယတို့ကိုရောက်လာသည်ကအာဟပ်တီငါရှေမှနှိတ်ချသည်ကိုမြင်ပြီလောထို့သောငါရှေမှနှိတ်ချသောကြောင့်သူလက်ထက်၌ထိုဘေးဥပါကူငါမရောက်စေ ตุตังเล่ทะไนตุอ묘อปอดูยောက်เสมีหุไม่หนอมูอีกคันจีนะเสหเนอเงติมั14ชุริปิเนอีดเรลาร์ปิดิสิเมไตเฟตงเนณีปีหมาตัตติยะเนတွင်ยูรရှင်မြေယ <laughs> ောศဖတ်တီอีดเรလာရှင်မြေထန်တို့လာဤอีดเรလာရှင်မြေကလည်းဂီလပီရာမုတ်မျိုးတီငါတို့နိုင်ငံအဝင်းဖြစ်တီကိုတင်တို့မတိလို့ ငါတို့ဒီရှုရီရှင်မြင်းလက်မှမနှုတ်မယူပဲငိန်သက်စွာနေကြပြီတကားဟုမိမိကြွလုံးအားဆို၏ယောရှဖတ်မင်းအားလည်းဂိလန်ပြည်ရမုတ်မြို့သို့ငါနှင့်တူစစ်ချီမည်လောဟုမေးလျှင်ယောရှဖတ်ကငါသည်မင်းကြီးကဲ့သို့ဖြစ်၏ငါလူတို့သည်မင်းကြီးလူကဲ့သို့၎င်းငါမြင့်တို့သည်မင်းကြီးမြင်းကဲ့သို့၎င်းဖြစ်ကြ၏ဟုဣဂရေလရှင်မြင်းအားပြန်ပြော၏ တပန်ယောရှုပကတရရဖြာ၏နှုတ်ပတ်တော်ကိုယနေ့မေးမြန်းပါလို့ဟူဣတရလရှင်မြန်အားဆိုသောဣတရလရှင်မြန်ဒီပရောဖက်လေးရာတို့ကိုစုဝေးစေပြီလင်ငါသည်ဂိလပြီရံမှုမျိုးတို့စစ်ချီကောင်းသလို มิจิบဲหนีกองตโลหุเมโทตุรุกรฉีโดมุบาดาเราะพยาธิอเชเมนจีอิเลตอโรอัดโดมุมีหุชอกจาอิยอร์สปักกะแลงารุเมเมี้ยนเสียธารเราะพยาธิโปรเฟทตะซงตบานเมะหีตโลหุเมโทอีกรีละเชเมียนกะดาเราะพยาคูเมเมี้ยนยาทอตุติยอกอีมะลัตตาเมขะชีเตอิโตยารินโทตุโกนัมมูอิ နာနိမင်္ဂလာစကားကိုမဟုတ်အာမင်္ဂလာစကားကိုသာဟောတတ်သည်ဟုယောရှဖတ်အားဆိုလင်ယောရှဖတ်ကထိုတို့မင်းကြီးမပြောပါနှင့်ဟုပြန်ဆို၏ထိုအခါဣေဒလရှင်မြင်းသည်အရာရှိတည်းကိုခေါ်၍ဣမလသားမိခါကိုအလင်းမြန်ခေါ်ခဲ့ဟုမိန့်တော်မူ၏ဣေဒလရှင်မြင်းနှင့်ယူရရှင်မြင်းယောရှဖတ်တို့သည်မင်းမြောက်တစားကိုတွေ့ဆင်လင်ရှမာရိမျိုးတကားဝဟင်လင်းသောအရ၌ရာဇပလင်တို့အပေါ်မှာထိုင်၍ prophet အပေါင်းတို့သည်ရှေ့တော်၌ဟောပြောကြ၏ခေနဏာသာဇေတိခိသည်တန်ဥဥချို့တို့ကိုလှုပ်၍ဒါဝဒဖျားမိန်တော်မူသည်ကားကိုတော်သည်ရှုရီလူတို့ကိုမပြည့်စီမီတိုင်အောင်ဤဥဥချိုနှင့်တိုးရမည်ဟုမိန်တော်မူသောကြောင့်ဆင့်ဆို၏ prophet အပေါင်းတို့ကလည်းဂိလပ်ပြည်ရံမုတ်မြို့သို့ဆစ်ချီ၍အောင်းတော်မူပါဒါဝဒဖျားသည်အရှင်မင်းကြီးလက်တော်သို့အတ်တော်မူမည်ဟု prophet ပြု၍ဟောကြ၏ မိခာကကိုခေါ်သောတမန်ကပရောဖက်အပေါင်းတို့သည်မင်္ဂလာစကားကိုသာရှင်းပြအာတင်ကြီးတို့တည်းဟောကြ၏ကိုလိုလေတူတို့ဟောချသည်니တူမင်္ဂလာစကားကိုသာဟောတော်မူပါဟုဆိုလေမိခာကဒါရုရ်ဘုရားအသက်ရှင်တော်မူသည့်အတိုင်းဒါရုရ်ဘုရားမိန်တော်မူသောစကားကိုသာငါပြန်ပြောရမည်ဟုဆို၏အငေးစငမစကူ ရှင်မင်းထံသို့ရောက်သောအခါရှင်မင်းကအချင်းမိတ်ခါငါတို့သည်ဂိလာပြီရာမုတ်မျိုးတို့စစ်ချီကောင်းသော်မချီဘဲနေကောင်းသော်ဟုမေးလျှင်မိခါကစစ်ချီ၍အောင်းတော်မူပါဒါဝရပြားသည်အရှင်မင်းကြီးလက်တော်သို့အတတော်မူမိဟုပြန်လျှောက်၏ရှင်မင်းကလည်းမှန်သောစကားမှတပါအခြားသောစကားကိုဒါဝရပြားခွင့်နှင့် င်းဒီငအာမဟောမီအကြောင်းငါဒီဘယ်နဲ့ချိန်တိုင်အောင်တဲ့အာအချိန်ပြရမည်နိဟုမိတော့မိခာကအီကရလမြူတာအပေါင်းတို့ဒီတိုးနေမရှိသောတိုးကဲ့သို့တောင်များအပေါ်မှာအရရက်ကိုွေးပြလျက်ရှိကြသည်ကိုငါမြင်ပြီး တရရပြားကလေဤသူအပေါင်းတို့သည်အရှင်မရှိသောကြောင့်အတီးတီကိုနေရသည်ပြောင်းကြပါလိစေဟုမိန့်တော်မူကြောင်းကိုရှောက်ဆို၏ဤတွေလာရှင်မင်ကလည်းသူဒီငါ၌မင်္ဂလာစကားကိုမဟုတ်အမင်္ဂလာစကားကိုသာဟောတတ်သည်ဟုမင်းကြီးအားငါမပြောလိုဟုယောရှပအားဆို၏မိခာကလည်းတို့ဖြစ်၍တရရပြား၏အမိန့်တော်ကိုနားတောင်းပါ တော်ရပြာဒီပြလင်တော်ပေါ်မှာထိုင်တော်မူဒီကို၎င်းကောင်းကင်ဘူကြီးအပေါင်းတို့ဒီလက်ရတော်ပင်လက်ဝဲတော်ပင်၌ရင့်နေချသည့်ကို၎င်းငာမြင်ပြီအငည်နစမ98တော်ရပြာကလည်းအဟပ်တီဂီလန့်ပြီရာမှုမျိုးတို့စစ်ချွေသုံးစီချင်းကအဘဲသူတွေးဆမိနည်းဟုမီးတော်မူလင်အချံရန်တို့ဒီတယောက်တနည်းစီပြန်လျှောက်ကြ၏ ကပ္ပံဝိညာဉ်တော်ဒီလာ၍ဒါဝုဒ်ဖျားရှိတော်၌ယက်လျင်အကျွန်ုပ်သွေးဆောင်ပါမည်ဟုလျှောက်လင်ဒါဝုဒ်ဖျားကအဘယ်သို့သွေးဆောင်မည်နည်းဟုမေးတော်မူသောအကျွန်ုပ်တော်၍ထိုမင်းကြီးဤပရိုဖက်အပေါင်းတို့အแทမှာမှူသာစကားကိုပြောတတ်သောစိတ်ဝိညာဉ်ဖြစ်ပါမည်ဟုပြန်လျှောက်တော်တင်ဒီသွေးဆောင်၍နိုင်လိမ့်မည်ထိုတို့တော်၍ပြုလို့ဟုမိန်တော်မူ၏ တို့ဖြစ်၍သရရဖျားဒီမှုသာစကားကိုပြောတတ်သောစိတ်ဝိညာဉ်ကိုမင်းကြီး၏ပရောဖက်အပေါင်းတို့၌တွင်တော်မူပြီးမင်းကြီး၏အမှုမှာအမင်္ဂလာစကားကိုပြောတော်မူပြီးအခုဟောလေ၏သောအခါကေနာနာဤသားစေတကြီးသည်ချင်းလာ၍မိခာဤပားကိုပုတ်လျေသရရဖျားဤဝိညာဉ်တော်သည်တင်နှင့်နှုတ်ဆက်ခြင်းဟံအဘယ်လန့်ဖြင့်ငံမှထွက်တော်မူသည်နည်းဟုမေးလင်မိခာကတင်ဒီပုန်းရှောင်၍ นีจีนหันอตวินคันเถตุวนโทนีไนเต็มเพียงเล่มีหุโซอิอีตฺวิลณရှင်เพียงกะเมฆาโก묘หวนเมอามุนฑันตารอยศษะท่านตุอยู่ตวอยอีตุโกถองเเหมหล่องทาจานาดีญีกุสวะเปลี่ยนฤ่มลันมีตัยอองซินเยซวะซ้าตอกเสหุอเม่งโดชีจ้องโกสิ้นโซโลหุสิยินอิ မိတ်ခါကလည်းမင်းကြီးဒီညီဝတ်စွာပြန်လာရနေတော်ရဖျားဒီငှားအားဖြင့်မိတ်တော်မမူ။အိုလူများအပေါင်းတို့နားထောင်ကြလော့ဟုဆို၏။အငြင်းစနေကူမလေးစေ သူတို့ဣေဒိလရှင်မြင်းနှင့်ယုလာရှင်မြင်းယောရှဖတ်တို့သည်ဂိလန်ပြည်ရမုတ်မြို့သို့ဆစ်ချကြ၏ဣေဒိလရှင်မြင်းကငါဒီခြားနာသောအရာကိုဆောင်၍ဆစ်ပွဲသေးသို့ဝင်ပြီးမင်းကြီးမူကားမင်းမြောက်တစားကိုဝတ်ဆင်ပါတော့ဟုယောရှဖတ်အားဆိုပြီးမှဣေဒိလရှင်မြင်းသည်ခြားနာသောအရာကိုဆောင်လျက်ဆစ်ပွဲသေးသို့ဝင်၏ ရှူရီရှင်မြင်းကဣဒရီလရှင်မြင်းမှာတပါအခြားသောလူကြီးလူငယ်ကိုမတိုက်နိုင်ဟုယထာစီတရေအမျိုးကိုအုပ်သောဗိုလ်သုံးကျိပ်နှစ်ယောက်တို့ကိုမှားထားနေသောကြောင့်ယထာစီတရေအုပ်ဗိုလ်မင်းတို့သည်ယောရှပတ်ကိုမြင်တော့ကအကယ်စင်စစ်ထိုသူတို့သည်ဣဒရီလရှင်မြင်းဖြစ်လိမ့်မည်ဟုဆိုလေသူတို့တိုက်အောင်သောအခါလမ်းလွှဲချ၍ယောရှပတ်လေကြီးကြောလီ ဤကြေလရှင်မြင်းမဟုတ်เจ้าကိုယထာစီသူရဲ့အုပ်ဘုံမင်းတို့ဒီရိပ်မိသောအခါမလိုက်ဘဲအခြားသို့ရှောင်သွားကြ၏လူတယောက်ဒီမရွယ်ဘဲလေးနှစ်ပြည့်၍ဤကြေလရှင်မြင်းကိုတန်ချက်အင်းကြီးအစ်စ်ချားမှမှန်လေတော့ငါ့ကိုစစ်ပွဲတဲကလှဲ့၍ထုတ်ဆောင်တော့ငါနာသည်ဟုမိမိယထာတော်ထင်းကိုဆို၏ထိုနေ့၌တိုး၍တိုက်ကြ၏ရှင်မြင်းဒီရှုရီလူတစ်ဖက်တစ်ချက်၌ယထာတော်ရဲ့မှာ လူကိုမှီွေထိုင်နေ၏ညာဥရ၌အသက်တော်ကုန်၏ထိခယာအနာမအသွေးသည်ယထာတဲသို့ရူ၏လူအပေါင်းတို့ကိုနေသောမြို့ပြည်တို့ပြန်သွ óa ကြဟုနေဝင်သောအခါတဒတ်လုံးကူးကြကြလိမ့်၏ထို့တို့ရှင်မြေတည်၍ရှမာရိမြို့တို့ရောက်သည့်ပြင်တင်းကျုံချင်းကိုခံရ၏ ရထားတို့နှင့်လက်နှင့်တော်ကူရှမာရိမျိုးရေကန်၌ဆေးသည်ဖြင့်ထာရတ်ပြားမိန်တော်မှုသောဇကားနှင့်ကြီးခွေးတို့သည်အသွေးကိုရက်ကြ၏အာဟပ်ပြုမှုသောအမှုရန်ကျွင်းလေသည်များတို့နှင့်တိဆောက်သောစင်စွင်နံပြုစုသောမြို့တို့သည်ဣတရလရာစွေ၌ရေထားလေရှိ၏အာဟပ်သည်ဘ ूबी တို့နှင့်အိပ်ပျော်၍တားတော်အာကစီသည်ခမည်းတို့အရာ၌နန်းထိုင်၏ အငယ်58မှ53ဤဒေလရရှင်မြင်အဟပ်နန်းဆန်၄နှစ်တွင်အာတတယောရှဖတ်တီအသက်35နှစ်ရှိတော့ယူဒနိုင်ငံကိုအစိုးရ၍ယေရုရှလင်မြို့၌25နှစ်စိုးစံလေ၏မေရိုဂံရှိလိခိတမိအဇူဘအမိရှိ၏ထိုမင်းသည်ခမည်းတော်အာတလိုက်သောလမ်းကုန်မှလွဲအကုံစင်လက်၍ထာဝရဘုရားရှေ့တော်၌ ပြမ္မတောအကျင့်ကိုယ်တချင်းဤတို့ရတွင်မြင်သောအရတုကိုမပြေရှားသောကြောင့်လူတို့သည်ထိုအရတု၌ရစ်ပူဇော်၍နတ်တာပေါင်းကိုမြှို့ရှို့ကြ၏ယောရှဖ်မင်းသည်ဣတရေလရှင်ပြည်နှင့်စစ်မတိုင်မိတ္တဟာယဖွဲ့လေ၏ယောရှဖ်ပြုမှုသောအမှုများကျွင်းလေသည်မျှတို့နှင့်တကូចီချင်းစစ်တိုက်ခြင်းအရာတို့သည်ယူဒရာွေ၌ရည်ထားလေရှိ၏ကမည်တော်အာတလက်ထက်၌ ကြံကျွင်းသေးသောယောက်ျားအလိုတို့လိုက်တတ်သောမိမရှာတို့ကိုပြီတော်မှတုတ်တင်ပယ်ရှင်းလေ၏ထိုကာလအေးဒုံပြည်၌ရှင်မင်းမရှိယူရရှင်မင်းခန့်ထားသောမြို့ဝန်မင်းစီရင်ရ၏ယောရှပတ်သည်အွန်ဖိရပ်ပြည်သို့ဆေလွတ်၍ရွှေကိုယူစေခြင်းကတာရှုတင်မိုးတို့ကိုအေးစီယုန်ဂါဘာမြို့မှတည်၏အာဟပ်သားအခစီက นาจွန်โดတီมินจี้จွန်โดနဲ့တင်းမောစည်းပါစေဟုယောရှပတ်၌အခွင့်တောင်း၍ယောရှပတ်သည်အခွင့်ပေး၏သို့တော်လည်းတင်းမောတို့သည်အေးစယုံကာဘာမျိုးမှကျိုးပြဲသောကြောင့်အော်ဖိရာမျိုးတို့မတွားရယောရှပတ်သည်ဘိုးဘီတို့နှင့်အိပ်ပျော်၍သူတို့နှင့်အတူအဖဒါဝိဒ်မျိုး၌တင်းကြင်းကိုခံလေ၏တားတော်ယဟောယံသည်ကကြီးတော်အရံ၌နန်းထိုင်၏ယူဒာဘရင်ယောရှပတ်နန်းဆန် စက္ကုနှစ်တွင်အာဟပ်တာအာခစီဒီရှမာရီမျိုး၌မင်းပြွီ၍ဤဂရလနိုင်ငံကိုနှစ်နှစ်စိုးစံ၏ထိုမင်းသည်သရရဖျားရှေတော်၌ဒူးဆိုက်ကိုပြွီ၍မိဘလိုက်တော်လန်းဤဂရလမျိုးကိုပြစ်မှားစေသောနေပိုက်တားရေရောပေါင်းလိုက်တော်လန်းတို့လိုက်လေ၏ဘာလဖျားကိုဝတ်ပြုတ်ကိုးကွယ်၍အဖန်ချင်းတည်းတစ်ဖန်အတိုင်ဤဂရလမျိုး၏ဘုရားသခင်သရရဖျား၏အမြင့်တော်ကိုနှိုးဆိုတည်းဓမ္မရာဇဝင် 得第二层比一。